mingla balu no sabar ekhanya di thea chi chu ni de no di khan ma de yau chi ni de mai sin nya alo le mingla balu no sabar a si de ma sa kai chano me kon to khu me chin lo chano sho la ma sho hu so le lu mong mwe ju no sho sho me sho sho da la o bat ta tain ya de sa sa mo si wa ma sho bo lo la tin nya da bo lo la ba ma ma lo lu dai chou da yin တလာ3သိန်းဘတ်3သိန်းဘတ်5သိန်းဘတ်8သိန်းဘတ်လူတိုင်းလူတိုင်းရရှိနိုင်တယ်လို့ကျွန်တော်ပထမဦးစွာပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့မှာဆိုရင်ကျွန်တော်ကတော့เนาะဒီအစီအစဉ်ကို MC တာဝန်ယူထားပေးတာပဲဖြစ်ပါတယ်เนาะ MC နာမည်သိလားကျွန်တော်ဘယ်လိုဆိုသိလားအင်းသိတဲ့လူလည်းရှိသလိုမသိတဲ့လူလည်းရှိနေမယ်ကျွန်တော်နာမည်ကတော့ကိုစာနီလို့ခေါ်ပါတယ်ဒီစီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့အလိုင်းကတော့လက်ရှိမှာပလဲရတုနဲ့ဝင်ဝင်8000ဘတ်ရရှိနေတဲ့လီဒါကြီးကိုပိုင်စိုးပဲဖြစ်တယ်ကျွန်တော်ရဲ့ line ကိုကျေးဇူးရန်မှတင်ပါတယ်လို့ဒီနေရာနေပြောချင်ပါတယ်အမ်ပြီးသလိုရှိလဲကျွန်တော်အထက်မှာနီးပြားတွေခေါင်းဆောင်နေလဲရှိပါတယ်ခေါင်းဆောင်ကြီးကတော့ဘလူးတိုင်းမော်မဆူလိုက်ဝင်မယူရလွင်ကိုနေထက်လင်းကျွန်တော်ရဲ့အလိုင်းအပဝင်အရှားရှားသောလီဒါတွေခေါင်းဆောင်တွေကိုလည်းကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီနေရာနေပြောချင်ပါတယ်ကျွန်တော်ကဆက်ဆက်မော်စီပေါ်ရင်မလုပ်ခင်ပါဆိုရင်စက်ရုံလုံးမှာ9နှစ်စောက်လုံးရေးလုံးမှာ6နှစ်စုစုပေါင်း9နှစ်တိတိလုပ်ခဲ့တယ်ဒါပေမဲ့ကျွန်တော်ဘွားဟာဘာမှမတောင်းလဲပါဘူးတောင်းလဲသွားတာတခုတော့ရှိတယ်ဘာတော့သိလားအသက်ကြီးသွားတာကျွန်တော်စားတက်လာကြတာဝင်ဆိုရှင်နုနုရှော်ရှော်လေးဒါပေမဲ့အခုဆိုရင်နည်းနည်းတော့ပို့ပြီးနုလာတယ်ဆက်ဆက်ပေါ်နဲ့တွေ့လို့နော်ဆက်ဆက်ပေါ်ရဲ့ကျေးဇူးကြောင့်ပါနော်โอเคပါနော်ကျွန်တော်ကိုနှစ်တာအချိန်ကြာသွားတယ်ဘာမှမတောင်းလဲပါဘူးဒါပေမဲ့ဆက်ဆက်မော်စီပွားရို့မိတ်ဆွေတို့လိုပဲတနွင်းကနေလေးပိတ်ရက်လေးမှာလာပြီးလေးလာရတယ်လေးလာတဲ့နေ့မှာပဲအခွင့်လန်းနေနေတယ်အခွင့်လန်းနေညင်တဲ့နေ့မှာပဲလေးလာတဲ့နေ့မှာပဲအသင်းဝင်ပြီးတော့စောင်းလုံရေးအလုံးနဲ့တစ်နှစ်ကြိုးစားတယ်ရူဘီယာရူနဲ့ဘတ်ငွေတသိန်းနေသားဘွားနဲ့ယုံထွက်နိုင်တဲ့လူတယောက်ဖြစ်တယ်ဒေချာတယ်အဲ့ဒါကြောင့်မလို့ဒီထက်မှလူသစ်လေးတွေပါလားလူသစ်လေးတွေပါလိမ့်မယ်နော်လက်လေးထောင်ကြည့်ပါဦးနော်ဒီထက်မှလူသစ်လေးတွေပါလိမ့်မယ်ဒေချာတယ်ကျွန်တော်ကိုယ်တိုင်နဲ့မိတ်ဆွေတို့ဆက်ဆက်မော်စီပွားရို့ပထမဆုံးနေ့မှာပဲလေ့လာပြီးအသင်းဝင်ပြီးရှယ်ယာပဲပြီးတော့ကြိုးစားခဲ့ပြီးတော့တစ်နှစ်ဝင်းကျင်တဲ့ရူဘီယာတို့ရရှိခဲ့တာပဲဖြစ်တယ်။ဒါကြတဲ့မိတ်ဆွေတို့လည်းဒီနေ့ပထမဦးဆုံးလာတဲ့လူကကျွန်တော်လိုပဲသတိပတ်ရမယ်ဆိုတာကျွန်တော်ရေရေကြီးအာမခံရတယ်။ယုံကြည်လား။ယုံကြည်ရသေးကြပြီရပြီလို့သာမှတ်လိုက်တော့ဟုတ်တယ်မလား။နော်အဲဒါကြောင့်မလို့ဒီနေ့မှဆိုရှင်ဤစတက်နော်ဤစတက်ဆိုတာကျွန်တော်တို့နော်စတင်ခြင်းလို့ခေါ်တယ်။နော်စတင်တာဘယ်လိုစတင်လဲ။ကျွန်တော်စင်းရဲတဲ့ဘဝနေရာပြီးရောရှမ်းတာတဲ့ဘဝတွေရရှိအောင်စီးပွားရေးခွင့်လန်းတွေကိုစတင်တဲ့နေရာလို့ခေါ်တယ်ဟုတ်တယ်မလား။ဒါပေမဲ့ဒီနေ့ဆိုရှင်မိတ်ဆွေတို့အဝေးရလာတဲ့လူတွေပါလား။ပါလား။တနားဤနှစ်နာရီစီးပြီးတော့ဒီယုံရောက်လာတဲ့လူတွေပါလား။ပါတယ်။တချို့ဆိုရှင်မိတ်ဆွေတို့လမ်းမှာပလိတ်တွေရောမတွေ့ကြဘူးလား။ခိုးကြောက်ခိုးနေလာတဲ့လူတွေရှိလား။သေးကြတယ်เนาะမိတ်ဆွေတို့အောင်မြင်မှုသွားတဲ့လမ်းကြောင်းမှာအခက်ခဲခံပြီးဆိုတာနဲ့မိတ်ဆွေတို့အောင်မြင်မှုပဲဟုတ်တယ်မလားကျွန်တော်ကိုယ်တိုင်လည်းဆက်ဆက်မော်စီပွားရို့စားလေးလာအောင်ဆိုချင်းပလိတ်တွေနဲ့တွေ့တယ်ပလိတ်ဟိုနာပုံတီနာပုံပြီးရုံးလာလေးလာတယ်ရုံးလာလေးလာလို့ဒီလိုသသိမ့်ပဲရတာတချို့ကကြတော့အဲ့လိုအခက်ခဲကိုကြောက်ပြီးတော့ဗာထဲဝါလဲနောက်ဆုတ်သွားတာအာနောက်ပတ်မသွားတော့ပလိတ်တွေရှုပ်တယ်ကျွန်တော်ကပလိတ်တွေတွေလာလေးပဲဘာကြောင့်လဲအောင်မြင်တော့မှဆိုတာသိလို့လေဟုတ်တယ်မလားနော်အဲ့ဒါကြောင့်မလို့အဝေးရလာတဲ့လူလေးတွေဆိုရှင်လေတေးသေးရှာရှာဒီနေ့အခွင့်အလမ်းလေးတွေယူပေးလို့ရလားမရပါဘူးဖုံးလေးတွေမကင်ဘဲနဲ့နော်လိုက်လေးတွေမလွင့်ဘဲနဲ့အခွင့်အလမ်းကိုအမီးရယူပေးလို့ရလားမရပါဘူးရမယ်ဆိုတာယုံကြည်ပါဒီနေ့လာရောက်နေဝေပေးမဲ့လီတာတွေကဆိုရှင်ခန့်ခန့်ရှော့ရှော့ထောထောလေးကြီးပဲဟုတ်တယ်မလားမိတ်ဆွေတို့သူတို့ကိုယ်တိုင်မိတ်ဆွေတို့လို့နေ့စားအလုပ်လုပ်ပြီးတော့ဆက်ဆက်မောစီးပွားရယုံကြည်ခြင်းနဲ့မိတ်ဆွေတို့လို့ပဲလေ့လာပြီးတော့အခွင့်အလမ်းတွေယူခဲ့လို့အခုလို့တလာ8000နဲ့3000ခွဲဘတ်တွေ2000ဘတ်တွေရရှိခဲ့တာပဲဖြစ်တယ်။အားလုံးမိတ်ဆွေတို့ဒီအောင်နင်းနေတဲ့လီတာတွေရဲ့အတွေးခေါ်တွေဒီနေ့အစီအစဉ်ကိုတင်းတင်းရှားရှားအမိရဖန်းဆုပ်ပြီးတော့ကြိုးစားမယ်ဆိုရင်မိတ်ဆွေတို့မရနိုင်ဘူးလား။ရနိုင်တယ်သူတို့လည်းတာမန်လူတန်းသားပဲမိတ်ဆွေတို့လည်းတာမန်လူတွေသူတို့တောင်မှရအောင်လုပ်နိုင်ကိုရအောင်မလုပ်နိုင်ဘူးလား။ရအောင်လုပ်နေတယ်အဲဒါကြောင့်မလို့ဖုံးလေးတွေတနာရီနှစ်နာရီဝင်းကျင်လောက်မကြည့်ပဲနေလို့ရလားမရပါဘူးတေးကြလားတေးကြပါဘူးကျွန်တော်လိုက်ရှောင်းမှာနော်နောက်ကနေပြော့နော်ဖုံးကြီးရဲ့လူမဟုတ်ဝဲကြွေးခိုင်းမှာဟုတ်တယ်လေကျွန်တော်တို့ဟုတ်လားကျွန်တော်တို့အဝေးရနေပြီးတော့အခွင့်အလမ်းနေလာယူပါလေဟုတ်တယ်မလားဖုံးကြီးချင်းအခန်းမှကြည့်နေလို့ရလေဟုတ်တယ်မလားရည်သားလည်းခဏထားလိုက်အပြည့်ရှင်ပြက်သွားပါစေကိစ္စမရှိကျွန်တော်ရှာပေးမယ်အစင်းသေးလားเออสินดีเยอะขนาดเลยล่ะโอเคเนาะทีนี้มาဆိုရှင်မိတ်ဆွေတို့အပိုင်း3ပိုင်းเนาะအပိုင်း3ပိုင်းလာရောက်ညဝေပြီမဲ့
No leader ye a jaw ning it is a Patama by no comedy by old lie on ya we be my leader ya you know say on low my joe daddy. Tavi met to wa Bama Matiole. Then my sister more see why ma Joe that later don't need winching at Uzo eh Palaya do the law shut down but no leader you go then go out of yeah the law shut down but maybe a dear ma shut down by yalu do you la do you lame a push again Haramala One hour you push it and you tell out shut down my young. Then all your man loon you tell out at your man shut down my yala. My yaw Adam Dinema, comedy by Layon, yaw we may lead a yale, D comedy, ye shake Kaimamu, a jaw, tishi nalet of your Joe Dida, don't need winning eh, tell out shut down by Yashin, eh, lead a ya, with Rosa more comedy by Layon, yaw we may have today, Tongo disiba. Or Tongo disiba in Layon, yaw we may lead a ya, so she, a tongue in a leave. อตันนะสัตติเว้ยสิเดแล้วมันนะสัตติเลยดิบาล่ะติจาเดตัวนะ25สรุปสิบิเลียนน่ะทีบิเนาะเนาะทุ่งกงที่ซีโอตัวโกไดตรงซวยเนี่ยอกุโซยินสัสสะหมอซีบัวอยู่วนยองลุกไก่น่ะอุโซยินตะล้าโหสะพายะตัวน่ะตะล้าโหตะติ้งกั่วปะป่ายซ้ายนี่เดเนาะญีเงินนี่อตันนะสัตติอะยันมะตอบิอะยันมะช่อเดญีเงินนี่อ่ะทุ่งกงที่ซีบายนี่โหลายอกวินญาเวไปต้องมาทีบาเดซีกั่วปะลั่น เสกว่าปลั่นไปลายองเนี่ยเว้ยแม้ลีดาย่อมไม่ช้อล่ะช้อเด้เนาะสเปนเกเนี่ยตัวล้วนป่ายลุโลบาลุโลเนาะเสกว่าปลั่นลายองเนี่ยเว้ยแม้ลีดายะแหละอิญเนาะบาลุโลเคเลยติล่ะใส่ยอมลุโลเคเลยอ๋อซอกลุเยลุโลเคเลยจนเราเนี่ยอดุๆเว้ยซอกลุเยอดุๆเนี่ยแม้อลุอดุๆลุเตะลุเยสิล่ะใช่ป่ะล่ะป่ะล่ะลุบ่าเจเจเลยลุบ่าป่ะล่ะใช่ติจาเดตัวอ่ะ 8000บาทจนเราตะตั้งไปเอ้าอย่างไม่ได้รู้โกอนานี่เนี่ยหลูดิโออควนันไปได้หลูไม่รู้เจตุติล่ะเนาะทีนี้มาเสกว่าปลั่นลายองเนี่ยเว้ยไปมั้ย No, ยี่อาสรุษเช่นเลยเลชิมาเปลยาดูเนี่ยชิดตองไปยาเช่นเนี่ยตู้โกดายเสกว่าปลั่นตีตีชาชาเลลาตีไว้เบียวใจเนี่ยตะโลโจดาเล่าส่องแกล่ะไปทีเดอะอะจังโมดีเนี่ยอปายตองไปลายองเนี่ยเว้ยมาลีดาเนี่ยไม่ช้อล่ะช้อได้โลไม่ท้อล่ะท้อได้เตจาเนี่ยไม่สรุปเลยช้อเลยช้อไม่สรุปเลยท้อมาไปทีเดเนาะอะจังโมไม่สรุปพ้องเล่ดิไม่จีไปเว้ยเนี่ยไม่สรุปดีนี่อติวะจีเนี่ยดิตีหูรู้ยะล่ะไล่สุเล่ดิไม่ล้วนเนี่ยพ้องเล่ดิ เนาะจันโอรุไม่จีเนี่ยสงสัยจันโอรุที่เราเชื่อเชื่อแล้วเลยอัตตาลีเข้าหาเลยฮัลโหลมาล่ะเนาะเอาเนี่ยว่ามิสุเบเดียวเนี่ยเดียวบอกเป็นสมันที่เราบ้าไม่ต้องรู้จินามาด้วยเนี่ยเนาะเนาะเอาเนี่ยว่ามิสุเบเดียวเนี่ยเดียวเป็นสมันท้าลุยอะไรสุดเลยจังที่เดียวเนาะถ้าจันโอรุที่สี่เนี่ยต้องไปเอาจันโอรุเลยเชื่อไม่เชื่อเนาะเนาะไปส่งไปมาสุดเลยจันโอรุไม่จีหน้าไปสปรายสี่เดียวสี่เดียวยันน้ำมาเย็นคงใส่ลูกชาวบีสัสสัมโมสีบอยม
ကျွန်တော်ကတော့အခုလောလောဆယ်တော့မကျင်ညာသေးဘူးအဲဒါကြောင့်မို့ဒီနေ့မှာအပိုင်း၃ပိုင်းเนาะလာရောက်ညဝေပေးမယ်လီတာတွေကိုဖိတ်ခေါ်တော့မှာပဲဖြစ်ပါတယ်မိတ်ဆွေတို့ဒီလီတာတွေဖိတ်ခေါ်ပြီးသွားလို့ရှင်လက်ခုပ်တက်ကြက်ကြက်လေးတီးပြလို့ရလားရတယ်ရှော်လဲရှော်တယ်ထောလဲထောနေတယ်မိတ်ဆွေတွေကမိတ်ဆွေတို့လာပြီးတော့ဒီနေ့မှာအခွင့်အလမ်းတွေကို free လာရောက်ညဝေပေးသွားမှာပဲဖြစ်ပါတယ်ဒီအခွင့်အလမ်းတွေကိုညင်ပြီးတော့မိတ်ဆွေတို့လက်တွေ့အသုံးချမယ်ဆိုရင်သိကြတယ်မိတ်ဆွေတို့လည်းတလောက်ကို8000ဘတ်3သိန်းခွဲတွေ8000ဘတ်တွေမိတ်ဆွေတို့လေးကိုယ်တိုင်လည်းရရှိမယ်ဆိုတာယုံကြည်ပါတယ်အဲဒါကြောင့်မို့ကျွန်တော်ကလည်းเนาะအချိန်မဆွဲတော့ပါဘူးဒီနေ့မှာเนาะကော်မတီပိုင်းကိုလာရောက်ညဝေပေးမယ်နော်ရှော်လဲရှော်ထောလဲထောနေတဲ့เนาะပလဲရတို့ရှင်လီတာကြီးကိုစင်ကိုစင်ညစ်ပေါ်တော့ရိုသေလေးသားသွားနဲ့ဖိတ်ခေါ်ပါတယ်ခင်ဗျာ MC တွေအားလုံးနေနဲ့လက်ခုပ်တန်လေးနဲ့ချီးမြှင့်ပါအောင်ခင်ဗျာโอ้โห okay โอ้လူအများကြီးပဲဒါဆိုအားလုံးနေနဲ့ကျွန်တော်လည်းအချိန်မဆွဲတော့ပါခင်ဗျာเนาะကျွန်တော်နာမည်တော့ကိုစင်ကိုလို့ပဲခေါ်ပါတယ်ခင်ဗျာကျွန်တော်ကိုအခုလိုမျိုးထူးခြားကောင်းမွန်တဲ့စီးပွားရေးခွင့်လမ်းနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့ appline ကတော့platinum ရလို့ရှင်လီတာကိုရှိုင်းလေးပဲဖြစ်ပါတယ်ကိုရှိုင်းလေးကအရင်မှကျေးဇူးတင်ပါတယ်ခင်ဗျာနော် okay ဒါဆိုရင်သိချတဲ့ဒီနေ့ကလူသစ်လေးတွေပါလားခင်ဗျာလက်လေးထောင်ကြည့်ပါအောင်ဟိုးလူသစ်တွေအများကြီးပဲဒါဆိုရင်မိတ်ဆွေတို့ဒီနေ့မှာလာပြီးတော့တက်ရောက်တင်ယူတဲ့တင်နန်းဒီမိတ်ဆွေတို့ဘွားအတွက်ပြောင်းလဲပေးနေတဲ့ခွင့်လမ်းတစ်ခုဆိုတာကိုကျွန်တော်ရရကြီးပြောရဲပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းထိုင်းနိုင်ငံကိုအသက်16နှစ်ကလေးနေပြီးတော့ရောက်လာတဲ့သူတယောက်ဖြစ်တယ်နေ့စာလခါစားလမှာ10နှစ်ကျော်9နှစ်တတီလောက်ကင်ခဲ့ပြီးမှဆက်ဆက်မော်စီဘွားခွင့်လန်းကိုအွန်လိုင်းပေါ်နေပဲတွေ့ရှိတယ်ခင်ဗျတွေ့ရှိခဲ့တဲ့ချိန်မှာဒီနေ့အရင်ဆုံးကြတော့ line group ထဲမှာနားထောင်နေသင်ယူတယ်ပြီးတော့ appline ကပြောတယ်ရောင်းမကိုတိုင်ကိုကြလာရောက်ပြီးတော့လေ့လာကြည့်ယုံကြည်မှုတိုးဖို့အတွက်ဒါကြောင့်ကျွန်တော်ကိုတိုင်လည်းရောင်းမကိုတိုင်ကိုကြမိတ်ဆွေတို့လိုပဲဒီလိုမျိုးသင်တန်းခန်းထားထဲမှာတက်ရောက်သင်ယူပြီးတဲ့ကြောင့်ဟေးတကယ်ရောင်းရှိရော
တကယ်ရောဒီလိုအောင်မြင်နေကြတဲ့သူလည်းရှိတယ်တကယ်စူးစမ်းနေကြတဲ့သူလည်းရှိတယ်ဆိုပြီးတော့ကိုကိုတိုင်းမျက်ဝမ်းထင်ထင်မြင်တွေ့ပြီးမှယုံကြည်မှုရပြီးတော့စတင်လောက်ကန်ခဲ့တာဖြစ်တယ်။ဒါဆိုရင်မိတ်ဆွေတို့ဒီနေ့စတင်ပြီးတော့လာပြီးတော့လေ့လာရဲဆိုတော့ကျွန်တော်တို့လာပြီးတော့မျှဝေပေးမယ့် company ကြောင့်တည်တည်ချာချာကျွန်တော်သိဖို့မလိုဘူးလား။လိုအပ်တယ်ခင်ဗျာ။ဒါကြောင့်အားလုံးအနေနဲ့ဒီ company ပိုင်းစီကျွန်တော်မှလည်းအချိန်15မိနစ်လောက်ပဲရတယ်။အခုတော့မှ5မိနစ်လောက်ကုန်သွားပြီ။မိတ်ဆွေတို့15မိနစ်လောက်ကိုအာရုံစူးစိုက်ပြီးတော့နားထောင်လို့ရမှာလားခင်ဗျာ။โอเคဒါဆိုရင်အာယုံဆွဲကြတော့နားထောင်မယ်ဒီနေ့မိတ်ဆွေတို့ရောင်းမကိုတိုင်ကိုကြလာရောက်ပြီးတော့လေ့လာတော့ရောင်းတကယ်ရှိလာတော့ကျွန်တော်မေးစရာမလိုဘူးတခါကြရင်လည်းအိငိတ်နေရင်လည်းဟေးငါရောက်နေဘယ်နေရလဲမသိဘူးဖြစ်တတ်တယ်เนาะโอเคဒါဆိုအားလုံးနဲ့15မိနစ်လောက်စင်သက်ဖြစ်ပြီလားโอเคဒါဆိုအားလုံးနေနဲ့လက်ရှိကျွန်တော်တို့နိုင်ငံခြားကိုရောက်ရှိနေကြတယ်โอเคနည်းနည်းလေးဟောင်း project မှာရှိနေကြတယ်မိသားစုများအားလုံးလည်းမင်္ဂလာပါခင်ဗျာเนาะကျွန်တော်တို့ဒီစီးပွားရေးကဒီမှာပဲမဟုတ်ဘူးဟောင်း project မှာလည်းလူကြီး200 300လောက်ရှိတယ်ဝမ်ဘရဂျာမတင်ယူနေကြတဲ့သူစဉ်ထိုင်းနိုင်ငံရောင်းတဲ့ဝေးတဲ့သူတွေရောင်းကိုလာလို့မရတဲ့သူတွေပြီးရင်စင်ကာပူတွေမလေးရှားတွေအာကျွန်တော်တို့နိုင်ငံတီးတီးရနေပြီးတော့လောက်ကင်နေကြတယ်တချို့ဆိုရင်ဒူဘိုင်အိုမန်အီရက်အီရန်အဲ့လိုနိုင်ငံတွေကနေတော့အများကြီးပဲခင်ဗျာလေ့လာနေကြတဲ့သူတွေအခုဆိုရင်ဆက်ဆက်မော်စီပွားသည်နိုင်ငံကနေရှင်ပြီးတော့လောက်ကင်နေတဲ့စီပွားရေးခွင့်လန်းတခုဖြစ်ပါတယ်ခင်ဗျာနော်ဒါဆိုရင်ဒီနေ့အဝေးမှာရှိနေတဲ့သူတွေဒီနေ့နှီးမှာရှိပိုတော့ကံမကောင်းလားကောင်းပါရဲ့ဒါပေမဲ့နှီးသည်ဝေးသည်မရှိဘူးကိုကိုတိုင်ကတော့ဆက်ဆက်မော်နဲ့ကိုယ့်ရဲ့ရင်ဘတ်ချင်နီးကပ်နေဖို့လိုတယ်နော်အာဟာလာအားလုံးနေနဲ့ဒါကြောင့်နီနီကကန်းနဲ့နေတယ်ဆိုရင်ပို့ပြီးတော့အာယုံဆွဲပြီးတော့တင်ယူဖို့အတွက်ချန်ပြူးချင်ပါတယ်ဒါဆိုအားလုံးနေနဲ့ဒီတမနေစာလောက်တဲ့သူတွေလက်ထောင်ကြည့်ပါဦးခင်ဗျာโอเคလက်ခါစာလောက်တဲ့သူတွေလက်ထောင်ကြည့်ပါဦးခင်ဗျာโอเคเนาะနေစာလောက်နဲ့လက်ခါစာလောက်ဒါဆိုရင်ကျွန်တော်တို့အားလုံးနေနဲ့လက်ရှိမှာနေစာလောက်လက်ခါစာလောက်လက်ရှိလောက်ဒီကျွန်တော်တို့တည်မြဲမယ်လို့အာမခံချက်ရှိလားခင်ဗျာရှိပါဘူးတေချာတယ်ကျွန်တော်တို့မရှိဘူးเนาะကျွန်တော်တို့ပထမဆုံးအနေနဲ့ COVID-19 ကိုမိတ်ဆွေတို့ကြည့်လိုက် COVID-19 ကာလဖြစ်တော့အောင်ဆိုရင်ခိုင်မာပါတယ်ဆိုတော့လုတ်တယ်ကိုဗစ် -19 ကလဲပြော်ပြီးတော့အခုချိန်ဒီနယ်လမ်းမထူနိုင်ကြတဲ့အများကြီးပဲအတချို့လူတွေကြတော့ငါလုတ်ခဲ့တဲ့အဆင်ပြေတယ်အဆင်ပြေတယ်ဒါပေမဲ့ရောက်တရကျွန်တော်တို့နေမကောင်းဖြစ်မယ်မကျန်းမာဖြစ်မယ်ဒါဆိုရင်ကျွန်တော်တို့အလုံးမလုံးရရင်ကျွန်တော်ကဝင်ဝင်ရှိသေးလားခင်ဗျမရှိပါဘူးငါတော့အေးအေးဆေးနေတယ်လုတ်တယ်မှာကိုယ်ရန်လာရှာတယ်ကိုကလည်းစိတ်မထိုင်နဲ့လို့ရန်ဖြစ်တယ်နှစ်ယောက်လုံးလာအော့ကိုကိုလုတ်ထောက်ခံရမယ်မဖြစ်နိုင်ဘူးလားခင်ဗျမဖြစ်နိုင်ပါဘူးလုတ်ကိုသွားရင်နဲ့ရေချိုးတယ်အိမ်သာထဲမှာမတော်တရားခြေခုပ်ပြီးတော့လုတ်မသွားနိုင်ဘူးမပြည့်နိုင်ဘူးလားခင်ဗျာပြည့်နိုင်ပါရဲ့ဒါဆိုရင်အဲ့လိုမျိုးကိုယ်မှာအခက်အခဲပြဿနာတွေကြောင်တွေ့လာတဲ့အချိန်ကျရင်ကိုယ့်ရဲ့လက်ရှိလုပ်သည့်ဝင်ငွေပုံမှန်လည်းပတ်နိုင်သေးလားမလည်းပတ်နိုင်တော့ဘူးဒါဆိုရင်ကျွန်တော်တို့မှာကျွန်တော်တို့တွေရှိတာမဟုတ်ကျွန်တော်နာကမ်းမှာမိသားစုတွေမရှိဘူးလားရှိပါရဲ့အခက်မခဲဘူးလားခင်ဗျာဒါကြောင့်အားလုံးအနေနဲ့လက်ရှိလုပ်နေတွေ့ပြီးတော့ကျွန်တော်နောက်ထပ်ဝင်ငွေတလန်ရှာသိတဲ့အခွင့်အလမ်းတွေကိုရသိတဲ့အခွင့်အလမ်းတွေကိုရနိုင်တဲ့အခွင့်အလမ်းတွေကိုကျွန်တော်တို့တွေကရှာဖွေထားသိတာပဲဖြစ်ပါတယ်ဒါဆိုရင်ဒီနေ့ကျွန်တော်တို့စီးပွားလုပ်နေတယ်စီးပွားလုပ်မယ်လက်ရှိနေစာလက်ခစားလုပ်ရင်းနဲ့ကျွန်တော်နောက်တက်စီးပွားရေးဆိုတဲ့ကိုပိုင်စီးပွားဆိုတဲ့အလုပ်ကိုလုပ်မယ်ဆိုရင်ဘယ်လိုမျိုးလုပ်တွေကိုကျွန်တော်လုပ်ကင်သိလဲတေချာတော်ကတော့ကျွန်တော်ဒီနေ့ခင်မှာကျွန်တော်အောင်မြင်ချင်တယ်ဆိုရင်ဒီနေ့ခင်နဲ့ညီတဲ့စီးပွားတွေကျွန်တော်လုပ်ဖို့မလိုဘူးလားလုပ်ပါတယ်တေချာတဲ့ဒီနေ့အားလုံးတို့မှာအင်ဂျီဝတ်စာဝန်ရင်ဒီနေ့မိန်ကလေးတွေပဲရောက်ကြလိမ့်ပြီဒီနေ့ခင်မှာဘယ်သူကဘယ်လိုမျိုးအင်ဂျီလေးတွေဝတ်နေတာလဲမကြည့်ဘူးလားကြည့်တယ်ဒါကြောင့်အရင်တော့အဲ့လိုမျိုးအင်ဂျီတွေဝတ်ချင်သေးလားမဝတ်ချင်တော့ဘူးဒါကြောင့်အားလုံးအနေနဲ့လက်ရှိကျွန်တော်တို့အောင်မြင်နေတဲ့စီးပွားတွေကိုကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ခင်ဗျအဲအားလုံးတွေလူတိုင်းမသိဘူးလားသိပါတယ် Facebook လူတိုင်းတောင်းနေဟုတ်လားခင်ဗျာဖေးဘုတ်မတောင်းတဲ့သူတွေရှိလားမရှိတော့ပါဘူးเนาะဖေးဘုတ်ဟာဆိုရင်ကျွန်တော်တို့ Facebook ကိုတည်ထောင်ထားတဲ့သူသိလားခင်ဗျာမက်ဇူကာဘတ်လို့ခေါ်တယ်အခုကမ္ဘာချမ်းသာဆုံးစိန်ဝင်းနဲ့စိန်ဝင်းဝင်ထဲမှာပါတဲ့သူတယောက်ပဲဖြစ်တယ်ဒါဆိုရင်ဒီနေ့ Facebook ကဘာကြောင့်အောင်မြင်နေတာလဲကျွန်တော်အရင်တော့ကျွန်တော်ထိုင်းနိုင်ငံတက်လာတော့ဆိုရင်အိမ်ကိုဖုန်းခေါ်ဖို့ဆိုရင်ရက်ချိန်နဲ့ခေါ်ရတယ်ဒီထက်မှာเนาะအခုဆိုရင် Facebook ပေါ်လာပြီးတဲ့အချိန်မှာရက်ချိန်ခေါ်စရာလိုသေးလားမလို့တော့ဘူးကြိုက်တဲ့ချိန်ကိုအင်တာနက်ရှိတဲ့နေရာတဲ့အနေနဲ့ကိုရမီးပါးတွေနဲ့ဆက်သွယ်လောက်ကင်လို့ရတယ်။ဒါဆိုတနည်းအားဖြင့်ပြောမယ်ဆိုရင်ဒီနေ့ဒီတဲမှာရှိနေကြတဲ့ Facebook ဒီနေ့ Google လူတိုင်းသိတယ်နော်။ဒီနေ့ Grab ကိုလိုချင်တဲ့ပစ္စည်းကိုမှားမယ်။ဒီနေ့ Google ဆိုတာတော့ကိုရှာဖွေချင်တဲ့အရာတွေကိုရဲ့ဖုန်းထဲမှာထမင်းချက်မတက်တဲ့ဒီတဲမှာမိန်ကလေးရှိရင်ထမင်းချက်တဲ့နီးဟင်းချက်မတက်တဲ့သူရှိရင်ဟင်းချက်နီးအကောင်လုံးဝင်ကြည့်လို့ရတယ်ခင်ဗျာဒီတဲမှာနော်လွယ်လွယ်ကူကူနဲ့ပြီးရင်အားလုံးနေနဲ့ဒီနေ့အောင်မြင်နေကြတဲ့ဒီစီးပွားတွေအားလုံးဒီလူတွေရဲ့ခက်ခဲပြဿနာလူတွေရဲ့လိုအပ်ချက်တွေကိုကျွန်တော်ဖြေရှင်းနေသူတို့လည်းအောင်မြင်နေသလိုသူတို့ကိုကျွန်တော်သုံးဆွဲသူတိုင်းလည်းစိတ်ကျဉ်နှံမှုကိုရရှိတယ်ခင်ဗျဒါဆိုရင်ဒီနေ့ခေတ်မှာကျွန်တော်အောင်မြင်ခြင်းနဲ့ဆိုရင်လူတွေရဲ့ပြဿနာလူတွေရဲ့လိုအပ်ချက်ဘာတွေရှိလဲအဲ့ဒီအရာတွေကိုကျွန်တော်ဖြေရှင်းနေကျွန်တော်လည်းအောင်မြင်လို့ရတယ်ဒါဆိုရင်မိတ်ဆွေတို့ရဲ့ပတ်ဝန်းကျင်မှာဒီနေ့ဘာတွေလိုအပ်နေလဲဝင်ငွေတွေမလိုအပ်တယ်ဘူးလားအေးဝင်ငွေတွေတချို့ဆိုရင်ကျမ်းမာရေးလိုအပ်တယ်တချို့ဆိုရင်လှပရေးဆိုင်ရာလိုအပ်တယ်တချို့ဆိုရင်ကိုပိုင်ချိန်လေးလိုအပ်တယ်အဲ့ဒီအရာတွေကိုကျွန်တော်တို့ကူညီရင်းနဲ့စီးပွားလုပ်လို့ရတဲ့အခွင့်အလမ်းတခုဖြစ်တယ်ခင်ဗျာမကောင်းလားဒါဆိုရင်မိတ်ဆွေတို့လောက်လို့မရဘူးလားခင်ဗျာအေးဒါဆိုရင်အားလုံးအနေနဲ့ဒီနေ့ခင်မှာကျွန်တော်တို့အနေနဲ့စီးပွားလုပ်မယ်ဆိုရင်စီးပွားရေးသိလားခင်ဗျာအမေရိကန်တန်မတဟောင်းဒေါ်နယ်ထရန့်ဒါကကျတော့ဇာရေးဆရာကြီးရောဘတ်ကီယိုဆာကီသူတို့တွေကပြောထားတယ်ဒီနေ့
အောက်မှာမိတ်ဆွေတို့ရွေးချယ်စရာဘဝတစ်ခုပေးထားတယ်နံပါတ်1ဘဝနဲ့နံပါတ်2ဘဝမိတ်ဆွေတို့ကိုကျင့်နေတဲ့ဘဝကိုရွေးချယ်လို့ရအောင်နော်နံပါတ်1ဘဝကတော့ကျွန်တော်အနေနဲ့ပညာသင်မယ်ခင်ဗျအနှစ်20ပညာသင်မယ်ပညာသင်ပြီးတော့ကျွန်တော်တို့ဘွဲရပြီးတဲ့အချိန်မှာအလုံးလုံးမယ်တဲ့အနှစ်40ဒါဆိုရင်20နဲ့40နဲ့ပေါင်းတော့60 60ပြီပြီဆိုမိတ်ဆွေတို့ပင်စင်စားခွေပေးမယ်9နှစ်လေးဒါတော့နံပါတ်1ဘဝဘယ်အရာကိုမြင်ပြီလဲကျွန်တော်တို့ရွာတွေမှာလေဆိုရလခစားတွေမမြင်ဘူးလားဒါဆိုရင်အားလုံးနေဒီတမဆိုရလခစားရှိလားခင်ဗျမရှိဘူးဆိုမိတ်ဆွေတို့အားလုံးနဲ့တသက်လုံးလုံးလို့ရမှာပေါ့ငါးနှစ်လောက်လေးပင်စင်စားခွင့်မရှိတော့ဘူးဒါပေမဲ့ကျွန်တော်တို့မှာနောက်ထပ်ဘဝတစ်ခုရှိသေးတယ်နှစ်နဲ့သိပညာသင်မယ်ပြီးရင်ကျွန်တော်တို့အနှစ်40ဒီလုံးမလုံးပဲနဲ့ငါးနှစ်လောက်လေးပဲလုံးလုံးမယ်ပြီးရင်ကျွန်တော်တို့ကြံနေတဲ့အချိန်တွေကိုပင်စင်စားခွင့်ရနေသလိုမျိုးပဲနားနေလေးဝင်ကိုရမယ်ဒါဆိုရင်နံပါတ်1ဘဝကအနှစ်40လုံးလုံးမယ်နံပါတ်2ဘဝကငါးနှစ်လောက်ပဲလုံးရမယ်မိတ်ဆွေတို့ကနံပါတ်1ဘဝနဲ့နံပါတ်2ဘဝဘယ်လိုဘဝမျိုးရွေးချယ်မလဲခင်ဗျာဟုတ်ဟုတ်မိတ်ဆွေတို့အရန်အိမ်ငိုက်ကြောက်သိချတယ်ကျွန်တော်လည်းသိချတယ်နံပါတ်1ဘွားကိုပဲရွေးချက်မှာပဲဒါဆိုရင်အားလုံးနေနဲ့ဒီနေ့ကပောက်မှာလောက်ကင်မျိုးစုံမရှိဘူးလားရှိပါတယ်ဒါတော့စိုက်ဆရာရောဘတ်ကီယိုဆာကီရေးသားထားတဲ့စာအုပ်ထံမှာကပောက်ပေါ်မှာဆိုရင်အလောက်ကင်မျိုးစုံရှိတယ်ဝင်ငွေနေနဲ့ဆိုရင်2မျိုးပဲရှိတယ်အတ္တိအင်ခံလို့ခေါ်တဲ့ကိုလုံးနေတဲ့အချိန်မှာရတဲ့ဝင်ငွေနဲ့ဖက်စစ်အင်ခံလို့ခေါ်တဲ့ကိုအချိန်တိုင်းတာတီတစ်ခုတီလောက်လောက်ပြီးရင်ကိုနားနေလဲဝင်ငွေရတဲ့ဝင်ငွေမျိုးဒါဆိုရင်အဲ့ဒီထံမှာကျွန်တော်တို့လောက်ကင်နေနဲ့၄အောက်စုရှိတယ် ESBI လို့ခေါ်တယ်ခင်ဗျကြားဘူးကြားလားခင်ဗျဤဆိုတာတော့ကျွန်တော်တို့တွေဝန်ထမ်းကျွန်တော်တို့လိုမျိုးနေစာလာခစားလုပ်တဲ့သူတွေဒါဆိုရင်ကျွန်တော်တို့နေတဲ့အောက်စုပေါ့မကြည်မာဘူးလားကပေါ်ပေါ်မှာအကြီးဆုံးအောက်စုပဲဖြစ်တယ်ခင်ဗျာတို့တွေကကိုယ့်ရဲ့ချိန်နဲ့ကိုယ့်ရဲ့ခွန်အားတွေကိုဒီနေ့တထေးတွေစီမှာရောင်းပြီးတော့ဝင်ငွေယူတယ်တနည်းအားဖြင့်ပြောမယ်ဆိုတော့တထေးတွေကိုကူညီနေကိုယ်ဝင်ငွေယူတာပေါ့တနည်းအားဖြင့်ကောင်းတဲ့ဘက်ကတွေးမယ်ဆိုတော့တထေးစီမှာကိုယ့်မှာပိုင်ဆိုင်တဲ့အချိန်တွေခွန်အားတွေကိုရောင်းပြီးတော့ဝင်ငွေရှာတဲ့အောက်စုဖြစ်တယ်ခင်ဗျာကျွန်တော်တို့မရှိဘူးလားဒီထဲမှာဒါဆိုရင်ဒီနေ့မှာကြတော့ကျွန်တော်လောက်နာလိုက်တာနဲ့ဝင်ငွေတွေလည်းရပ်တန့်သွားတယ်ဒါဆိုကျွန်တော်အားလုံးနဲ့တက်ကြည်လာတဲ့လုံးလုံးနိုင်ရမယ့်ကိန်းရှိတာပေါ့နော်။နောက်တက်တူးဆိုတော့ကျွန်တော်တို့ S လို့ခေါ်တယ်ဗျာ။သူကတော့ set embryo လို့ခေါ်တယ်။သူကတော့တပိုင်တနိုင်။တပိုင်တနိုင်လို့ပြောလိုက်မစင်။ရွာမှာကောင်းဆောင်ဆိုင်တို့၊လက်ဖက်ရည်ဆိုင်တို့၊ထမင်းဆိုင်တို့၊စပင်ညက်ဆိုင်တို့၊အလှပြင်ဆိုင်တို့ဒီလိုမျိုးတွေပါဝင်တာဖြစ်ပါတယ်ခင်ဗျာ။ဒါဆိုမိတ်ဆွေတို့ဒီနေ့ပိတ်ဆက်ရှာနေတယ်ဘာလုပ်ဖို့လဲ။အဲကျွန်တော်တို့တပိုင်တနိုင်စီးပွားလုပ်ငန်းလုပ်ကင်ဖို့ဟုတ်လားခင်ဗျာ။ဒီမှာကြတော့အားသာချက်ရှိလို့အားနေချက်ကတော့လုပ်ငန်းကြီးထွားလာလေလေအချိန်ပို့ပြီးတော့မရှိလေလေပဲ။ဒီတမသွင်ဘသူတွေပါလဲဆိုတော့မင်းသားမင်းသမီးပါတယ်ရှင့်နေတွေပါတယ်ဆရာဝန်တွေပါတယ်မင်းသားမင်းသမီးဒီနေ့အသက်ကြီးလာရင်တို့တွေနဲ့ငားမဲ့သူမရှိရင်တို့မှာပတ်စံရှိသေးလားမရှိတော့ဘူးဒီလိုမျိုးပဲရှင့်နေတွေလည်းငားမဲ့သူရှိမှဝင်ငွေရှိတာလေဒီနေ့ဆရာဝန်တွေလည်းစိတ်ခန့်ဖွဲ့တာတဲ့ကုသမဲ့သူမရှိဘူးဆိုရင်ဝင်ငွေရှိသေးလားမရှိတော့ဘူးခင်ဗျဟုတ်တယ်နော်နောက်တစ်တူကဆိုတော့ B သူကကျတော့ business owner စီးပွားရေးလုပ်ငန်းရှင်တွေဖြစ်တယ်ခင်ဗျသူကတော့ကွန်ရက်တည်ဆောက်ပြီးတော့စီးပွားရေးဝင်ငွေရှာတဲ့သူတွေတနည်းအားဖြင့်မိတ်ဆွေတို့မြင်အောင်ပြောမယ်ဆိုရင်တော့ဒီနေ့ phone line internet line ပိုင်ရှင်တွေဒီနေ့ phone line ပိုင်ရှင်သိလားခင်ဗျအင်တာနက်ပိုင်ရှင်ရောသိလားခင်ဗျသိလားရှင်လားမသိဘူးဒါပေမဲ့ကျွန်တော်တို့ဒီနေ့အင်တာနက်စမတ်နေတယ်သူစီမှာဝင်ငွေမရဘူးလားဝင်ငွေတွေရရှိနေတာပဲဟုတ်လားခင်ဗျဒါဆိုရင်နောက်ထပ်ကျွန်တော်တို့နေဒီနေ့အင်တာနက်လိုက်တွေဖုန်းလိုင်းတွေအဲ့ဒီထက်မှကျွန်တော်တို့အရန်ကန်ကောင်းတာကျွန်တော်တို့လောက်ကင်နေတဲ့ကွန်ရက်စီပွားလည်းပါဝင်နေခင်ဗျအမ်သူကကြတော့အချိန်တိုင်းတာတစ်ခုထိသူလောက်လောက်ပြီးတဲ့အချိန်ကျရင်သူကနေပြီးတော့ထပ်မှန်ပြီးတော့သူနဲ့လာပြီးတော့လက်တွေလောက်ကင်နေတဲ့သူအဲ့ဒီ system ကိုပြန်လှည့်ပြီးတော့လက်စစ်ကန်နေခင်ဗျဟုတ်တော့နော်ဒါဆိုရင်ဒီနေရာမှာကြတော့အချိန်တိုင်းတကာတူလှုပ်လှုပ်ပြီးဝင်ငွေတွေကလူသေးသွားလဲဝင်ငွေရမသေးသွားဘူးကြိုက်ဘူးလားโอเคနောက်တစ်တူကတော့အင်း investor လို့ခေါ်တယ်ဒီတက်မှာကြတော့ငွေဒီနေ့ကျွန်တော်တို့နေတဲ့ဘဏ်မှာတိုးထားတဲ့တထေးတွေကိုမြင်အောင်ကြည့်လိုက်တကယ်လို့ကျွန်တော်ကဘဏ်မှာတိုးသွားပေးထားမယ်ပေါ့နော်သိန်း1000သွားတင်းထားမယ်လားကောင်ကြီးကျွန်တော်ဘဏ်တိုးမရဘူးလားကျွန်တော်နေမကောင်းလို့ဆေးရောက်မရောက်နေမရဘူးလားခင်ဗျရနေမှာပဲဒါဆိုရင်မိတ်ဆွေတို့ဒီနေ့နော် E နဲ့ S နဲ့ဒီနေ့ B နဲ့အိမ်နဲ့ဒီဘက် channel ဒီဘက် channel ဘယ် channel ကိုရွေးချယ်ခြင်းလဲခင်ဗျ B နဲ့ A ဒါပေမဲ့ကျွန်တော်တို့အားလုံးမှာဒီနေ့ဘီနဲ့အိမ်မှာကျတော့ငွေရင်းနှီးတွေအများကြီးရှိမှเนาะတီထွင်နိုင်မှုစွမ်းအားတွေရှိမှလုပ်လို့ရမယ်။ဒါဆိုကျွန်တော်တို့ငွေရင်းနှီးတွေတီထွင်နိုင်မှုစွမ်းအားတွေရှိလား။မရှိဘူး။ဒါဆိုရင်အားလုံးနဲ့ကျွန်တော်တို့ E နဲ့ S လိုပဲပေါ့ရွေးချယ်ရမှာပေါ့နော်။ဒါပေမဲ့မိတ်ဆွေတို့ဒီနေ့အရန်ကန်ကောင်းတယ်။အဲ့ဒါပါလေကျွန်တော်ခုနပြောတဲ့ဒီနေ့ဘီသမားအောက်စုထဲမှာ network marketing စီးပွားလို့ခေါ်တဲ့လက်ရှိကျွန်တော်တို့လုပ်နေတဲ့စီးပွားသည်ဒီနေ့ဘီနဲ့အိမ်သမားတွေလိုပဲနားနေတော့မှဝင်ငွေတွေအနာဂတ်မှာရရှိနိုင်တဲ့စီးပွားမျိုးဖြစ်တယ်ခင်ဗျာ။ဒါဆိုရင်ကျွန်တော်တို့ network marketing စီးပွားရေးဒီနေ့ကွန်ရက်စီးပွားရေးစနစ်ဆိုတာဘယ်လိုမျိုးလဲဒီနေ့အားလုံးနေနဲ့သွားတိုက်တဲ့မျက်နှာသိတဲ့ရေချိုးတဲ့ပကံစီးတဲ့ workshop ကြတယ်ဟုတ်လားခင်ဗျာဒါဆိုရင်အားလုံးနေနဲ့အဲ့ဒီသွားတိုက်စင်မျက်နှာသိစေရေချိုးဆက်ပြပကံစီး workshop ကျွန်တော်ဘယ်မှာဝယ်လဲဒီနေ့အားလုံးနေ7 busy လို့တက်နီးစရာဆိုင်မှာကျွန်တော်တို့ဝယ်သုံးကြတယ်ကျွန်တော်ဘာတွေဖြစ်ခွဲရလဲခင်ဗျာစာတော့သူပဲကိုလိုချင်တဲ့ပစ္စည်းတွေကိုကျွန်တော်တို့ယူတယ်ကျွန်တော်တို့ကိုကြားသိတဲ့ပတ်စံကိုကျွန်တော်တို့ပေးခဲ့ရတယ်ဟုတ်လားခင်ဗျာဒီနေ့အဲ့ဒီထွက်တဲ့ထွက်ငွေမရှိဘူးလားအဲ့ဒီထွက်တက်ထွက်ငွေကိုပဲကျွန်တော်တို့ဒီမှာဆက်ဆက်မောဆိုတဲ့ကုန်တိုင်းမှာအဲ့ဒီနေစဉ်သုံးပစ္စည်းကိုကျွန်တော်တို့နေရာလေးပြောင်းပြီးတော့ဝယ်သုံးမယ်။ဟိုဘက်မှာထွက်နေတဲ့ထွက်ငွေပဲဒီဘက်မှာနေရာလေးပြောင်းပြီးတော့ဝယ်သုံးမယ်။
ဟိုဘက်မှာတော့ကျွန်တော်စားသုံးသူပဲဖြစ်ခွေရတယ်ဒီဘက်မှာကျတော့ဆက်ဆက်မောကုန်မှာကျတော့အချိုးတူစီဘွားဖက်ပြက်ကိုသတ်မှတ်ပေးတယ်ခင်ဗျာโอ้โหမဲစလို့ကြာဘူးလားနေ့စဉ်သုံးနေတဲ့ပစ္စည်းကိုသုံးဆွဲရင်းနဲ့စီဘွားရေလောက်ခွေရတဲ့ခွေလမ်းဖြစ်တယ်ခင်ဗျာโอเคဒါဆိုရင်ကျွန်တော်လိုမျိုးမဲစလို့လည်းတွေးလိုက်မယ်ဆက်ဆက်မောကုမ္ပဏီကနေတော့ဘယ်ကနေပတ်စံပေးတာလဲတငယ်ချင်းတွေတော့ပြောနင်တို့ကုမ္ပဏီကဘလို့ဒီချမ်းသာနေလို့လဲโอเคဒါဆိုရင်ဒီနေ့အားလုံးနေဆက်ဆက်မောကုမ္ပဏီကဒီနေ့မဲစလို့ကို50နေ60ရာခိုင်နှုန်းပေးထားတယ်လို့ပြောတယ်ဒါဆိုဘယ်ကနေပေးတာလဲဒီနေ့မဲစလို့ကြည့်လိုက်မယ်လက်ရှိမဲစလို့စဉ်းစားကြည့်မယ်မဲစလို့လက်ထမဖုံးတစ်လုံးရှိတယ်နော်ဖုံးတစ်လုံးရှိတယ်နော်အဲ့ဒီဖုံးရှိရင်ဖုံးထုတ်တဲ့ကုမ္ပဏီမရှိဘူးလားရှိပါတယ်သွားတိုက်စင်မှာရောသွားတိုက်စင်ထုတ်လဲကုမ္ပဏီမရှိဘူးလားရှိပါတယ်ရှိတယ်ပစ္စည်းတိုင်းမှာထုတ်လုတဲ့နေရာဆိုတာရှိတယ်ဒါကြောင့်ကျွန်တော်တို့ရဲ့နော်ဈေးကွက်ရဲ့သဘောတဘွားရဒါဟာကပောက်မှာရှိတဲ့ပစ္စည်းတိုင်းထုတ်လုတဲ့ပစ္စည်းတွေကျွန်တော်တို့အခုလက်ရှိကိုဝယ်ရင်တရာပေးရရင်သူ့ရဲ့ပစ္စည်းတွေကုမ္ပဏီကထုတ်တာ50ပဲပေးရတယ်ခင်ဗျနော်ဒါဆိုရင်ဘာဖြစ်လို့တရာဖြစ်သွားတာလဲစဉ်းစားဘူးလားတခါမှမစဉ်းစားဘူးဘလို့ပေးရလဲတရာကြိုက်ရင်ွယ်တယ်မကြိုက်ရင်မွယ်ဘူးဟုတ်လားခင်ဗျဘယ်ကနေဖြစ်လာလဲဆိုတော့ဘယ်သူမှမမေးဘူးဒါဆိုရင်ထားလိုက်ပါတော့ဒီနေ့ကျွန်တော်တို့ကိုယ့်ရဲ့လက်ထမဖုံးတစ်သုံးကိုယ့်ရဲ့လက်ထမဖုံးတစ်လုံးထောက်လုပ်တဲ့ကုမ္ပဏီမှာ50ပဲဖုံးကိုထောက်ပြီးရင်မကြေညာရဘူးလားကြေညာပါတယ်ထပ်မံပြီးတော့ကျွန်တော်တို့ကြေညာမင်းသားမင်းသမီးကိုကျွန်တော်ထပ်မံပြီးတော့20ရာခိုင်နှုန်းပေးရတယ်ခင်ဗျအဲကြေညာမင်းသားမင်းသမီးကလည်း तू ကြေညာပေးတာနဲ့တခါတည်းလက်ယုံပေးတာလားမယုံဘူးဒါကြောင့်ထပ်မံပြီးတော့ကျွန်တော်တို့ကုမ္ပဏီကနေပြီးတော့လက်ကားလို့ခေါ်တဲ့စိန်ကြီးတွေကိုပါကင်လိုက်ပါကင်လိုက်ပို့ရတယ်နော်အဲဒါဆိုရင်အားလုံးနေလက်ကားဆိုင်ရလဲသူကလည်းတယူပို့ဆောင်ခါနဲ့နေရာထိုင်ခင်းခါနဲ့တစ်ဆယ်ရာခဏထပ်ပြီးတော့တိုးပြီးတော့ယူလိုက်တယ်ကျွန်တော်အားလုံးနေလက်ရှိကိုပစ္စည်းတစ်ခုလိုတိုင်းမှာဆိုင်ကြီးမှာသွားဝယ်တာလားနီးဆက်ရဆိုင်မှာဝယ်တာများလားလားအဲ့ဒါကိုကျွန်တော်လက်လီဆိုင်လို့ခေါ်တယ်ခင်ဗျလက်လီဆိုင်ကလည်းကျွန်တော်တို့လက်ကားဆိုင်မှာတစ်ခါလာယူတယ်သူကလည်းထပ်မှန်ပြီးတော့အမြတ်တင်တယ်အမြတ်ရဖို့အတွက်ပဲလုပ်တာ哦ဒါကြောင့်သူကလည်း20ရာခဏထပ်ပြီးတော့တင်လိုက်တယ်ဒါဆိုရင်ကျွန်တော်တို့စဉ်းစားကြည့်လိုက်ဒီနေ့ထောက်လောက်တာတော့50ပဲကျင်ညာက20လက်ကားက20လက်လီကစုစုပေါင်း50နဲ့ပေါင်းလိုက်တော့တရာဖြစ်သွားတယ်တရားဘယ်သူပေးရလဲခင်ဗျစားသုံးသူတွေဒါဆိုရင်ဒီနေ့ကိုမပေါ့နော်ဒီနေ့ကင်ထားတဲ့ဖုံးကိုသုံးနေတဲ့ပစ္စည်းကိုဝတ်ထားတဲ့အင်းကြီးကိုမရှိနေတဲ့အရာတွေအားလုံးဒီ50ရာခိုင်နှုန်းကကျင်ညာသမားတွေလက်ကသမားတွေလက်ဒီသမားတွေပေးနေရတာမတူဘူးလားခင်ဗျဒါဆိုရင်ဒီနေ့ကိုပစ္စည်းတွေဝယ်သုံးနေတဲ့သူများတွေချမ်းသာနေတာစမ်းလားစမ်းဘူးကျွန်တော်တို့ပဲမဟုတ်ပါဘူးကျွန်တော်တို့မိဘတွေဘိုးဘွားပြီးပင်ဘွာလာထက်ကနာဒီလူမျိုးပဲစဉ်သက်လာကြတာဖြစ်တယ်မဟုတ်လားဒါဆိုရင်ကျွန်တော်တို့ကထိုင်းတာမဟုတ်ဘူးကျွန်တော်တို့မသီလို့ဟုတ်လားခင်ဗျဒီနေ့ကျွန်တော်တို့သီလိုက်ပြီဆက်ဆက်မောကုံမှာကျွန်တော်နေရာလေးပြောပြီးတော့ဝယ်သုံးမယ်ဆက်ဆက်မောကုံမှာကျွန်တော်တို့သုံးနေတဲ့နေ့စဉ်သုံးပစ္စည်းတွေအကုန်လုံးထောက်လုပ်ထားတယ်ကုမ္ပဏီမှာကျွန်တော်တို့ဓာတ်ရိုက်လာဝယ်လာယူလာဝယ်ပြီးတော့စားသုံးတဲ့သူတွေကိုဒီနေ့ကျင်ညာလက်ကလက်လီတဲ့အနေနဲ့50နဲ့60ရာခိုင်နှုန်းပေးထားတယ်ခင်ဗျဘာဖြစ်လို့လဲဆိုတော့ဒီဆက်ဆက်မောကုံမှာပစ္စည်းကိုထောက်တယ်ကျင်ညာမငါဘူးလက်ကဆိုင်မပို့ဘူးလက်လီဆိုင်ကိုလည်းမပို့ခင်ဗျဒါကြောင့်အလုံးတွေဒီတက်မှာကျင်ညာမင်းသားမင်းသမီးတွေလက်ကဆိုင်တွေပွေ့ကျင်တဲ့သူတွေလက်လီဆိုင်တွေပွေ့ကျင်တဲ့သူတွေမိတ်ဆွေတို့ပြည့်ခွေကြပြီဖြစ်ပါတယ်ခင်ဗျဟုတ်တယ်နော်ကျွန်တော်တို့ဆက်ဆက်မုံကုန်မှာလောက်ရင်အလိုလိုနေင်းနဲ့လည်းကျင်ညာမင်းသားမင်းသမီးဖြစ်သွားမယ်အလိုလိုနေင်းနဲ့လည်းလက်ကဆိုင်ပိုင်ကြီးဖြစ်သွားမယ်အလိုလိုနေင်းနဲ့လည်းလက်လီဆိုင်ပိုင်ရှင်ကြီးဖြစ်သွားမှာပဲဖြစ်ပါတယ်ခင်ဗျာနော်โอเคဒါဆိုရင်အားလုံးနေနဲ့ဒီနေ့ဆက်ဆက်မုံကုန်ဒီနေ့ network marketing ဆိုတာကိုနားလည်ပြီလားခင်ဗျာကျွန်တော်ဝယ်ယူသားဆောင်တဲ့ဝယ်ယူစားသုံးတဲ့ပစ္စည်းလေးကိုနေရာလေးပြောင်းစင်းနဲ့စီပွားလို့ရတဲ့ခွင့်လန်းဖြစ်ပါတယ်โอเคဒီနေ့ဒီပုံစံလေးထဲမှာပြထားတယ်အရန်တိုက်ပဲရှိတယ်ဒီနေ့မိတ်ဆွေတို့အပြင်ဆိုင်မှာပဲဝယ်သုံးမယ်ဆိုရင်ဒီပုံစံလေးဆက်ဆက်မောင်ဝယ်သုံးမယ်ဆိုရင်ဆက်ဆက်မောင်ပစ္စည်းကိုတရာရအောင်ဝယ်သုံးမယ်ဆိုဒီပုံစံလေးအနီရောင်လေးနဲ့အမဲရောင်လေးဘယ်အရောင်ကိုကြိုက်လဲခင်ဗျာအမဲရောင်လေးတယ်နော်ဟုတ်ကဲ့ပါโอเคနော်ဒါကြောင့်အားလုံးနေဆက်ဆက်မောင်ပစ္စည်းကိုတရာရခဏသုံးဆွဲဆိုတော့ကိုယ့်ရဲ့အိမ်မှာလိုအပ်နေတဲ့ပစ္စည်းတွေကိုကိုကိုတန်ကနေပြီးတော့အစားထိုးပြီးတော့ဝယ်သုံးသွားတာပဲဖြစ်ပါတယ်နော်ဆက်ဆက်မောင်မှာရှိနေတဲ့ကိုလည်းသုံးနေတယ်ဆိုရင်ဆက်ဆက်ကိုအပြင်မှာဝယ်သုံးမယ်နဲ့ဆက်ဆက်မောင်ကိုမှာကိုကနေရာလေးပြောင်းပြီးတော့ဝယ်သုံးရင်းနဲ့ကောင်းရင်ထပ်မှန်ပြီးတော့ဆက်ဆက်မုံကုန်မှာဝယ်သုံးတော့တရာရာခိုင်နှုန်းသုံးဆွဲတယ်လို့ခေါ်ပါတယ်ခင်ဗျာနော်။ဒါကြောင့်ဆက်ဆက်မုံမှာတရာရာခိုင်နှုန်းပစ္စည်းတွေဝယ်သုံးရင်နော်ကျွန်တော်တို့စားဈေးဝယ်တဲ့သူဘွားကနေပြီးတော့ပိုင်ရှင်ဘွားတို့ပြောင်းလဲနိုင်မှာဖြစ်ပါတယ်ခင်ဗျာ။ဒါကြတော့ဆက်ဆက်မုံကုန်မှာလက်ရှိကျွန်တော်တို့ရှိနေတဲ့အိမ်ထဲမှာသုံးဆွဲရမယ့်ပစ္စည်းတွေပဲရှိပါဖြစ်ပါတယ်ခင်ဗျာ။နော်နေစဉ်သုံးကျန်းမာရေးသုံးလှပရေးဆိုင်ရာအကုန်လုံးစုံစုံလင်လင်ထောက်လုပ်ပေးထားတာဖြစ်ပါတယ်ခင်ဗျာနော်။ Okay ဒါဆိုရင်ဒီနေ့ထိုင်းနိုင်ငံမှာဆိုရင်အခုလိုမျိုး network marketing company အများကြီးမရှိဘူးလားရှိပါတယ်။ဟိုး online ပေါ်မှာဆိုလဲ blue plan နေတာပဲ။အတုရှိသလိုမျိုးအစစ်လည်းရှိတယ်။အစစ်ရှိသလိုမျိုးကျွန်တော်တို့အတုလည်းရှိတယ်။အတုနဲ့စစ်ဘယ်အရာကြိုက်လဲခင်ဗျ။အဲလူတန်းကတော့အစစ်ပဲကြိုက်တယ်။ဒါဆိုရင်ကိုကိုတန်းလည်းအစစ်ဖြစ်ဖို့တော့လိုတယ်နော်။ Okay ဒါဆိုရင်အဓိကအားသာချက်၃ချက်ရှိပါတယ်။တခြား company နဲ့အားသာချက်နံပါတ်၁ကတော့ပိုင်ရှင်ပဲဖြစ်ပါတယ်ခင်ဗျ။ပိုင်ရှင်တွေရဲ့အားသာချက် company ပိုင်ရှင်တွေရဲ့အားသာချက်။တနည်းအားဖြင့်မိတ်ဆွေတို့ကျွန်တော်မေးကြည့်မယ်။ကျွန်တော်ဒီနေ့ BMW ကားတစ်စီးဝယ်လာတယ်ကျွန်တော်နဲ့လိုက်မဲ့သူရှိလားခင်ဗျရှိပါတယ်ရှိတဲ့သူလက်ထောက်ကြည့်ပါဦးအေးဒါပေမဲ့ကျွန်တော်ကကားမမတက်ဘူး
ไล่มะล่ะครับเนี่ยตู่ๆบ่แม้ดิเนี่ยสัสๆมอคอมนีคอมมานีโอตีตองดาเนี่ยตัวอ่ะต้วยจ่อไม่ရှိวูจ้วงเจ๋มบ่ไม่ရှိวูซินดิคอมมานีเยชีตั้วโลย่าบ่มะล่ะบ่ได้ถ้าจ้ะเราสัสๆมอคอมมานีแพชั่นหาซอยจ้ะเราอะยังกันกาวนาตัวก็รอเสียวันเตียวผิดเดตัวอ่ะซอยจ้ะเราเสียวันเตียวผิดเดครับเนี่ยเนาะดอกเตอร์สวีทรีคริชามานาลุขอบาระตัวอ่ะไทมิ่งซีเรียเสียวมาปาร์ตกูเวยาชีทาไปรอราชาบุรีเสียวมาอนาแนคงเลยจ้ะอทุกุแมเนจิ้งดาตาผิดบาระครับเนี่ยပြီးရင်ဒီနေ့ကျွန်တော်တို့လောက်ကင်နေတဲ့အခုလိုမျိုး network marketing တွေ့ကြအောင်ဆက်ချုံနေတည်းရှိပြီးတော့နိုင်ငံခြားကုမ္ပဏီ၃လုံးမှာအောင်မြင်ခဲ့တာဆိုရင်တစ်လမှာ2သန်းနဲ့9တပတ်တိတော့မှရရှိခဲ့တယ်ခင်ဗျာ။ဒါဆိုရင်သူ့ရဲ့အောင်မြင်မှုကတည်တည်လေးလား။အိုးခုနကလာပြီးတော့လီဒါကြီးက3သိန်းနဲ့ဒီနေ့ကုမ္ပဏီပဲရှင်ဘယ်လောက်တော့မှရရှိခဲ့လဲ။အဲအားလုံးနေနဲ့တသန်း2သန်းနဲ့9တပတ်တို့မှဒါဆိုရင်အားလုံးနေနဲ့ဒီနေ့ဆက်ဆက်မောစီးပွားရေးမှာသူကလုပ်ငန်းတွေ့ကြုံရှိသလိုမျိုးဒီနေ့ဆက်ဆက်မောကုန်မှာလာရောက်ပြီးတော့လောက်ကင်တဲ့သူတွေသူ့ရဲ့အတွေ့အကြုံတွေနဲ့လက်စစ်ကန်တင်ပြပေးနေတဲ့သူတွေပဲဖြစ်ပါတယ်ခင်ဗျာနောက်တစ်တူကတော့သူ့ရဲ့အရန်ချိရတဲ့ငွေငွေချင်း CEO ကျွန်တော်တို့ Master နောက်ဖက်ကနေတီလဝဲကျစ်လို့ပဲခေါ်ပါတယ်ခင်ဗျာဒီနေ့ CEO ကလည်းသူ network marketing စီးပွားရေးမှာအတွေ့အကြုံတွေရှိခဲ့တယ်ဒီနေ့ဆက်ဆက်မောကုန်မှာမလောက်ကင်တော့ဆိုရင်အရင်တော့ A1 ဆိုတဲ့ company မှာရောင်းအားကောင်းဆုံးစုနှစ်နှစ်ဆက်တိုက်တော့မှရရှိအောင်လောက်ကင်ခဲ့ပြီးတော့အခုအာဆီယံတစ်ခွေမှာဆိုလဲလူတွေရဲ့ဘဝကိုပြောင်းလဲပေးနိုင်တော့စုကိုရရှိခဲ့တဲ့သူတွေဖြစ်တယ်ခင်ဗျာသူက CEO တယောက်ဖြစ်ပြီးတော့ဒီနေ့လူတွေကိုကျွန်တော်တို့စိတ်သက်ခွန်အားမြင့်တင်ပေးတဲ့သူတယောက်လူတွေရဲ့ဘဝကိုပြောင်းလဲပေးနေတဲ့သူတယောက်လည်းဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့ဒီနေ့ဆက်ဆက်မစီဘဝမှာလာလို့တဲ့အတွေ့အကြုံမရှိမှလွန်မတက်မှာမိတ်ဆွေတို့အတွေ့အကြုံရှိခဲ့တယ်မအောင်မြင်မှာမစိုးရိမ်နဲ့။ဘာဖြစ်လို့လဲဆိုတော့ဒီနေ့ဒေါက်တာဆွေထီနဲ့ CEO နဲ့ပေါင်းပြီးတော့ဆက်ဆက်မောကုန်မှာသင်တန်းတစ်ခုရှိတယ်ခင်ဗျ။အဲ့ဒါတော့ SL လို့ခေါ်တဲ့ဆက်ဆက်မော Leadership Academy အောင်မြင်မှုကိုရည်ရှည်ရနိုင်တဲ့ခေါင်းဆောင်တွေကိုမွေးထောက်ပေးတဲ့သင်တန်းကြောင်းပဲဖြစ်ပါတယ်ခင်ဗျ။ဒါကြောင့်မိတ်ဆွေတို့ရဲ့ upline တွေကိုမေးကြည့် upline အဲ့ဒီသင်တန်းဘက်မှာရှိတာလဲဟုတ်တယ်နော်မေးကြည့်နော် okay ပါဒါဆိုအလုပ်နဲ့ဒါတော့ company passion နဲ့အားသာချက်ဒုတိယတော့ကျွန်တော်တို့ညောင်ခွဲတွေလုံလုံလို့ရှိရှိပြီးတော့ပစ္စည်းမျိုးစားစုံလင်စာရှိခြင်းဖြစ်တယ်ခင်ဗျအခုဆိုရင်ညောင်ခွဲတွေဟာဆိုရင်ကျွန်တော်ထိုင်းနိုင်ငံမှာပဲရှိတာမဟုတ်ဘူးနိုင်ငံမောအခုဆိုရင်ခုနှစ်နိုင်ငံရှိတယ်ထိုင်းမြန်မာလာအိုကမ္ဘောဒီးယားစင်ကာပူမလေးရှားဗီယက်နမ်နောက်တစ်ခုကတော့ကျွန်တော်တို့ company ညောင်ခွဲတစ်တခုထပ်မံပြီးတော့ဖွင့်ထားတယ်ဖိလစ်ပိုင်နိုင်ငံပဲဖြစ်ပါတယ်ခင်ဗျာအဲ့တော့မှကျွန်တော်တို့ပစ္စည်းမျိုးစားဆိုရင်လည်းကျွန်တော်တို့စုံစုံလင်ရှိတယ်မိတ်ဆွေတို့အောက်မှာကြည့်လို့ရအောင်နော်ကိုယ့်ရဲ့အိမ်မှာလိုအပ်နေတဲ့ပစ္စည်းတွေကျန်းမာရေးတော့လှပိုက်ဆိုင်ရဘာပစ္စည်းတွေရှိလဲဆိုတော့အကုန်လုံးကိုယ်တိုင်ကိုကြောက်သွားရောက်ပြီးတော့ကင်ကြည့်လို့ရတယ်ခင်ဗျာဟမ်နော်ဒါကြတော့ကျွန်တော်စီးပွားလောက်ကင်တွေလွယ်ကူဖို့အတွက်ဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဒီလိုမျိုးရုံခွဲတဲ့တိုင်းမှာဆိုရင်အခုလိုမျိုးစေးမချောချောလေးတွေလည်းခက်အပ်ပေးထားတယ်ခင်ဗျာဆက်ဆက်မောင်းကုမ္ပဏီရဲ့စေးမတွေကချောပဲချောတာမဟုတ်နော်စိတ်လက်ကောင်းတယ်ခင်ဗျာဟမ်နော်အဲဒီနေ့ပစ္စည်းတွေကိုလည်းလှလှပပလေးစီပေးထားတယ်ကိုလူတစ်လေးတွေခေါ်လာတာနဲ့ဟွီးပစ္စည်းလေးကအရန်လှတယ်ဟောအဲအဲ့ဒီလိုမျိုးစေးမတွေကကူညီပေးထားတာဖြစ်တယ်ပြီးရင်ကျွန်တော်တို့စီးပွားလောက်ကင်တဲ့သူတွေအခုလိုမျိုးသင်တန်းခန်းသားတွေကိုလည်းအခမဲ့လှုပ်လို့ရအောင်စီစဉ်ပေးထားသေးတယ်ခင်ဗျာအဲ Okay တတိယတစ်ခုကတော့တခြားကုမ္ပဏီနဲ့ကျွန်တော်တို့လုံးဝနော်ကွာခြားနိုင်တဲ့အချက်တစ်ခုဖြစ်တယ်ကျွန်တော်တို့ဒီကဆက်ဆက်မောစီးပွားမှာလောက်ကင်နိုင်တဲ့အချက်ကလည်းဒီအချက်ကြောက်ပဲထိုင်းနိုင်ငံမှာဒီလိုမျိုးစီးပွားလောက်ကင်ဖို့ဆိုရင်လွယ်လားခင်ဗျာအဲမလွယ်ဘူးဒါကြောင့်ဆက်ဆက်မောင်းကုမ္ပဏီဟာဆိုတရားမျှတခြင်းရှိတယ်ခင်ဗျကုမ္ပဏီပင်ရှင်တရားဆိုရင်တရားမျှတမှုရှိတယ်ပြီးရင်တို့မှာပရိုက်တာစိတ်ရှိတယ်ခင်ဗျကျွန်တော်ဒေါက်တာဆွေထီဟာဆိုရင်ထိုင်းပြည်မဲတော့လူမှုကူညီသင်းမှာအနှစ်20တိတိတော့မှစေကူသားလူတန်းမှုကိုအခမဲ့လောက်ကင်ပေးသူမျိုးအခုလဲဆက်လက်ပြီးတော့လုပ်နေတော့မှာခင်ဗျထိုင်းနိုင်ငံတွဲမှာဆိုရင်တစ်နှစ်မှာနှစ်ကြိမ်နော်နယ်တွေကိုဆင်းပြီးတော့အခမဲ့စေကူသားလူတန်းမှုတွေကိုလှုပ်ဆောင်ပေးနေတဲ့သူတယောက်ဖြစ်ပါတယ်ပြီးရင်ဒီနေ့ဒေါက်တာဆွေထီနဲ့ဒီနေ့ CEO ဟာဆိုရင်ဆက်ဆက်မောကုမ္ပဏီမှာထိုင်းလူမျိုးမြန်မာလူမျိုးခွဲခြားခြင်းမရှိဘူးအားလုံးကိုဒန်းတူညီမျှဆက်ဆံတဲ့ကုမ္ပဏီရဲ့စီကံချက်ကိုချိုးဖောက်မယ်ဆိုရင်ဘယ်သူမျိုးမဆိုအကောင်လုံးကိုရဲရဲတင်းတင်းအပြစ်ပေးလေးရှိတယ်ခင်ဗျခွဲခြားမှုမရှိဘူးမကောင်းလားကျွန်တော်တို့အတွက်အရင်မှကောင်းတယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောပြပေးသွားတာကတော့ဆက်ဆက်မောကုမ္ပဏီရဲ့အဓိကအကြောင်းအရာတွေပဲဖြစ်ပါတယ်တချို့လူတွေကမေးတယ်စစ်မှန်လားတဲ့ဒီနေ့ဒါဆိုရင်ကျွန်တော်တို့ထိုင်းနိုင်ငံရဲ့ network marketing ကျွန်တော်တို့ကုမ္ပဏီတွေကိုစစ်ဆေးတဲ့အဖွဲ့အစည်းဖြစ်ပါတယ်ခင်ဗျ TDSA လို့ခေါ်ပါတယ်မှန်ကန်တဲ့ကုမ္ပဏီတွေမှာဒီလိုမျိုးလက်မှတ်ရှိရတယ်ခင်ဗျဒါပေမဲ့ဆက်ဆက်မောကုမ္ပဏီရဲ့အားသာချက်ကကုမ္ပဏီပိုင်ရှင်ကိုတည်းကမှန်မာဝင်ဖြစ်ပြီးတော့ဒီနေ့မှဆိုရင်ဆက်ဆက်မောကုမ္ပဏီဟာဆိုရင်ဒီလိုမျိုးလက်မှတ်ကိုရွှေတစ်စက်အစုစစ်တော်မှရရှိထားတဲ့ကုမ္ပဏီလုံးဖြစ်တယ်ခင်ဗျာ။ဒါဆိုရင်မှန်ကန်လားလို့မေးစရာလိုသေးလား။မလိုတော့ဘူးเนาะသူကိုယ်တည်းကမှန်မာဝင်တယောက်ဖြစ်ပြီးတော့တခြားကုမ္ပဏီတွေမှန်ကန်လားမှန်ကန်လားစစ်ဆေးနေတဲ့သူတယောက်ဖြစ်ပါတယ်ခင်ဗျာနော်။ Okay ဒါကြတော့ကျွန်တော်တို့အများပိုင်ကုမ္ပဏီထောက်ခံချက်လက်မှတ်ရရှိထားလို့စားသုံးသူတွေကိုကာကွယ်ပေးတဲ့စာချုပ်လည်းရရှိထားတယ်ခင်ဗျာ။နောက်တစ်တကူကတော့ကျွန်တော်တို့ထိုင်းနိုင်ငံမှာတလုံးပဲရှိတယ်လို့မျိုးမလေးရှားနိုင်ငံမှာတော့မှနှလုံးပဲရှိတယ်ခင်ဗျာအဲ့ဒါကြတော့ဒီနေ့เนาะတလလဆက်လို့ခေါ်တဲ့နိုင်ငံခြားယင်းနှင်းမြောက်နှံမှုကိုဖိတ်ခေါ်တဲ့နေရာမှာတွားပြီးတော့ရပ်တည်နိုင်တဲ့နံပါတ်1ကုမ္ပဏီ network marketing ကုမ္ပဏီကနံပါတ်1ကုမ္ပဏီတခုပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေရာမှာတွားပြီးတော့ရပ်တည်နိုင်ဖို့ဆိုရင်နှစ်စဉ်နှစ်တိုင်းရောင်းအား
ကြနေလို့မရဘူးနှစ်စဉ်နှစ်တိုင်းရောင်းအပ်တတ်နေလို့ဒီနေ့ဒီနေရာမှာသွားပြီးတော့ရပ်တည်နေတာဖြစ်ပါတယ်โอเคဒါဆိုအားလုံးနဲ့ company ကြောင်းနားထောင်မိတဲ့ချိန်မှာဘယ်လိုနေလဲခင်ဗျအိုးရေကောက်ဆက်လာမှုရှိတဲ့သူရှိလားရှိဒါဆိုရင်ကျွန်တော်လောက်ကင်တဲ့စီးပွားရေး network marketing စီးပွားရေးဟုတ်လားခင်ဗျကျွန်တော်သုံးဆွဲနေပစ္စည်းကိုနေရာပြောင်းသုံးဆွဲနေစီးပွားလုပ်လို့ရတဲ့အခွင့်အလမ်းတစ်ခုဒါကြောင့်ကျွန်တော် company ကြောင်းပြီးသွားတဲ့ချိန်မှာမိတ်ဆွေတို့နဲ့ထပ်မံပြီးတော့မအိတ်ငိတ်သွားနဲ့နော်အဲဒီကအသက်သွေးကြောဖြစ်တဲ့ထောက်ကုန်ပစ္စည်းပိုင်းကိုလာရောက်ပြီးတော့မျှဝေပေးမယ်သူကိုကျွန်တော်ကဖိတ်ခေါ်ပေးမှာဖြစ်ပါတယ်ဒီနေ့ထောက်ကုန်ပစ္စည်းပိုင်းကိုလာရောက်ပြီးတော့မျှဝေပေးမယ်လီဒါဆိုရင်လဲဆက်ဆက်မောကုမ္ပဏီမှာကျွန်တော်ရဲ့ဖွဲ့တယ်မှာဆိုရင်ပစ္စည်းကြောင်းလို့ပြောလိုက်တာနဲ့တန်ကနေသူရဲ့မျက်နှာကိုမြင်အောင်ဒီပစ္စည်းကြောင်းကျွမ်းကျင်တဲ့သူတွေရောက်ဖြစ်တယ်ခင်ဗျာဟုတ်တယ်နော်ဒါကြောင့်မဲဆိုတော့အားလုံးနေဒီနေ့ကုမ္ပဏီကြောင်းပြီးသွားပြီးတဲ့ချိန်မှာဆိုရင်ကျွန်တော်တို့ထောက်ကုန်ပစ္စည်းကြောင်းကိုလာရောက်ပြီးတော့မျှဝေပေးမယ်လီဒါကတော့သူကိုယ်တိုင်ဆက်ဆက်မောစီးပွားမှာစတင်လုပ်ကင်တော့ဆိုတော့အသက်ငယ်ငယ်လေးပဲဒီတမအသက်ငယ်လို့အောင်မြင်နေလားမဲဆိုတော့စိုးရိမ်စရာမလိုနော်သူ့ကိုဆိုရင်လည်းဒီနေ့လူအများအနေနဲ့လည်းသိကြတဲ့သူလည်းအရန်ကူမှရှိတယ်။ဘာကြောင့်လဲဆိုတော့စံပြနေတဲ့ဒီနေ့ရှေ့မှာအမြဲတမ်းတက်တက်ကြွားနေဒီနေ့လူအများကိုလက်စစ်ခံပြီးတော့တင်ပြပေးနေတဲ့သူတယောက်ဖြစ်လို့ဒါဆိုရင်ဒီနေ့မှဆိုရင်လည်းဒီနေ့လာတဲ့လူသစ်လေးတွေနဲ့ဒီနေ့လူဟောင်းတွေအားလုံးကိုပြည်စီကြောင်းထပ်မံပြီးတော့ share တွင်လာလုပ်ပေးမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ချိန်တော့အများကြီးမဆွဲတော့ပါဘူး။ဒီနေ့နော်ကျွန်တော်တို့ reset season မှာပြည်စီကြောင်းကိုလာရောက်ပြီးတော့မျှဝေပေးမယ်နော်ဆက်ဖန်ရာတို့ရှင်လီဒါညီလေးဝေးကိုဦးစင်မြင့်ပေါ်ဖို့လေးစားဆောင်နဲ့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။ကိုဦးလို့ခေါ်ပါတယ်ခင်ဗျကျွန်တော်တို့ဒီရဲ့ဆက်ဆက်စမိုးကုမ္ပဏီအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့သူကတော့ကချင်တိုင်းရင်းသူလေးဖြစ်ပါတယ်ချောချောလေးပါကျွန်တော်ရဲ့ upline ကတော့အမတ် median ဖြစ်ပါတယ်ခင်ဗျနော်ဟုတ်ကဲ့ပါ upline ကိုပရမဥစ္စာအထူးကျေးဇူးတင်ပါတယ်လို့ပြောကြချင်ပါတယ်ဒါကျွန်တော်ဆိုလို့ရှိရင်ဒီထိုင်းနိုင်ငံကိုရောက်လာတာဆိုရင်ကျွန်တော်အသက်13နှစ်လောက်ထဲကကျွန်တော်ရောက်လာတယ်ပေါ့နော်မိတ်ဆွေတို့လိုမျိုးပဲထိုင်းနိုင်ငံမှာကျွန်တော်တက်လာတယ်နေစားလခစားအလုပ်လုပ်တယ်ကျွန်တော်လုပ်ခဲ့တဲ့အလုပ်ဆိုရင်ကော်ဆန်းပညာအလုပ်ဖြစ်တယ်။အသက်13နှစ်လောက်အရွယ်ထဲကထိုင်းနိုင်ငံမှာကျွန်တော်ကော်ဆန်းပညာအလုပ်ကိုကျွန်တော်လုပ်ရတယ်။ကျွန်တော်ဘောမှာခက်ခဲတာပေါ့ပြင်ပနဲ့အသက်ငယ်တော့လှုပ်ခွေမရှိဘူး။ဆိုတော့လာစားလဲနေတယ်။အဲ့လိုမျိုးကနေကျွန်တော်စူးစမ်းတယ်ကျွန်တော်လုပ်တယ်9နှစ်လောက်အချိန်ကုန်သွားတယ်။ကျွန်တော်ရဲ့အသက်16 18 ठी ကျွန်တော်ဘောမှာဘာအခွင့်အလာမှမရှိဘူး။သူများနိုင်ငံမှာနှစ်တိအများကြီးအလုပ်လုပ်တယ်ဆွတ်ဆောင်ငွေလည်းမရှိဘူး။မိတ်ဆွေတို့ရဲ့အားလုံးပဲအရန်ကန်ကောင်းတယ်ခင်ဗျ။ဒီလားဘာလို့လဲမိတ်ဆွေတို့လိုမျိုးပဲကျွန်တော်လွန်ကြီးတဲ့3နှစ်ကဆက်ဆက်စမိုးကုမ္ပဏီဟော့တီလိုမျိုးပဲ restart ခါမှာတည်းမှာအနောက်ဆုံးမှာကျွန်တော်စီးပွားရေးတင်တန်းကိုဝင်ရောက်လေ့လာခွင့်ရခဲ့တယ် restart တင်တန်းအစီအစဉ်ပေါ့အဲ့ဒီနေ့ကကျွန်တော်အများကြီးနားလည်တော့ဘူးကျွန်တော်နားလည်တော့တာစကလုံးတစ်ခုပဲနေ့စဉ်3ထုတ်ကုန်ပစ္စည်းတွေကိုနေရပြောင်းသုံးရင်စီးပွားရေးလုပ်လို့ရတယ်ဟေးကျွန်တော်အဲ့စကလုံးတစ်လုံးပဲကျွန်တော်မှတ်မိသွားတာငါတို့ဒီအားလုံးကနေစဉ်တော်တော်ကိုမစီတွေအမြဲတမ်းတုံးနေထောက်တယ်မလားမှန်ပါတယ်စီးပွားလုခွင့်ရလားမရပါဘူးဒီနေ့ဆက်ဆက်သမိုးကုမ္ပဏီအခွင့်အလမ်းကိုလာပြီးလေ့လာတဲ့ခါမှာကိုယ့်ရဲ့နေစဉ်တုံးထုတ်ကုန်ပစ္စည်းတွေကိုနေရာပြောင်းသွင်းရင်စီးပွားလုလို့ရပြီတဲ့အဲ့ဒီအခွင့်အလမ်းကိုလွန်ခဲ့တဲ့တုံးတွေကကျွန်တော်ရခဲ့လို့ကျွန်တော်စူးစမ်းခဲ့တာဖြစ်ပါတယ်ခင်ဗျာဟုတ်ဟုတ်ဆရာဒီနေ့မှာကျွန်တော်အရင်ရင်ခုန်ပါတယ်ဘာလို့လဲအဲ့ဒီလွန်ခဲ့တဲ့3နှစ်ကကျွန်တော်တွေ့ခဲ့တဲ့အခွင့်အလမ်းကိုလက်ရှိနားထောင်နေကျွန်တော်ရဲ့မိတ်ဆွေတွေကိုဒီနေ့လာပြောမှာမျှဝေပေးမှာဖြစ်ပါတယ်ခင်ဗျ။အိုးဆရာကျွန်တော်အရှိမကုမ္ပဏီကြောင်းနေနားထောင်ပြီးသွားတဲ့အခါမှာကုမ္ပဏီကတကယ့်ကိုမှခိုင်ပါတယ်။နိုင်ငံတကာကိုဖွင့်လှစ်ထားတယ်ဟုတ်တယ်မလား။ဒီနေ့ဦးဆောင်တဲ့သူတွေကလည်းအချင်းနေရှိတယ်ဒါပေမဲ့ထုတ်ကုန်ပစ္စည်းပိုင်းကောင်းဖို့လိုတယ်။ဘာလို့လဲကျွန်တော်ထုတ်ကုန်ပစ္စည်းတွေဈေးကိုထိုးဖောက်ရမယ်ဟုတ်လား။နိုင်ငံသားကိုပို့ပေးတယ်ထုတ်ကုန်တွေပို့ပေးရတာဟုတ်တယ်မလားဒါဆိုရင်ထုတ်ကုန်ပစ္စည်းကအရေးသွေးကောင်းမှုလို့တယ်ဈေးကွက်ထဲမှာရှိတဲ့ထုတ်ကုန်တွေရှင်လာရင်ဆက်ဆက်စမိုးရဲ့ထုတ်ကုန်ကတာဖို့မလိုဘူးလားလိုတယ်ဆိုတော့ဆက်ဆက်စမိုးကုမ္ပဏီကအဲ့ဒီလူမျိုးဈေးကွက်ထဲကထုတ်ကုန်တွေနဲ့ရှင်လာတဲ့ခါမှာအရေးသွေးကိုတာလွင်ဖို့လူအများစုတုံးဆွဲခြင်းစိတ်ပို့ဖြစ်အောင်နီးစနစ်ကြနီးဖြူဟာ၃ဖြူဟာထုတ်လုပ်ပေးတယ်ဘာအုပ်ဆုံးနံပါတ်1ပြောရဆိုလို့ရှိရင်ပစ္စည်းမျိုးစားစုံလင်စွာရှိရမယ်အားလုံးတွေးကြည့်မယ်နော်ကျွန်တော်မိတ်ဆွေများအားလုံးအနေနဲ့ကိုယ်လုပ်နေတဲ့ကုမ္ပဏီမှာပစ္စည်းအမျိုးစားစုံစုံလင်လင်ရှိမယ်ဆိုရင်စီးပွားရေးလောရတာအဆင်မပြေဘူးလားပြေပါတယ်ဥပမာဆိုပါစို့ဆက်ဆက်စမိုးကုမ္ပဏီကကျန်းမာရေးပြဿနာအားဒါတစ်မျိုးပဲထုတ်ထားတယ်ဒါဆိုရင်နေမကောင်းအမြဲတမ်းဖြစ်နေတဲ့သူတွေပဲစီးပွားရေးလုပ်လို့ရမယ်မှန်လားကျွန်တော်ကဈေးကွက်ထိုးပေါက်ရှင်တာကျွန်တော်ဈေးကွက်ကြည်ကြည်ပြက်ပြက်လိုချင်တာဒါပေမဲ့တောင်သူဦးကြီးတဲ့စီမှာဈေးကွက်ထိုးပေါက်ရှင်နေစိုက်ပျိုးရေးထုတ်ကုန်မရှိဘူးအဆင်ပြေမလားပြေပါဘူးဒီနေ့အလားပါလိုချင်တဲ့သူတွေကိုထရန့်ဖုန်နဲ့တွားပြီးထိုးပေါက်မယ်ရမလားမရ
မရဘူးဒါပေမဲ့ဆက်ဆက်သမောကုံတွေကအဲ့ဒီအချက်ကိုတိထားတာဖြစ်လို့ဒီနေ့ဆက်ဆက်သမောကုံတွေမှာလာလက်တွေပြီးတော့မှစီးပွားရေးလောက်ကင်မဲ့ကျွန်တော်ရဲ့မိတ်ဆွေတွေစီးပွားရေးဈေးကထိုးပေါက်ရတာအဆင်ပြေအောင်စီးပွားရေးမှာအမြင်ဆုံးအောင်မြင်အောင်ကျွန်တော်ပစ္စည်းမျိုးစားကိုစုံလင်အောင်ထုတ်လုပ်ထားပေးတယ်ကျွန်တော်ကြမ်းပိုက်ပြီးတော့အားရရှိတဲ့စိုက်ပျိုးလဲလဲသွလို့ရတယ်အလားပေါက်ကုန်လဲတွားလို့ရတယ်မကောင်းဘူးလားခင်ဗျာအရန်ကောင်းတယ်နော်โอเคနံပါတ်1ပြူပါခလဲကြတော့ခိမိစမ်းတည်တဲ့ပစ္စည်းတွေဖြစ်တယ်ကျွန်တော်အတိအဆန်းဖြစ်တယ်ပေါ့ဒီနေ့ကမှဆိုလို့ရှိရင်လူအများစုအတိနဲ့အဟောင်းပြရလို့ရှင်လေအတိဟုတ်တယ်မလားမသိဘူးအတိဘယ်လိုကောင်းလဲမသိဘူးကိုမတော့ရတဲ့အရန်တုံးချင်တယ်ဟုတ်တယ်မလားအတိအဆန်းကိုလိုချင်တယ်ဒီနေ့ဆက်ဆက်သမောကုံတွေကအဲ့ဒီချက်ကိုနားလည်ထားတာဖြစ်လို့ကျွန်တော်ပစ္စည်းတခုကိုသုံးဆွဲလိုက်ရလို့ရိုးသွားတယ်ဆိုတာမျိုးလုံးဝမဖြစ်စေဘူးခင်ဗျမေဆိုတော့တုံးလိုက်တယ်နော်ဟာဒီပစ္စည်းပဲငါအမြဲတမ်းတုံးနေရတဲ့ရိုးနေပြီဒါမျိုးမဖြစ်စေဘူးအမြဲတမ်းပစ္စည်းအတိထုတ်ပေးတယ် update လုပ်ပေးတယ်ထုတ်ကုန်ပစ္စည်းကိုနှစ်လချိန်သုံးလချိန်အမြဲတမ်းအတိထုတ်ပေးတယ်ဒီနေ့နိုင်ငံတကာကိုတင်သွင်းတဲ့နေရာမှာဆိုလို့ရှိရင်လည်းပဲခင်ဗျစမ်းတဲ့တဲ့ဒီဇိုင်းပုံစံအတိတွေရအောင်ပြုလုပ်ပေးတာဖြစ်ပါတယ်ခင်ဗျတို့ဒါဒီဈေးကွက်ထုတ်ပေါက်ဖို့တော့အရန်လွယ်ကူစေတဲ့အချက်ဟုတ်လားဟုတ်ပါတယ်အရန်ကောင်းတဲ့အချက်ဖြစ်ပါဆိုတော့နံပါတ်3ပြပါခလဲကြတော့တိုင်ယာတန်ချင်းရှိတယ်တဲ့အဓိကအားဖြင့်တော့ပေးရတဲ့ငွေနဲ့ပြန်ရတဲ့အရေးတွေတန်တာဖြစ်တယ်။အရေးမကြီးဘူးလား?ကြီးတယ်။အရေးကြီးတယ်။ထုတ်ကုန်ပစ္စည်းတစ်ခုကဈေးကြီးတယ်ဈေးရှိုးတယ်ဆိုတာနဲ့အရေးတွေကောင်းကောင်းရဖို့လိုတယ်မှန်လား?မှန်ပါတယ်။ကျွန်တော်နိုင်ငံသားတွေသူများကျွန်တော်ထိုင်းနိုင်ငံတွင်းလည်းအတူတူပဲထုတ်ကုန်ပစ္စည်းပို့ပေးလိုက်တယ်။ကိုပို့ပေးလိုက်တဲ့ထုတ်ကုန်ကဈေးကြီးကြီးဈေးချိုချိုသူ့စီမှာရောက်သွားလို့သူသုံးကြည့်တယ်ရက်လက်ရတယ်ကောင်းတယ်ဆိုရင်အဖေကကောင်းတယ်ဆိုတဲ့အဖေထုတ်လာမှဟုတ်တယ်မလား?ထုတ်ကုန်ပစ္စည်းကဈေးတော့အရန်ချိုတယ်ကျွန်တော်20ပဲပေးရတယ်50ပဲပေးရတယ်ဆိုပါစို့ရောက်သွားတယ်သုံးလို့အဆင်မပြေဘူးဆိုရင်သုံးမလားသုံးဘူးနောက်လဲဝယ်သုံးမှာမဟုတ်ကျွန်တော်သိရမှာကဈေးနှုန်းထဲအရေးအသွေးအရန်ရေးကြည့်တယ်ဒီနေ့ဆက်ဆက်သမောကုမ္ပဏီကကျွန်တော်ပတ်စံပေးပြီးတော့မှဝယ်လိုက်တယ်ပေးလိုက်ရတဲ့ထုတ်ကုန်တိုင်းမှာတန်ဖိုးညီစွာအရေးအသွေးကိုထုတ်လုပ်ထားပေးတယ်ဒါကြောင့်မလို့ပဲကျွန်တော်ဆက်ဆက်သမောကုံဒီမှာစီးပွားရေးလောက်ကိုင်းနေတဲ့စီးပွားရေးသမားတွေအများစုကထုတ်ကုန်ပစ္စည်းတွေကိုနိုင်ငံတကာကိုယုံယုံကြည်ကြည်နဲ့ပို့ပေးနိုင်တယ်။ကိုယ့်ရဲ့ထုတ်ကုန်ပစ္စည်းကိုယုံကြည်မှုအပြည့်နဲ့ဘာလို့လဲ?ထုတ်ကုန်ပစ္စည်းကသူတို့ပေးလာတဲ့ငွေကြေးနဲ့သူတို့ပြန်ရသွားတဲ့အရင်အတွေ့ရလက်ကတန်တယ်ဆိုတော့ကိုယုံကြည်လို့ဖြစ်ပါတယ်ခင်ဗျ။ဆိုတော့အဲ့လိုမျိုးနီးစနစ်သုံးပြူဟာနဲ့ထုတ်လုပ်ပေးတဲ့သူတခြားသူမဟုတ်ဘူး။ကျွန်တော်ရဲ့ကုမ္ပဏီပိုင်ရှင်ဖြစ်တဲ့ဒေါက်တာဆက်ထွေကိုယ်တိုင်ထုတ်လုပ်ပေးတာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါကျေးဇူးတင်တယ်ဆိုတော့ဒေါက်တာဆက်ထွေဆိုလို့ရှိရင်ရိုးရိုးဆရာဝန်မဟုတ်ပါတကူအဆင့်ရှိတဲ့ဆရာဝန်တယောက်ဖြစ်ပါတယ်ကျွန်တော်အပြင်မှာဆိုလို့ရှိရင်ထုတ်ကုန်ပစ္စည်းတွေကဘယ်သူထုတ်လို့မှမသိဘူးကျွန်တော်အသုံးတယ်ဆက်ဆက်သမောကုမ္ပဏီမှာကုမ္ပဏီပိုင်ရှင်ကိုယ်တိုင်ကထုတ်ကုန်ပစ္စည်းတွေကိုထုတ်ပေးတာဖြစ်တယ်ထုတ်လုပ်တဲ့နေရာမှာဆိုလို့ရှိရင်လည်းပဲလူမျိုးဘာသာမရေးသုံးဆွဲနိုင်အောင်တပေါင်းတီတီဦးတိဖူတွေနဲ့ထုတ်လုပ်ပေးတာဖြစ်ပါတယ်ကျွန်တော်တို့လူမျိုးဘာသာမရေးသုံးဆွဲနိုင်တဲ့အစ္စလမ်ဘာသာဝင်တွေကစသုံးဆွဲနိုင်တဲ့အမတ်စိတ်တွေရရှိထားပါတယ်စတဲ့တို့လူအများစုကထောက်ခံထားတဲ့အမတ်စိတ်တွေဟုတ်တယ်မလားစတဲ့ဖြစ်အမတ်စိတ်ပေါင်းများစွာကိုရရှိထားတဲ့သူလည်းဖြစ်ပါလေခင်ဗျ Okay ဆိုတော့အဲ့လိုမျိုးနီးစနစ်ကြနီးပြူဟာနဲ့ကျွန်တော်စနစ်ကြထုတ်လုပ်သွားပြီးတဲ့အောက်မှာဆိုလို့ရှိရင်ဒါအုပ်စုနေနေဆိုလို့ရှိရင်ကျွန်တော်လက်ရှိမှာဆိုရင်6အုပ်စုပေါ့နော် Okay 6အုပ်စုရှိပါတယ်လက်ရှိအုပ်စုနေနဲ့6အုပ်စုထိခွဲခြားပြီးတော့မှထုတ်လုပ်ထားပေးတာဖြစ်ပါတယ်ခင်ဗျပထမအုပ်စုနံပါတ်1အုပ်စုဆိုလို့ရှိရင် nutrient နဲ့အုပ်စုဖြစ်ပါတယ်ကျန်းမာရေးဖြစ်စွာအာဟာရနံပါတ်2အုပ်စုဆိုလို့ရှိရင် body shape လို့ခေါ်ပါတယ်ခင်ဗျတကူရေအုံထုတ်ကုန်ပစ္စည်းတွေဖြစ်ပါတယ်နံပါတ်3အုပ်စုဆိုလို့ရှိရင် hormone ခေါ်ပါတယ်ခင်ဗျအလားပါဆိုင်ရာအုပ်စုဒီနေ့လာကျင်တယ်မလားကိုလဲလာမယ်စီးပွားရေးလို့ရမယ်ကောင်းလားအရန်ကောင်းတယ်နော်နံပါတ်4အုပ်စုခလက်ကြတော့ nilly hormone လို့ခေါ်ပါတယ်အင်းရှင်မအုံထုတ်ကုန်ဖြစ်ပါတယ်။နံပါတ်5အုပ်စုခလက်ကြတော့ Crowy Mo လို့ခေါ်ပါတယ်ခင်ဗျ။စိုက်ပျိုးရေးထုတ်ကုန်ပါ။နံပါတ်6မှာဆိုလို့ရှိရင် Smart Creation လို့ခေါ်ပါတယ်။တို့ရေတန်းဆက်ပေါ့။စသဖြင့်ထုတ်လုပ်ထားပါတယ်။ဆိုတော့ဒီအုပ်စု6အုပ်စုနဲ့ကျွန်တော်စီးပွားရေးလုပ်ကြိုင်မယ်ဆိုရင်အရန်အဆင်ပြေတာဖြစ်ပါတယ်။ဆိုတော့ကျွန်တော်မိတ်ဆွေများအားလုံးကအဲ့ဒီအုပ်စု6အုပ်စုထဲမှာကျွန်တော်ကိုယ်တိုင်သုံးဆွဲပြီးရက်လက်ရတဲ့ထုတ်ကုန်အနည်းငယ်ကျွန်တော်လာမိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျ။ပထမအုပ်စုโอเคตาคุณอ่ะชื่อมาจนเราเปลี่ยนเนาะยาไปဟုတ်ပြီပထမအုပ်စု nutrient နဲ့အုပ်စုကျန်းမာရေးဖြစ်စွာအာဟာရအုပ်စုဆိုတော့ဒီနေ့ခေတ်မှာလူတယောက်မှာကျန်းမာရေးအရေးမကြီးဘူးလားကြီးပါတယ်အရေးကြီးတယ်เนา
So ba so, chalo chama yi ma kaung phi ma sa ya win ko ta ya bo se ku be ba na ya bo se ku be ba ya la. Ma ya bu no. Loka ma pa san chwe da lo ma ya de the ma chama yi ba de lak khan la kham ya. Lak khan ne. Da so yin, chalo me swe mya a long ko ye chama yi twa a kaung song thauk ku phi me. Sa sa samo kou ma ye number 1 thauk kou. Ba le. SOD. Ah. Okay ba. Jesus de ma le. Oh. Number 1 လို့ပြောလိုက်တာ ਨੇ SOD ဆိုတော့မျိုးလုံးထဲမှာတမ်းမြင်တာပဲเนาะဆိုတော့ဒီနေ့ကျွန်တော်ပြည့်စုံများအားလုံးကိုကျွန်တော်ကဆက်ဆက်စမိုးကုမ္ပဏီရဲ့ number 1တုတ်ကုန်ဖြစ်တဲ့ SOD နဲ့ကျွန်တော်လာမိတ်ဆက်ပေးမယ် SOD ကအယောက်5မျိုးပါဝင်ပြီးတတိအမျိုးပေါင်း125မျိုးနဲ့ပါဝင်ထုတ်လုပ်ထားတယ် SOD က insider ကိုအဓိကကာကွယ်ပေးတယ်ကျွန်တော်ခန္ဓာကိုယ်ရဲ့အယိုးတွင်းခြင်းစီထဲမှာရှိတဲ့ကိုယ်ခံအားစနစ် insider ကိုအဓိကသူကာကွယ်ပေးတယ်ကျွန်တော်မြန်မာလိုပြောပြမယ်ဆိုရင်ကိုခံအားပေါ့ကိုခံအားကောင်းဝင်ဖို့မလိုဘူးလားလူတယောက်မှာကိုခံအားစနစ်ဒီအရာအရေးကြီးတယ်ကိုခံအားနေတဲ့သူတွေဒီပုံမှန်အဖြစ်ကျွန်တော်ဖြစ်များတာဒီကောင်းမှုလွယ်တယ်ဟုတ်တယ်မလားကျွန်တော်တွေနေမကောင်းဖြစ်လွယ်တယ်နှာစီးတယ်ချောင်းဆိုးတယ်ကြမ်းမာရဲ့အလွယ်တကူဖြစ်တယ်ကိုခံအားနေတဲ့သူအများစုဒီပြင်ပကယောဂါပုံမှန်အလွယ်တကူဝင်တယ်မှန်လားအသက်ကြီးပိုင်းတွေအဖြစ်လို့ယောဂါဖြစ်များတာလေသူတို့ကအသက်ကြီးလာတာနဲ့အများခန္ဓာကိုယ်ရဲ့ရိုးတွင်းခြေစည်တဲ့မှာရှိတဲ့ဒီအနေပိုင်းနေကျွန်တော်ကိုယ်ခံအားစနစ်တွေကယော့လာတယ်ပြင်ပကယောဂါတွေအလွေတကူဝင်လာတယ်ဒါဆိုရင်လူတယောက်ကိုယ့်ရဲ့ကျန်းမာရေးကိုကာကွယ်ဖို့တော့ကိုယ်ခံအားစနစ်ကောင်းဖို့မလိုဘူးလားလိုတယ် SOD ရှိတယ် SOD ကကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့ကိုယ်ခံအားစနစ်ကိုပုံမှန်ကာကွယ်ဖြစ်တင်တော့ပေးတယ်ကျွန်တော်အခုမှတည်းက SOD ကိုပုံမှန်လေးတောက်သုံးသွားမယ်ဒီနေ့ကို2ချိန်ဆိုပါစို့2ချိန်လက်ချိန်ညချိန်စသဖြင့်ကိုပုံမှန်လေးတောက်သွားမယ်ကိုရဲ့ကိုခံအားစနစ်ကိုကာကွယ်သွားမယ်ကိုကျမ်းမာရေးကောင်းမယ်စီးပွားရေးလုပ်ကင်ခွင့်ရမယ်မကောင်းလားကောင်းပါရဲ့အရန်ကောင်းတယ်ဒီနေ့ခင်မှာကျမ်းမာရေးကိုပိုင်ဆိုင်တဲ့သူလူဟာတန်ကျန်းကျန်းမာမာရှိတဲ့သူကအဲ့ဒါတကယ်ကိုမှာနေ့ရက်တိုင်းကပျော်စရာကောင်းတယ်မလားအရန်ရေးကြည့်ပါလေခင်ဗျဒါကတော့နံပါတ်1 Nutrient အုပ်စုတွေကဖြစ်ပါတယ်ဟုတ်ပြီနံပါတ်2နဘာနေဆိုလို့ရှိရင်ဘောဒီရှီယာကျွန်တော်တကူရီသုံးတော့ကုန်ဆိုပါစို့ကျွန်တော်အားလုံးကနေ့စဉ်တကူရီသုံးအတွက်နေ့စဉ်မြင်မိုးလင်းပြီဆိုတော့ကျွန်တော်ပထမဆုံးလို့ဒါမျက်နှာတက်တာတော့တက်တာဟုတ်တယ်မလားဟုတ်ပါတယ်ရေရှုံးမယ်ခေါင်းရှော်မယ်စသဖြင့်ပေါ့နေ့စဉ်သုံးကျွန်တော်တို့အားလုံးပြုလုပ်တယ်နေ့စဉ်သွားမတိုက်ရေမရှိတဲ့သူတွေရှိလားရှိတယ်ဆိုလည်းအဲ့ဒါလူမဟုတ်တော့ဟုတ်လားရှိတယ်ဆိုလည်းအဲ့ဒါလူမဟုတ်တော့ဆိုတော့ကျွန်တော်တို့ရဲ့တကူရီသုံးဆိုတာလိုပါတယ်ကျွန်တော်လုံငန်းအလုပ်ပဲလှုပ်လှုပ်ဆက်ရုံအလုပ်ပဲလှုပ်လှုပ်ကျွန်တော်လိုမျိုးကော်ဆန်းပဲလုပ်ခဲ့လုပ်ခဲ့ဟုတ်တယ်မလားကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်လူရဲလေးဖြစ်လာဆိုကျွန်တော်နေ့စဉ်လိုမျိုးတကူရီသုံးတန်ရှင်ရဲ့အတွက်လှုပ်ရပါတယ်ဆိုတော့ကျွန်တော်တွေအားလုံးကအပြင်မှာသုံးနေအိတ်ထုတ်ကုန်နေဘာခွင့်လမ်းရှိလဲဘာခွင့်လမ်းမှမရှိဘူးနော်ဒီနေ့ဆက်ဆက်စမောကုမ္ပဏီမှာတွားတိုက်စီနေရာပြောင်းသုံးမယ်ရေရှိုးစီနေရာပြောင်းသုံးမယ်ခေါင်းချော်ရီနေရာပြောင်းသုံးမယ်စီးပွားရေးလုပ်ကင်နေတဲ့အခွင့်လမ်းရမယ်ကောင်းလားခင်ဗျကောင်းပါတယ်အရန်ကောင်းတယ်နော်ဘာလို့လဲကျွန်တော်ကိုယ်တိုင်ကစီးပွားရေးကိုစပြီးတော့မှဝင်လာတော့ကျွန်တော်ကလူငယ်ပိုင်းဖြစ်တယ်ကျမရဲ့ပိုင်းတော့အများကြီးမဖြစ်ဘူးဒါပေမဲ့ဆက်ဆက်စမိုးကုမ္ပဏီရဲ့ role ကျွန်တော်အရန်ကြိုက်တယ်အရှင်းမပြောခဲ့လို့မျိုးပဲကျွန်တော်ကဆက်ဆက်စမိုးကုမ္ပဏီကိုမလုပ်ကင်ခင်တော့ကျွန်တော်ကကွန်ဆန်ပြန်အလုပ်ကိုလုပ်ရတယ်လုပ်ရတဲ့အခါမှာရွှေထွက်များတယ်ပေါ့နေဘူးတဲ့မှာအမြဲတမ်းလုပ်တဲ့အခါမှာကြိုက်ရွှေနဲ့ဆွဆိုးတွေရှိမယ်တဘောကလူတယောက်ကကိုယ့်ရဲ့မှာအဲ့လိုမျိုးကြိုက်ရွှေနဲ့ဆွဆိုးတွေရှိရင်ယုံကြည်မှုဆိုတာမလားလူအများကြီးတွေမှာမနေရဘူးကိုယ့်ရဲ့အနာကိုမကြိုက်သူများကြိုက်ရွှေနဲ့နိုင်ရင်ကြိုက်လားမကြိုက်ဘူးနော်ကိုဗစ်နားလို့ကြောက်ရွံ့နေကြည်အာဟုတ်လားအဆင်ပြေဘူးနော်ဆိုတော့ကိုနိုင်ရင်လည်းသူများကြိုက်မလားကြိုက်ပါဘူးမကြိုက်ဘူးဆိုတော့ယုံကြည်မှုအားနေတယ်လိုင်းကားစီးရင်တောင်မှလက်မြောက်ပေးတာမျိုးမစီးရဘူးဆိုတော့ဆက်ဆက်စမိုးကုမ္ပဏီကိုမလုပ်ကြိုက်ခင်တော့ဟာအဲ့လိုမျိုးပဲဒါပေမဲ့ဆက်ဆက်စမိုးကုမ္ပဏီရဲ့ role ကိုကိုယ်တိုင်ကိုကြသုံးဆွဲစမ်းကြည့်တယ်စင်တော့ရမကြည့်ဘူးတရားပတ်ဝင်ကျင်လေးပဲဆိုတော့ဆက်ဆက်စမိုးကုမ္ပဏီရဲ့အဲ့ဒီ role ကိုကျွန်တော်သုံးကြည့်လိုက်တဲ့အခါမှာကျွန်တော်မှရှိတဲ့ဂျိုင်းချွေးနဲ့နေက24နာရီလုံးဝယူပစ်တယ်လို့မျိုးပဲတခြားသူကယူသွားတယ်လို့မျိုးပဲမရှိတော့အဲ့ဒီလိုမျိုးယုံကြည်မှုမျိုးကျွန်တော်ရခဲ့တာဖြစ်ပါတယ်ခင်ဗျကျွန်တော်ကထုတ်ကုန်ပစ္စည်းကိုကိုယ်တိုင်ကိုယ်ကျသုံးပြီးတော့မှယုံကြည်လို့ကျွန်တော်ဝင်လုပ်ခဲ့တာဖြစ်ပါတယ်ခင်ဗျ Okay ဒါကတော့နံပါတ်2အုပ်စုတဲ့ကပါနံပါတ်3အုပ်စုဆိုလို့ရှိရင် is money အလားပါဟေ့ဒီနေ့အလားပါမကြိုက်သူတွေရှိလားရှိပါဘူးမရှိဘူးနော်လူတိုင်းအလားပါကြိုက်တယ်ကျွန်တော်လည်းပဲမိုးလင်းဆိုလို့ရှိရင်လာရှင်နဲ့ပါရှင်နဲ့အိုးဒီနေ့ဆိုလို့ရှိရင်အားငါစင်ပေါ်တက်ရမယ်အဲသာသဖြင့်လာအောင်ပြင်လာတာပေါ့နော်အလားပါကြိုက်လားကြိုက်တယ်အရန်နော်ဘာလို့လဲဒီအုပ်စုက
company ပိုင်းရှင်အကျွမ်းကျင်ဆုံးအုပ်စုမိတ်ဆွေတို့အားလုံးသိလားခင်ဗျဒီနေ့ဆက်ဆက်သမောကုမ္ပဏီရဲ့ကုမ္ပဏီပိုင်ရှင်ကအလားပါဆိုင်ရာမှာအရန်ကျွမ်းကျင်နေဒီနေ့ထိုင်းနိုင်ငံမှာဆိုလို့ရှိရင်သူကိုယ်တိုင်စေခါ၈လုံးလောက်ထိပိုင်ဆိုင်နေခင်ဗျစေခါရဲ့နာမည်ဆိုလို့ရှိရင်စကောက်ကလင်းလို့ခေါ်ပါတယ်ခင်ဗျကျွန်တော်တို့စေခါပေါ့နော်စကောက်ကလင်းလို့ခေါ်ပါတယ်သူကစေယုံဒီ၈လုံးလောက်ထိပိုင်ဆိုင်တာဖြစ်တယ်သူအရန်ကျွမ်းကျင်နေအုပ်စုလို့လည်းပြောလို့ရတယ်ဒီနေ့ခင်ဗျာကျွန်တော်အားလုံးဒီလှရှင်နေအလားပါကြိုက်တယ်အလားပါဆိုင်ရာထုတ်ကုန်ကိုကျွန်တော်အပြင်မှာဝေသုံးတယ်ဟုတ်တယ်မလားအခွင့်အလားမရှိတာဒီနေ့လူတိုင်းလူတိုင်းဟာအလားအပါအတွက်အလားအပါအတွက်ဆိုဒီနေ့ခင်ဗျာဆိုရင်စီးပွားရေးဈေးကွက်ထဲမှာအလားအပါအတွက်ကုန်စည်ကအရန်များပါတယ်တို့ရဲ့အားလုံးဒီအပြင်မှာဝယ်ဆုံးတဲ့အခွင့်အလားမရှိဒီနေ့ဆက်ဆက်သမောကုမ္ပဏီမှာကိုကိုကိုလှပအောင်ပြင်ဆင်ရင်လူပို့လျှော့လာမယ်စီးပွားလုပ်ဖို့ခွင့်နဲ့ရမယ်ဝင်ငွေတွေပြန်ရမယ်မကောင်းလားကောင်းတယ်ကောင်းတယ်တကယ်ပါနော်ကျွန်တော်ရအားလုံးတို့ရွေးချယ်စရာတွေအများကြီးရှိတယ်ကျွန်တော်ကအလုပ်တွေစ조사တယ်ပတ်စံတွေစုမယ်လို့တွေးတယ်ဒါပေမဲ့ကျွန်တော်တို့ကမဖြစ်မနေကုန်ရမယ်ကိုယ့်ရဲ့ဝါသနာကကိုယ်ကလှချင်နေတယ်မရအောင်ဟုတ်လားလာလာလေးတွေးဝေချင်နေတယ်မရအောင်ဆိုတော့အပြင်မှာအလဘတော့ကြရင်ပတ်စံကုန်တယ်စစစမိုးကုမ္ပဏီမှာမရအောင်ဟေးလာတယ်ဒီစကရင်လေးလာတယ်ဟေးဒီပန်းနီလေးလာတယ်ဒီပေါင်တာလေးလာတယ်ဝယ်လိုက်မယ်လာကုန်ရင်ပတ်စံပြန်ရမယ်မကောင်းလားအေးကိုယ့်ရဲ့ဝါသနာကိုလည်းဦးစားပေးရရောက်တယ်လူလေရှော့အာဝီငွေလေရဖြစ်ပါတယ်ခင်ဗျာโอเคဆရာနံပါတ်၄အုပ်စုနံပါတ်၄အုပ်စုဆိုလို့ရှိရင်နိလိဟုံးပေါ့နော်အေရှင်မ၃သူတို့ဒီနေ့ခင်ဗျာဆိုတော့အများစုပြောတယ်အေရှင်ဒီ၃ပေါ့ကျွန်တော်အားဒီနံပါတ်၄အုပ်စုနဲ့ဆက်ဆက်စမောကုမ္ပဏီမှာ executive ဖြစ်ခဲ့တာဖြစ်ပါတယ်ကျွန်တော်ဘယ်လိုမျိုးဖြစ်ခဲ့လဲပြောပြမယ်ကျွန်တော်ကစီဝါရေးဆက်လို့တော့အသက်ဆက်ခွင့်ဆက်ရှိပေါ့အမေနဲ့ပဲနေကျွန်တော်ရဲ့အမေကဟိုတောသူမလို့လားတော့မသိအဝိထေကိုလက်နဲ့လျှော်ရတာပဲကြိုက်တယ်စက်နဲ့မလျှော်ဘူးရှိလားခင်ဗျလက်ရှိနောက်ထောင်ကျွန်တော်မိတ်ဆွေတွေမှာစက်မလျှော်ဘူးဆိုတော့ဆက်ဆက်သမိုးကုမ္ပဏီကိုပထမအုပ်ဆုံးကျွန်တော်ရောက်သွားတော့ကျွန်တော်ပထမအုပ်ဆုံးဝေဖြစ်တာကဆက်ဆက်သမိုးကုမ္ပဏီရဲ့အဝိထေပေါ့အဝိထေကိုကျွန်တော်ဝေသွားဖြစ်တယ်ကျွန်တော်ရဲ့အမေကကိုတိုင်ကိုကြောက်အဝိလျှော်တယ်စက်နဲ့မလျှော်လေလက်နဲ့လျှော်တာဆိုတော့အဝိအဝိရှော်ရအရန်ဂျီရှုအားကောင်းတယ်အခုလိုမျိုးပေါ့ကျွန်တော်အခုဆိုလို့ရှိရင်ဒီရက်ပိုင်ဆိုလို့ရှိရင်မိုးပုံမှန်ရွာတယ်ဟုတ်တယ်မလားမိုးရွာတယ်အဝိထေတွေကမချောက်ဘူးစိုးစစ်စစ်ဖြစ်တယ်ချက်ဆိုလို့ရှိရင်မိုးတွေမိတယ်ကျွန်တော်ကြိုက်မိတ်ဆွေတွေအားလုံးပဲလုံငန်းအလုပ်ပဲလုပ်လို့ညဆိုင်တွေပဲလုပ်လို့ဟာပြင်လာတယ်ပြင်ပါနေအဝိထေတွေကိုမလျှော်ဖြစ်ဘူးပေါ့စိန်ထားမိတယ်ပေါ့စသဖြင့်ပုံမှန်ကျွန်တော်အပြင်မှာဆိုလို့ရှိရင်အပြင်ကအဝိထေတွေကိုမလျှော်မိလို့စိန်ထားမိရဲ့နောက်နေ့နိုင်နေပြီအာပုတ်တော့ပုတ်နေပြီအင်ဂျီကပုတ်နေတာလားလူကပုတ်နေတာလားအင်ဂျီကတော့မပုတ်တော့ဘူးအဲ့ဆိုဘယ်သူပုတ်နေလဲလူပုတ်နေဒါတော့ဆိုတော့အဲ့လိုမျိုးရက်လက်ရတာပေါ့ဟေးဆိုတော့ဆက်ဆက်စမိုးကုမ္ပဏီရဲ့အဝိရှော်ရေကိုကျွန်တော်ရဲ့အမေပြောဆိုစာတုံးတော့အမေအရန်ကြိုက်တော့လားအဲ့ဒါနဲ့အမေကအမေဆိုလဲတိတိုင်းပဲအနီနာကအတော်ကြီးတဲ့အန်တီကြီးတဲ့အကုန်လိုက်ပြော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 အပတ်တိုင်းကျွန်တော်အဝိရှော်ရေဝယ်အပတ်တိုင်းအဝိရှော်ရေပူတွေတဲတော့တဲတော့တဲတော့နှစ်လပြည့်တော့ကျွန်တော် executive ဖြစ်ရောခင်ဗျာပြီလားဆရာအဲ့ဒီအဝိရှော်ရေတို့ပကံစည်းရေဆိုကျွန်တော်ပတ်ဝဲချင်မှာအလွယ်တကူပြောပြလို့ရတဲ့ဟာဟုတ်တယ်မလားဟုတ်ပါတယ်ကိုတိုင်တုံးကြီးဇီနုံအရမ်းမကြည့်ဘူးပြီးကြော်ညာရတာလွယ်တယ်ဘာလို့လဲကိုကိုတငယ်ချင်းချင်းဆိုလို့ရှင်နေအဝိရှော်ရေကောင်းကောင်းဆိုတော့သူများလိုရှင်နေနော်အဝိထဲတကူတောက်တောက်ပြပြလိုရှင်နေဟုတ်တယ်မလားဟုတ်ပါတယ်အဲ့ဒါကြုံညာရလွယ်ပြီးကိုတိုင်းသုံးပြီးရက်လက်ရပြီးတကယ်စီးပွားရေးအစားဖြစ်လို့ရပါတယ်ဆိုလို့ရှင်ဒါအဝိရှော်ရေနဲ့အများကြီးရက်လက်ရခဲ့တာဖြစ်ပါတယ်ဟုတ်ပြီဒါကတော့နံပါတ်၄အုပ်စုနောက်နံပါတ်၅ဆိုလို့ရှင်ခရဝင်းမိုးဖြစ်ပါတယ်စိုက်ပျိုးရေးထုတ်ကုန်ပေါ့ဆိုတော့တောင်သူဦးကြီးတွေမြင်ဘူးလားစိုက်ခင်းရာခင်းတွေမြင်ဘူးလားမမြင်ဘူးတဲ့သူတွေရှိလားမရှိဘူးနော်အဲရှိတယ်ဆိုလို့ရှိရင်စပါးဆိုတာဒါနော်လို့ပြောမလို့ဆိုတော့ကိုယ်ရောစိုက်ဖူးတဲ့သူတွေရှိလားရှိပါတယ်လက်ဆောင်ကြည့်ပါဦးဟိုစိုက်ဖူးတဲ့သူတွေများကြီးပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့တောင်သူဦးကြီးတွေအတွက်ဆိုတာစိုက်ပျိုးရေးထုတ်ကုန်ပစ္စည်းကောင်းကောင်းဆိုတာလိုတယ်ဟုတ်တယ်မလားဟုတ်ပါတယ်ဘာလို့လဲတောင်သူဦးကြီးတွေကစိုက်ပျိုးရေးမျိုးစစ်တွေကိုမြေကြီးထဲမှာစိုက်လိုက်တယ်အဲ့ဒီမြေကြီးတွေကနေပြီးတော့မှတို့ကရွှေတွေတီးလာဖို့မျှော်လင့်တယ်ဆိုပါစို့စပါးအပြင်စိုက်လိုက်တယ်ပြိုးပင်ဆိုင်လိုက်တယ်ပေါ့စပားတွေထွက်လာပြီဆိုတော့ဟိုးကြီးစပားတွေကဝါထိန်နေတာပဲသူတို့ကစပားတွေလို့မမြင်ဘူးသူတို့ကရွှေတွေလို့မြင်တယ်မှန်လားတောင်သူဦးကြီးတွေတော့တင်းနဲ့အထွက်ကောင်းတယ်ဆိုတာအဲ့ဒါမြေကြီးကနေရွှေတီးတာပဲမလားမှန်ပါတယ်ဆိုတော့ဒီနေ့ဆက်စမိုးရဲ့ trumpo အတီအားစေးအပင်အားစေးကိုပြန်ညွှန်းပေးလိုက်ဘာလို့လဲခင်ဗျကျွန်တော်အပြင်မှာ
ဓာတုပေဒတ်ပါတဲ့ထုတ်ကုန်တွေကိုအများကြီးတွန်းရတယ်ကျွန်တော်တို့တက်စီတွေပြန်လို့ခေါင်းမူတာတို့အော်အန်တာတို့အကြောတေတာဆက်တဲ့ဖြင့်စိုးဝဲတန်တွေကိုအယားခံရတယ်ဆက်ဆက်သမိုးရဲ့ထရမ်ဖုန်းကအဲ့ဒီလိုမျိုးပိုတက်စီပြန်လို့ရတော့တဲ့စိုးချုပ်လုံးဝမရှိကျွန်တော်ဓာတုပေဒပစ္စည်းတွေပြန်လို့ခေါင်းမူတာတွေအော်အန်တာတွေအကြောတေဆက်တဲ့ဖြင့်အဲ့လိုမျိုးစိုးချုပ်တွေလုံးဝမရှိဘူးခင်ဗျတောင်သူကြီးများတွေအထွတ်တော်ကောင်းတယ်နော်တောင်သူကြီးများအတွက်မြေကြီးကနေရွှေတီးစင်ပဲအခွင့်လာဖြစ်တယ်ဆိုတော့ကျွန်မဆွေများအားလုံးနေတဲ့အပြစ်မှာပေါ့တို့တွေဘယ်လိုမျိုးစီးပွားလုံးလုံးရမှာမသိဘူးဒါပေမဲ့ကိုကကိုတိုင်ကိုကျတောင်သူဖြစ်တဲ့ဆိုရင်ကိုတိုင်ဝယ်သုံးလို့ရတယ်ကိုပတ်ဝင်းစင်မှာအတိတောင်သူရှိတယ်ဆိုရင်ညှုံပေးလို့ရတယ်ခင်ဗျသူတို့အတွက်စိုက်ပျိုးရေးထုတ်ကုန်ပစ္စည်းကောင်းကောင်းကိုကညှုံပေးမယ်ဆိုသူတို့ကိုယ်ကျေးဇူးမတင်ဘူးလားတောင်သူဦးကြီးတွေကိုမြေကြီးကနေရွှေတိမဲ့ခွလန်ကိုကပေးတာလေကို့အတွက်လည်းပဲအမြဲတမ်းဖောက်တယ်ကက်စတာမှာဖြစ်မယ်မကောင်းလားမှန်ပါတယ်သူတို့လည်းမြေကြီးကနေရွှေတွေတိလာမယ်ကိုကလည်းပဲဆက်ဆက်စမိုးကုမ္ပဏီမှာစီးပွားရေးလုတ်ကိုင်ခွေခွလန်နဲ့ရမယ်မကောင်းလားခင်ဗျမှန်ပါတယ်အရန်ကောင်းတဲ့ခွလန်ဖြစ်ပါတယ်ဟုတ်ပြီဆိုတော့နံပါတ်5နံပါတ်6ပေါ့နံပါတ်6ဆိုလို့ရှိရင် smart creation ဖြစ်ပါတယ်ရေတန်းဆက်ပေါ့ဆိုတော့ဒီနေ့ခင်ဗျရေတန်းတန်းတောက်ဖို့မလိုဘူးလားမှန်ပါတယ်လိုတယ်ဟုတ်ရေတန်းတန်းမတောက်ရဘူးဆိုလို့ရှိရင်လောဘအစင်မပြေဘူးမှန်လားအခုကျွန်တော်ထိုင်းတဲ့ကောင်မနေ့တိုင်းရေတက်တာပဲတောက်တယ်ဟုတ်တယ်မလားရေနေနေညစ်ပတ်မတောက်တော့ဘူးရေအတွက်ကျွန်တော်နေ့စဉ်ပတ်စံကုန်နေရေတက်ကလည်းပဲကျွန်တော်တို့တကယ်လိုအပ်ပါတယ်နေ့စဉ်ဒီတိုင်းမှာကျွန်တော်ရေတက်တာမတောက်ရလို့ကျွန်တော်တွေဒါဝက်ပြဝက်ရှော့ယောဂဖြစ်တာမျိုးတို့စသဖြင့်ရေတက်မတောက်ရလို့ယောဂဖြစ်တာတွေကျွန်တော်မြန်မာနိုင်ငံမှာဆိုအများကြီးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီဆက်ဆက်စမိုးကုမ္ပဏီရဲ့ရေတက်ဆက်ဆက်လို့ရှိရင်သူကအလွာ60%တန်ရှင်ပေးတယ်အရင်ကောင်းတဲ့အာသာချက်ကကျွန်တော်မြန်မာနိုင်ငံနဲ့တင့်တော်ရတယ်ပေါ့ဘာလို့လဲလျှက်စင်မီမလို့ပုံမှန်အပြင်စက်ပစ္စည်းအများစုကလျှက်စင်မီရှိမှအသုံးလို့ရထားတယ်မလားမှန်ပါတယ်ဒါပေမဲ့စစစမိုးကုမ္ပဏီရဲ့ရေတက်ဆက်ကလျှက်စင်မီလုံးဝမလို့ဘဲနဲ့ဒီနေ့ဒါကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်ခင်ဗျဒါကတော့နံပါတ်6အဆုပါ Okay ဟုတ်ပြီဆိုတော့ထုတ်ကုန်ပစ္စည်းပိုင်းလေးကတော့ကျွန်တော်အနေနဲ့ရှင်းပြသွားပေးတာပြီးသွားပြီဖြစ်ပါတယ် Okay ဆိုတော့ထုတ်ကုန်တော့ပြီးသွားပြီဒါပေမဲ့ကျွန်တော်ကြောင့်မိတ်ဆွေများအားလုံးကိုဒီလမှာကျွန်တော်မိတ်ဆွေများအားလုံးတို့အခွင့်အရေးရတဲ့ promotion လေးတွေနည်းနည်းပြောပေးမယ်ယူမလားယူတယ် promotion ဆိုတာဘာလဲကိုကို free ပေးတာမလားဟာဟုတ်ပြီဆိုတော့ဒါဆိုသမောကုန်မှာဆိုလို့ရှိရင်ဒီလမှာဆိုလို့ရှိရင်ရှစ်လပိုင်းရဲ့ promotion တွေအများကြီးရှိပါတယ်ပထမဦးစွာအရှင်းမှာကျွန်တော်ပြောသွားပေးတယ် SOD เนาะ SOD ဆိုလို့ရှိရင်ပုံမှန်ကျွန်တော်ဈေးနှုန်းဆိုလို့ရှိရင်ထိုင်းဘတ်ငွေ1490 baht ရှိပါတယ်ခင်ဗျာဒီလမှာဆိုလို့ရှိရင်1290เนาะ SOD ဆိုလို့ရှိရင်ကျွန်တော်ဒီဇိုင်းပုံစံအတိတ်လေးဖာလေးနဲ့လည်းထုတ်ထားပေးပါတယ်ပုံမှန်ဈေးနှုန်းကတော့ထိုင်းဘတ်ငွေ990 baht ဖြစ်ပါတယ်ခင်ဗျာဒီနေ့မှာဝင်မယ်ဆိုရင်690ဘတ်နဲ့ရမှာဖြစ်ပါတယ်ခင်ဗျာ Okay ဒါမဲ့ဒီမှာဆိုလို့ရှိရင်ဒါခုနှစ်လုံးဝယ်မယ်ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ပရိုမိုရှင်ပေးထားအောင်မှာဖြစ်ပါတယ်ခင်ဗျာเนาะခုနှစ်လုံးဝယ်မယ်ဆိုရင်တစ်လုံး free ရမှာဖြစ်ပါတယ် Okay နောက်ထပ်စက်တော်ပြေးပါเนาะ Okay ဩအလာပါအလာပါလာပြီလာကြည့်နေသူတွေရှိလားရှိပါတယ်တောင်းကြည့်ပါဟိုဟိုအဲ့မှာအဲ့မှာမင်းတို့လာကျင်နေဆိုတဲ့သူတွေအတွက်အဲ့ဒါဗါလဲခရီးဟုတ်တယ်မလားကျွန်တော်မျက်နှာမှာပေါင်းတင်တာတို့မျက်နှာမှာအေးခေါလို့တွေမတောက်ဘူးနော်ဒါပေမဲ့လောက်တယ်3ခုလောက်တယ်မနေ့ကခရီးလင်းခဲ့တဲ့သူတွေရှိလားရှိပါတယ်တကယ်ကျွန်တော်လင်းခဲ့တယ် Okay ဆိုတော့သူတို့ပုံမှန်အဖြစ်ကျွန်တော်ရဲ့မျက်နှာမှာတုံးတဲ့ဆဲလဲလုံးခေါ်တာပေါ့နော်သူတို့ဒီအာပရပအူဆုံးပေါ့နော်ကျွန်တော်သိနေခရီးဆိုလို့ရှိရင်ဒီဘလို့ခေါ်လဲမျက်နာမှာမျက်နာမှာရေးတွေကိုရွှေပေါက်တွေအေးတို့နာပေါ့နော်ရွှေပေါက်တွေကိုကျင့်အောင်လုပ်တာတို့ရေးတွေကိုစီးထုတ်တာတို့အဲ့ဒါကျွန်တော်တို့နာဆိုရင်နှစ်ဘူးပဲရေးတဘူးလက်ဆောင်ရမှာဖြစ်ပါတယ်ကျွန်တော်မျက်နာကိုဝက်ရှန်တိတိပျောက်တာတို့အသားရည်ညီအောင်လုပ်တဲ့ခရီးဆိုရင်နှစ်ဘူးပဲရေးတဘူးလက်ဆောင်ရမှာဖြစ်ပါတယ်တူတူပါပဲဆိုတော့ဒီမှာအစုံလိုက်ဝင်မယ်ဆိုရင်လည်းပဲတဘူးကျွန်တော်လက်ဆောင်ရမှာဖြစ်ပါတယ် Okay ဟိုးလာပြီလာပြီလာပြီဒါကတော့ဖွန်ပုံစွမ်းဖြစ်ပါတယ်ကျွန်တော်တောင်သူဦးကြီးတွေအတွက်ဒါမြေဩဇာဖြစ်ပါတယ်မြေဩဇာဆိုလို့ရှိရင်အရန်300ကောင်းပါတယ်ဆိုတော့အထုပ်လည်းပဲအရန်မကြည့်ဘူးအထုပ်တေးလေးပဲဒါပေမဲ့အထုပ်သေးလို့ဆိုပြီးတော့မှကျွန်တော်လိုမျိုးပဲအကောင့်သေးရင်ပဲအစိတ်ပြေးတယ်
เนาะဒီမှာဆိုလို့ရှိရင်ဟုတ်ကဲ့ပါဆိုတော့ promotion ဆိုလို့ရှိရင်ဒီလမှာ6ထုပ်ဝယ်ရင်တစ်ထုပ်လက်ဆောင်ရမှာဖြစ်ပါတယ်ခင်ဗျအထုပ်ကတော့တေးသေးလေးပဲတဲရတာလွဲ့တယ်ပို့ရတာလည်းလွဲ့တယ်ဒါပေမဲ့အဲ့ဒီအထုပ်ကိုရောက်တဲ့ခါမှာရေနေဖြောတေးသေးချာချာရာခင်းတွေကိုဖြတ်အိုးကျွန်တော်ရာတီကုန်ရင်စပါးခင်းဆိုရင်အဝါရအဲအဲ့လိုမျိုးဖြစ်နေမှာဖြစ်ပါတယ်โอเคဆိုတော့โอ้ရှိသေးတယ်ရှိသေးတယ်နောက်မှဆိုလို့ရှိရင်trombone ပေါ့နော်အတီအားစေအပင်အားစေနဲ့ MPK ဖြစ်ပါတယ်ဆိုတော့ဒီလမှာဆိုလို့ရှိရင်ဒါ promotion အနေနဲ့ကျွန်တော်တို့ promotion နေအများကြီးရထားတာဖြစ်ပါတယ်ကျွန်တော်တို့ trombone ဆိုလို့ရှိရင်ဒါ6ဘူးပဲ2ဘူးလက်ဆောင်6ဘူးပဲ2ဘူးလက်ဆောင်ကျွန်တော်တို့အစိမ်းရောင်တစ်မျိုးတည်း6ဘူးဝယ်ရင်လည်းအစိမ်းရောင်2ဘူးလက်ဆောင်ရမယ်ကဲအဝါရောင်ကို2ဘူးတည်းဝယ်မယ်ဆိုရင်လည်း6ဘူးဝယ်မယ်ဆိုရင်အဝါရောင်2ဘူးလက်ဆောင်ရမယ်အကယ်၍ကိုကအဲ့လိုမျိုးတစ်မျိုးတည်းကို6ဘူးမလို့ရှင်ဘူးတဝက်စီခွဲပြီးဝယ်မယ်ရတယ်2ဘူးလက်ဆောင်ရသေးတာပဲဖြစ်ပါတယ်ခင်ဗျအံဘီကလည်းတူပဲနော်โอเค ఓ ပြီးတော့ပြီโอเคပါဆရာအာကျွန်တော်ကတော့တုတ်ကုန်ပစ္စည်းအကြောင်းကိုအများကြီးပြောတော့တာပဲတကယ်ပြောကျင်သေးတယ်ဒါပေမဲ့အချိန်မရတော့ဘူးဆရာနော်ဒီနေ့မှာကျွန်တော်ကကျွန်တော်ပစ္စည်းများအားလုံးကိုခုလိုပြောပြတုတ်ကုန်ပစ္စည်းအကြောင်းကိုလာပြီးမျှဝေခွင့်ရတာဖြစ်လို့ကျွန်တော်ရခဲ့တဲ့အခွင့်အလမ်းကိုကျွန်တော်လာပြန်ပေးတာပါမိတ်ဆွေတို့ကိုကျွန်တော်ကတော့ဈေးလာမရောက်ဘူးဝယ်ခြင်းနဲ့ဆိုရင်လည်းဝယ်တော်လို့တော့ရတယ်ဟုတ်တယ်နော်ဆိုတော့ထုတ်ကုန်ပစ္စည်းဆိုတာကကျွန်တော်လိုမျိုးပဲကိုယ်တိုင်စမ်းသုံးကြည့်ကိုယ်တိုင်သုံးကြည့်ရင်ယုံကြည်မှုပုံရတယ်ဟုတ်တယ်မလားကိုယ်တိုင်သုံးကြည့်တော့အရင်သေးကောင်းတယ်ဆိုလို့ရှိရင်သူများကိုခုလိုမျိုးပဲစီမြင့်ပေါ်မှာယုံကြည်မှုပြည့်ပြည့်နဲ့ပြန်ပြီးမျှဝေနိုင်မှာဟုတ်တယ်မလားအဲဆိုတော့ဘာလို့မလဲကိုယ်တိုင်အရင်ဝယ်တုံးသွားမယ်ဟုတ်ပြီဆိုတော့ထုတ်ကုန်ပစ္စည်းပိုင်းကတော့ပြီးသွားပြီဒါပေမဲ့နောက်ထပ်အစီအစဉ်ရှိသေးတယ်နောက်ဆုံးပိုင်းကတော့ဈေးကွက်ပလန်ဝင်ငွေပိုင်းဖြစ်ပါတယ်ခင်ဗျဒီနေ့မှာကျွန်တော်ရဲ့မိတ်ဆွေများအားလုံးတို့ဆက်ဆက်သမိုးကုမ္ပဏီမှာဆက်ဆက်သမိုးကုမ္ပဏီရဲ့လုတ်ပိုင်ခွင့်ရပိုင်ခွင့်အကျိုးခံစားခွင့်တွေကိုလာပြီးမျှဝေပေးမယ်လီဒါကျွန်တော်ဖိတ်ခေါ်ထားပေးတယ်အဲ့ဒီလီဒါကတော့ပေါ်တီတီမဟုတ်ထိုင်းနိုင်ငံမှာကျွန်တော်လိုမျိုးပဲတချင်တော့ကထိုင်းနိုင်ငံမှာကော့ဆန်းပညာလုတ်ကိုလုတ်ခဲ့ပြီးတော့မှလက်ရှိမှာဆက်ဆက်သမိုးကုမ္ပဏီမှာပလဲယာထုတ်တဲ့တလောင်းဝင်ငွေ7000ဘတ်ကိုရရှိနေတာဖြစ်ပါတယ်ခင်ဗျဆရာအဲ့ဒီလီဒါကအယံတော်တယ်အရေးချင်းရှိတယ်သူကိုယ်တိုင်နော်သူ့ရဲ့နဝအောက်မှာလည်းပဲသူ့လိုမျိုးပဲရာထူးဝင်ငွေရတဲ့သူတွေကိုအများကြီးကိုမွေးထုတ်ကူညီပေးခဲ့တာဖြစ်ပါတယ်ဆိုတော့သူရခဲ့တဲ့ခွလံကိုကျွန်တော်မိတ်ဆွေကိုဒီနေ့လာပြီးတော့မျှဝေပေးမှာဖြစ်လို့ကျွန်တော်မိတ်ဆွေများအားလုံးနေနဲ့အခွင့်အလန်းလိုချင်တယ်ဟုတ်တယ်မလားဟုတ်ပါတယ်အခွင့်အလန်းကိုလိုချင်လားခင်ဗျလိုချင်ပါတယ်လိုချင်သူတွေရှိလားရှိပါတယ်ဟုတ်တယ်ကျွန်တော်ဟုတ်ဟုတ်ကျွန်တော်လည်းအချိန်မဆွဲတော့ဘူး။ဒါပေမဲ့ကိုကအခွင့်အလန်းကိုရချင်နေဆိုရင်လီဒါကစင်ပေါ်ကိုတက်လာတဲ့အခါမှာတေးသေးချာချာအာယုံဆိုင်မြစ်တောင်မခနဲ့။ကြားလား။မြစ်တောင်မခမဲ့တေးသေးချာချာကြည့်သွား။ဟွေးအခွင့်အလန်းဟွေးဒါဘဝပြောင်းလဲမခွင့်လား။ရလား။ရတယ်။ဆိုလို့ရှိရင်လီဒါကလည်းပဲအစင်သေးဖြစ်နေပြီလို့ယုံကြည်တယ်။ကျွန်တော်ကလည်းပဲအစင်သေးဖြစ်နေပြီမရတော့ဘူးနော်။ဆိုတော့ဒီနေ့မှာဆက်ဆက်သမိုးကုမ္ပဏီဈေးကွက်ပလဝင်ငွေပိုင်းကိုလာရောက်မျှဝေပေးမယ်။ပလဲရတို့ချင်းလီဒါကြီးကိုပိုင်စောကိုစင်မြပေါ်ကိုဖိတ်ခေါ်ပါရခင်ဗျာနောက်မှဆိုရင်လည်းအပြည့်ပဲကြည့်လိုက်ပါအောင်ဟုတ်ပြီအဲ့တော့ဒီနေ့မှလာရောက်ပြီးမှလစ်လာတဲ့မိတ်ဆွေတွေအနေနဲ့လူသစ်လေးတွေကိုကြိုဆိုတဲ့အနေနဲ့လက်ခုပ်တန်လေးနဲ့ထိုက်ပြီးမှချီးမြှောက်အောင်ဖြစ်စီကြောင်းကိုချင်းပြပေးသွားတဲ့လီဇာတော်လားတော်တယ်အရန်မှတော်တယ်အကောင်သေးပြီးတော့အစိတ်ပြင်းပါတယ်ဆိုတဲ့လီဇာတော်လက်ခုပ်တန်ထိုက်မှချီးမြှောက်အောင်ခင်ဗျာအဲ့တော့အခုလိုမျိုးထောက်ကုန် PC လေးတကိုသုံးဆွဲရောမှအကျိုးခံစားခွင့်ဘလို့ရမလဲဆိုတော့ကျွန်တော်လာရောမှရှင်းပြပေးမှသိကြလားသိကြပါရဲ့သိကြတယ်နော်ဒီနေ့မှကျွန်တော်ရှင်းပြပေးမယ့်အပိုင်းကတော့အခုလိုထောက်ကုန် PC ကောင်းလေးတကိုသုံးဆွဲရင်းနဲ့အကျိုးခံစားခွင့်ဘလို့ရလဲဆိုတဲ့ဈေးကွက်ပလန်ပိုင်းကိုရှင်းပြပေးမှဖြစ်ပါတယ်ဒါကြောင့်မလို့ပထမဆုံးအနေနဲ့နမီနဲ့ Upline နမီကိုအားလုံးကိုမိတ်ဆက်ပေးခြင်းပါတယ်ကျွန်တော်ရဲ့နမီကတော့ကိုပိုင်ဆိုးလို့ခေါ်ပါတယ်အခုလိုမျိုးထူခြားကောင်းဖို့နဲ့ဆက်ဆက်မောစီးပွားရေးနဲ့မိတ်ဆက်ပေးခဲ့တဲ့ Upline ကတော့လက်ရှိမှာဆိုစဖာယာရတုံးနဲ့တလောက်ကိုတသိန်းခွဲပဲရရှိနေတဲ့လီတာရိတ်ကိုလည်းထပ်လိုက်မှဖြစ်ပါတယ်ခင်ဗျအပိုင်းကိုကျွတ်သူအထူးနဲ့မှတင်ပါတယ်လို့ပြောကြချင်ပါတယ်ဒီစီးပွားမှာအများနဲ့နိပြလမ်းပြပေးခဲ့တဲ့ခေါင်းဆောင်တွေကတော့လီတာရိတ်အမတ်ရလီတာရိတ်အမတ်စလဝင်ဖြစ်ပါတယ်ခေါင်းဆောင်တွေကိုကျွတ်သူအထူးနဲ့မှတင်ပါတယ်လို့ပြောချင်ပါတယ်လက်ခုပ်တင်ကြချင်ပါခင်ဗျဆက်သမောစီးပွားရေးကိုပထမဆုံးအနေနဲ့ဒီနေ့နားထောင်နေတဲ့မိတ်ဆွေလိုပဲလူသစ်တယောက်အနေနဲ့ကျွန်တော်ကလေ့လာခဲ့တာဖြစ်ပါတယ်ထိုင်းနိုင်ငံမှာဆိုရှင်ရတော့ကျွန်တော်ပိုင်ရန်အလုပ်သမားတယောက်ဖြစ်ပါတယ်ဒီမှာပညာလောက်တဲ့သူပါလားပါပါလက်လေးထောက်ရင်ပေါ့နော်သိကြတဲ့ပညာလောက်တဲ့သူလည်းတလောက်ချက်တောင်ပတ်ပိုက်ဆိုင်နိုင်တယ်ခင်ဗျထိုင်းနိုင်ငံမှာကျွန်တော်ဟာ
ပညာဆိုတဲ့အလောက်ကိုနှစ်နှစ်စာချုပ်နဲ့တက်လာတာဖြစ်ပါတယ်နှစ်နှစ်စာချုပ်နဲ့ကျွန်တော်ဟာအလောက်တွေတက်ရလို့တယ်နှစ်နှစ်ဆိုတဲ့ရည်မှန်ချက်ဟာကျွန်တော်ကမြန်မာနိုင်ငံပြန်ပြီးတော့မှအယောင်းဝယ်ပြန်လှုပ်ရှင်တာအယောင်းဝယ်ပြန်လှုပ်ရှင်တယ်ကိုပိုင်စီဝိုင်းပြန်လှုပ်ရှင်တယ်ဒါကြောင့်မို့နှစ်နှစ်ကိုကျွန်တော်တိုင်းချစ်စေမှန်ထားယူမှစူးစမ်းတယ်ကျွန်တော်ဟာနှစ်နှစ်ကိုတိုင်းချစ်စေရရမယ်ဆိုတဲ့ရည်မှန်ချက်နဲ့စူးစမ်းတယ်နှစ်နှစ်ကုန်သွားတယ်စောင်းသက်တမ်းထပ်တော်တယ်၃နှစ်ကြောင်ထပ်ပြောမှစူးစမ်းတယ်၃နှစ်ဆိုတဲ့အချိန်ကြာသွားတဲ့အခါမှာလက်မှာ330ပဲစူးမိတယ်330ဘာကြောင့်လဲဆိုရှင်စာဝတ်နေရေးဖြည့်ရှင်းရတယ်လူမှုရေးမဖြည့်ရှင်းအောင်လားကျမကြီးလည်းဖြည့်ရှင်းရတယ်လူမှုရေးဆိုရင်အိမ်မှာဆိုရက်တောင်တွေဖိတ်စာတွေရောအထက်ပဲဟုတ်လားခင်ဗျဟုတ်တယ်ဒါတွေဖြည့်ရှင်းရတယ်လေဒါကြောင့်မလို့၃နှစ်၃ကိုစူးစမ်းတယ်လက်ထက်မှာတော့330တော့စူးမိရထားရမယ်ကျန်တာတော့ဟိုရေးဒီရေးနဲ့ကုန်သွားတယ်ကိုယ်ပိုင်စီးပွားမလုပ်နိုင်ဘူးဒါကြောင့်မလို့၃နှစ်ကျွန်တော်ဟာပညာအလုပ်မှာ၃နှစ်၃ကိုစူးစမ်းခဲ့စူးစမ်းခဲ့တဲ့အချိန်မှာပေါ့ကိုပိုင်စီဝိုင်းပြန်ရင်မလုပ်နိုင်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်ဟာဝင်ဝင်တစ်ခုထက်နဲ့ရက်တိလို့မရတော့ဘူးတိတ်သွားပြီဝင်တစ်ခုထက်မှပဲရက်တိနေမယ်ဆိုရှင်သူများရဲ့နိုင်ငံမှာအကြိုင်းနေရမှာမဟုတ်လားမှန်ပါတယ်အကြိုင်းမနေချင်ဘူးဒါကြောင့်မလို့ကျွန်တော်ဟာအခွင့်အလမ်းကောင်းတွေကိုရှာဖွေနဲ့ဆက်ဆက်မစီးပွားရေးအခွင့်အလမ်းကိုအွန်လိုင်းကနေတွေးခေတာဖြစ်ပါတယ်ပထမဆုံးတွေးခေတဲ့အချိန်မှာလူတစ်ယောက်အနေနဲ့ line နားထောင်တယ်နားထောင်တဲ့နေ့မှာပဲကျွန်တော်ဟာအတင်း300ဘတ်နဲ့အရင်ဆုံးစတင်ဝင်ခဲ့ရခင်ဗျစီးပွားရေးအရင်ဆုံးစတင်ခဲ့တယ်အဲ့ဒီကနေမှကိုတိုင်ကိုကြလေ့လာတဲ့နားထောင်တယ်ရှင်းပြပေးတဲ့ leader တွေကလည်းအယံတော်တယ်ပထမဆုံးကျွန်တော်လေ့လာတဲ့နေ့မှာဆိုရင်တလောက်3000ဘတ်ရတဲ့လီတာ2ဘတ်နဲ့ကျွန်တော်ရှင်းပြပေးသွားတာကျွန်တော်အခွင့်အလမ်းကိုသိချာယူမှနားထောင်နေချာဆက်ဆက်မစီးပွားရေးဟာတန်းကျပ်သူတွေဖြစ်နိုင်တယ်ဆိုတဲ့အခွင့်အလမ်းဈေးကွက်ပလောင်ကျွန်တော်ကိုယ်တိုင်ကသိခဲ့လို့စီးပွားရေးစတင်ယူမှစူးစမ်းခဲ့တာဆိုရင်တနည်းဆိုရဲအတော်တက်မှာပဲပလဲရတို့နဲ့ချစ်တောင်းကြော်တွေနေသားလကစားအလကရုပ်ထွက်နိုင်ခဲ့တာဖြစ်ပါတယ်နေသားလကစားအလုပ်လည်းလုံးဆန်မလို့တော့ဘူးဒါကြောင့်မလို့အခုလိုမျိုးအကျိုးခံစားမှုရရှိနိုင်တဲ့ plan တွေကိုသိချင်လားနော်တိကျမယ်လို့ထင်ပါတယ်။ဟုတ်ပြီအဲ့တော့ဒါကြောင့်မလို့ကျွန်တော်ကဒီနေ့မှဆိုရင် plan အကျိုးခံစားခွင့်ကိုကျွန်တော်ကရှင်းပြပြီးမှဖြစ်ပါတယ်။အဲ့တော့ဆက်သက်မကိုရီမှာဝင်ဝင်တန်းနဲ့ချီရောမှရိုက်ဖို့အတွက်အောင်မြင်ဖို့အတွက်ဆိုရှင်ပထမဆုံးစတင်ရေလောက်ဆောင်မယ့်ချက်ကတော့သုံးချက်နဲ့အရင်ဆုံးစတင်ရေလောက်ဆောင်မှဖြစ်ပါတယ်။နံပါတ်၁ချက်ကတော့မိတ်ဆွေရဲ့ passport အထောက်အထားတစ်ခုခုနဲ့ထိုင်းဘတ်ငွေ300ဘတ်နဲ့အသင်းအရင်ဆုံးဝင်ရမယ်ခင်ဗျ။300ဘတ်များလား?သိချာလား?များလား?အဲများတယ်မများဘူးလေမများဘူးလို့ပြောတဲ့သူတွေရှိတယ်။တော့ရပါဟာပုံမှန်ဆိုစုထားမှဲ့ဆိုတိုးလာလားတိုးဒါဆိုကြပြောက်သွားမှဲ့ဆိုရင်ဆင်းရဲသွားလားဆင်းရဲအဲမဆင်းရဲသွားဘူးဒါပေမဲ့တောင်းရပတ်နဲ့စီးပွားရေးစတင်မဲ့ဆိုရင်ရှမ်းတာနိုင်တဲ့အခွင့်အလမ်းရရှိမှာဖြစ်ပါတယ်ခင်ဗျအခုလိုမျိုးတောင်းရပတ်နဲ့ဘာကြောင့်အသိဝင်လဲဆိုရှင်ဆက်ဆက်မကုမ္ပဏီဟာအဖြူရောင်ကုမ္ပဏီလုံးဖြစ်တယ်တရားဝင်ကုမ္ပဏီဖြစ်တဲ့အတွက်ကြောင့်မလို့တရားဝင်ရွမဆက်မှတ်ရတယ်အဲ့တော့တောင်းရပတ်နဲ့အသိဝင်တဲ့သူတွေအကျိုးခံစားခွင့်ဘာမှမရှိဘူးဆိုရင်လည်းမလုပ်လို့ရတယ်ဒါပေမဲ့တောင်းရပတ်နဲ့အသင်းဝင်ထားတဲ့သူတိုင်းဟာဘာတွေအကျိုးခံစားခွင့်ပေးလဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်။တောင်းရပတ်နဲ့အသင်းဝင်ထားတဲ့သူတွေမိစလို့မတော်တဆပါလေ။ကိုယ့်ရဲ့အသက်ဆုံးဆုံးသွားမယ်ဆိုရင်ပကံချီခွေ့ဖတ်သသိမ်းပြန်ပေးမယ်ခင်ဗျ။ကောင်းလား?ကောင်းပါပဲ။တောင်းရပတ်နဲ့အသင်းဝင်ထားလိုက်ရုံနဲ့အသက်အမကိဖတ်သသိမ်းရမယ်ဆိုမကောင်းလား?ကောင်းပါပဲ။လိုရောလိုချင်လား?မလိုချင်ပါဘူး။အမလိုချင်။မတော်တဆဆိုတော့အသက်အမခံကြီးဆိုတာကမတော်တဆ။ဟုတ်တယ်နော်။တချို့ထိုင်းနိုင်ငံမှာအလုပ်သမားတွေပကံချီခွေ့ရှိလား?တချို့ဆိုမရှိဘူးတချို့ကြတော့ရှိတယ်ဒါဆိုရင်ဆက်ဆက်မောမှာတောင်းပန်နဲ့အသင်းဝင်ထားတဲ့ပကံရှိတယ်မကောင်းလားကောင်းပါရဲ့အရန်ကောင်းတယ်အဲ့ဒါဒီပြင်မိတ်ဆွေတို့ဘယ်နိုင်ငံမှာနေစီးပွားရေးလုပ်လို့ရအောင် website ID ခုလုံးကိုလည်းထည့်ရပေးပါမယ်ဒီ website ကတော့ပုံမှန်ဆိုရင်တော့စီးပွားရေးလုပ်ငန်းရှင်တွေကင်တွေ့တဲ့ website ဖြစ်ပါတယ်ဒီမှာဆိုရင်တော့တောင်းပန်နဲ့အသင်းဝင်ပြီးမှစီးပွားရေး website ID ရပြီဟုတ်ပြီနော်အဲ့ပြီးလို့ရှိရင်မိတ်ဆွေတို့ကုမ္ပဏီရနေယူမှာစာအုပ်တွေကိုလည်းမိတ်ဆွေတို့ပေးဦးမှာဖြစ်ပါတယ်ပစ္စည်းစာအုပ်ကလေးတွေပေါ့မကောင်းလားခင်ဗျကောင်းပါရဲ့အဲ့တော့ number 1ချက်ကိုလောက်ဆောင်နိုင်လားတကယ်လည်းလောက်ဆောင်နိုင်တယ်။နံပါတ်၁ချက်မှာအသင်းဝင်ပြီးသွားပြီဆိုရင်နောက်ထပ်နံပါတ်၂ချက်ကိုကျွန်တော်ကြည့်ရမယ်။နံပါတ်၂ချက်ကတော့စီးပွားရေးအရွယ်အစားနှစ်မျိုးရွေးချယ်ရမှာဖြစ်ပါတယ်။ကျွန်တော်ဆက်သမကုတ်မှာစီးပွားရေးနှစ်မျိုးရှိတယ်။စီးပွားရေးရှယ်ယာဝင်အသေးစားနဲ့စီးပွားရေးရှယ်ယာဝင်အကြီးစားဆိုရော့ဒီနေ့လာရောလေ့လာနေရစီးပွားရေးလုပ်ဖို့မဟုတ်လား?ဟုတ်ပါတယ်။ဟုတ်တယ်။နောက်ဒါကြောင့်မလို့စီးပွားရေးရှယ်ယာဝင်အသေးစားကိုစရွေးမှာပြပြရမယ်။စူပါဝါဇာလို့ခေါ်တဲ့စီးပွားရေးရှယ်ယာဝင်အသေးစားကတော့မိတ်ဆွေတို့အနေနဲ့ကိုလိုအပ်တဲ့ပစ္စည်းကိုယ့်ရဲ့အတုံးဆောင်ကိုယ့်ရဲ့အခန်းမှာလိုအပ်တဲ့ပစ္စည်းလေးတွေကိုဝယ်ယူသုံးစွဲနဲ့ပစ္စည်းလေးတွေနောက်မှာပူပီဆိုတဲ့အမှတ်လေးတွေပါတယ်။850အမှတ်ပြည့်သွားရတဲ့မိတ်ဆွေတို့ကိုရှယ်ယာဝင်အသေးစားတက်မှတ်ပေးမှာဖြစ်ပါတယ်။ကောင်းလားခင်ဗျ?ကောင်းပါရဲ့။ကျသွင်းငွေကတော့3500 4000ဘတ်ဝန်းကျင်မှာကျသွင်းမှာဖြစ်ပါတယ်။များလား?များပါဘူး။3500 4000ဘတ်ဝန်းကျင်နဲ့စီးပွားရေးလုပ်လို့ရမယ်ဆိုများလား?များဘူး။မများဘူးမိတ်ဆွေတို့။လွန်ခဲ့တဲ့2ရက်ကမဟာဆိုင်မှာမဟာဆိုင်ဘက်မှာပေါ့နေစာလကစားအလုပ်နှစ်ဖူးကချွေးရှိမှကြမှပတ်စံရမယ်အလုပ်ကိုမေးကြည့်တော့မှဆက်မကြေဘယ်လောက်ရှိရထင်လဲဟုတ်လားရှိတယ်မဟာဆိုင်သူရှိလားဟုတ်တယ်အဲ့တော့4000ဘတ်ဝင်းကျင်နဲ့စီးပွားရေးစမယ်ဆိုများတယ်လို့ပြောဦးမလားနေစာလကစားအလုပ်တော့မှဆက်မှတ်တယ်ဆိုရင်နော်4500 5000လောက်ကျတယ်ဟုတ်လား
စီကွက်ပလန်တော့လက်ခုတ်တန်လေးရှင်းပြရအောင်တခါပဲစီးပွားဆိုင်တက်လုံးစီးပွားရများများရမယ်လေဟုတ်လားတက်လုံးတော့မတခါပဲထောက်ကုန်ပစ္စည်းလည်းပြန်ရအောင်မယ်မကောင်းလားဒါကတော့စီဝိုင်းရှေ့ရဝင်အသေးစားစီဝိုင်းရှေ့ရဝင်အကြီးစားကတော့မိတ်ဆွေတို့လိုအပ်တဲ့ပစ္စည်းလေးတွေကိုဝယ်ယူသုံးဆွဲမယ်3000နဲ့ပူအမှတ်ပြည့်သွားတဲ့ဆိုရင်တော့စီဝိုင်းရှေ့ရဝင်အကြီးစားတမှတ်ပေးတယ်ကြက်တင်ငွေကတော့14000နဲ့200 300ပတ်ဝန်းကျင်ပေါ့ကိုယ်ဝယ်တဲ့ပစ္စည်းပေါ်မူတယ်14000ပတ်ဝန်းကျင်နဲ့စီဝိုင်းရှေ့ရဝင်အကြီးစားဖြစ်ခွင့်ရမှာဖြစ်ပါတယ်ကောင်းလားခင်ဗျာကောင်းပါတယ်14000ပတ်ဝန်းကျင်များလားနေသာတွေးမယ်ဆိုရင်တော့များတယ်လို့ထင်ကောင်းထင်လိမ့်မယ်ဒါမှမက်ဆေ့ချ်ကို14000ဘတ်ကျွန်တော်ပေးလိုက်မယ်။ကိုပိုင်စီးပွားရေးလောက်ဆိုရင်ဘာပြန်လုပ်မလဲ။ပတ်စပို့လုပ်ရင်တော့တအုပ်ဘလောက်ကြလဲ။အပီးစည်းဆိုချင်း18000နဲ့တော့မပြီးဘူး။သွားတာလာတာရှိသေးရဲ့။ဒါပေမဲ့အဲ့ဒီပတ်စပို့တအုပ်ဟာဘယ်နှနှစ်ရှိလဲ။၅နှစ်ပဲလောက်ပါလို့ရှိမယ်။ဒီမှာတသက်လုံးစီးပွားရေးအမျက်လုပ်လို့ရတယ်ခင်ဗျ။ဟုတ်လား။တသက်လုံးနေမှာတခါပဲစီးပွားရေးရှေ့ရောက်ဝင်ကျွန်မတသက်လုံးစီးပွားရေးအမျက်လုပ်မယ်လေ။ဒီလောက်ကောင်းတဲ့စီးပွားရေးဘယ်မှာတော့ချမလဲ။တက်နိုင်လို့ပတ်စံ14000တက်နိုင်လို့မြန်မာနိုင်ငံမှာမုံငါဆိုင်ပြတ်ဖွင့်ထားမယ်ထက်ခါမရင်းနှီးရောက်လားမရင်းပါဘူးကိုရဲဆိုင်ပြတ်ဖွင့်ထားမယ်ခက်ခါမရင်းနှီးရောက်လားမရင်းပါဘူးတွေးတက်ရင်မိတ်ဆွေချမ်းသာနိုင်တယ်ခင်ဗျအဲ့တော့ဒါတော့စီးပွားရေးရှေ့ရဝင်နှမျိုးမိတ်ဆွေတို့ကြိုက်တင်တက်တဲ့စီးပွားရေးရှေ့ရဝင်နဲ့ရွေးချယ်ရွေးမလုပ်လို့ရပါတယ်အရှုံးရှိလားမရှိပါဘူးပစ္စည်းလည်းတုံးရတယ်ချမ်းသာနိုင်တဲ့အခွင့်အလမ်းလည်းရတယ်ဟုတ်လားခင်ဗျဟုတ်ပါတယ်ဟုတ်တယ်အဲ့တော့ဒါကတော့နံပါတ်1စီးပွားရေးရွေးချယ်မှာဖြစ်ပါတယ်နောက်ထပ်နံပါတ်3ချက်မှာဆိုရင်တော့အဲ့တော့မိတ်ဆွေတို့အနေနဲ့တလမှာပါပုံမှန်ပေါ့ပစ္စည်းသုံးနေဆိုရင်တခြားစီးပွားရေးရှေ့ရောက်ဝင်လိုက်တဲ့ပစ္စည်းတွေကတက်တလုံးသုံးတော့လို့ရလားမရဘူးအဲ့တော့နောက်လာတွေမှာဆိုရင်အဲ့တော့တလမှာဆိုရင်250ပွေမှ1000ပတ်ဝင်းကျင်ကလေးကိုနေရာလေးပြောင်းပြီးမှဆက်ဆက်မှာဝယ်ယူသုံးဆွဲမှာဖြစ်ပါတယ်ပတ်စံပေးတဲ့နေရာနဲ့ပတ်စံမပေးတဲ့နေရာဘယ်မှာသုံးမလဲတခြားတယ်ပတ်စံပေးတဲ့နေရာမှာပဲသုံးမှာပဲဟုတ်တယ်နော်ဒါကြောင့်မလို့တဲ့စီးပွားရေးရှေ့ရောက်ဝင်တယောက်ဖြစ်သွားပြီဆိုရင်နောက်လာတွေမှာဆိုရင်မိတ်ဆွေတို့ရဲ့မင်းစလို့တုံးလို့ကုန်သွားရင်ကိုယ့်ရဲ့အတုံးဆောင်ကိုယ့်ရဲ့အခန်းမှာလိုအပ်တဲ့ပစ္စည်းလေးတွေကိုဆက်ဆက်မောလေးမှာနေရာလေးပြောင်းသုံးပြီးမှ250ပွေမှ1000ပတ်ဝန်းကျင်လေးကိုတုံးဆွဲပြမှာဖြစ်ပါတယ်လောက်ဆောင်နိုင်လားလောက်ဆောင်နိုင်ပါတယ်ဒီသုံးချက်ကိုလောက်ဆောင်နိုင်လားခင်ဗျလောက်ဆောင်နိုင်ပါတယ်လောက်ဆောင်နိုင်ရင်တန်းကြွတစ်ထည့်ဖြစ်မယ်အဲ့ဒီမျိုးလောက်ဆောင်လိုက်ရုံနဲ့ဒီသုံးချက်ကိုလောက်ဆောင်လိုက်တာနဲ့ဝင်ငွေရှောင်းလန်းတဲ့နိုင်ငံအလက်ပတ်ခီးစင်တွေကို free ဆိုရမှာ live ကပါ live မှာကွန်ပေးပါတယ်အဲ့တော့ဝင်ငွေရှောင်းလန်းကိုကျွန်တော်ကမိတ်ဆက်ပေးမယ်သိကြလားအဲတည်ကျင်တယ်နံပါတ်1ကတော့လက်လိအမျက်လို့ခေါ်ပါတယ်ဇေယောင်းတော်ဝန္တပါတဲ့သူလေးပါလားပါပါတယ်လက်လိထောက်ရင်ပေါ့အများကြီးပဲနော်ဟိုအရန်တော်တယ်ဟုတ်ပြီအဲ့တော့ဇေယောင်းတော်ဝန္တပါတဲ့သူတွေကတော့20ရိုင်းကနှုန်းကနေရမှာ30ရိုင်းကတော့အမြင့်ရမယ်အကျိုးခံစားခွင့်ရရှိမှာဖြစ်ပါတယ်အဲ့တော့ဥမာဆိုရမယ်ဆိုရှင်ဆက်သမကုတ်မြတ်ထောက်ထားတဲ့မိုးကလချင်းလို့ခေါ်တဲ့အသားကြီးစေးတပူကဆိုရှင်မမစင်းနဲ့ဝယ်ယူမယ်ဆိုရှင်1090ဘတ်ဝယ်ယူရမယ်ဒါပေမဲ့မိတ်ဆွေအသားလိုက်မှာပြန်လဲရမှာရောင်းချခွင့်ပေးမှာက1500ဘတ်နဲ့ပြန်လဲရောင်းချခွင့်ပေးတယ်တပူရောင်းရှင်410ဘတ်နော်10ဘူးရောင်းရမယ်ဆိုရင်ဘယ်လောက်လဲ4100ဘတ်အဲ့တော့အရင်နေ့နည်းနည်းနဲ့အမျက်လည်းများရရှိနိုင်တယ်စစ်သမောက်ကုတ်မြာဒီပစ္စည်းတစ်ခုလည်းရှိရလားမဟုတ်ပါဘူးအစွမ်းကပစ္စည်းအကြောင်းရှင်းပြပေးသွားတာမဆုံးသေးဘူးပစ္စည်း80ကျော်ရှိရခင်ဗျ100ကျော်တန်200ကျော်တန်လက်လိအမျက်ကိုအကန့်အသတ်မရှိလောက်လို့ရတယ်မကောင်းလားမကောင်းပါဘူးအရင်မကောင်းနဲ့ဒါကတော့မိတ်ဆွေဝါနာပါတယ်ဆိုရှင်စူးစမ်းလောက်လို့ရတယ်တကယ်လို့ဝါနာမပါဘူးဆိုလည်းနောက်ထပ်အခွင့်အလမ်းတွေရှိပါတယ်ဈေးရောက်တော့ဝါနာမပါဘူးဈေးမရောတတ်ဘူးပေါ့တေးရတဲ့ကျွန်တော်လည်းပဲဈေးအရင်မြောင်းတတ်ဘူးအဲ့လိုမျိုးစီးပွားရေးစားကြတယ်ဒါကြောင့်မလို့ဈေးမြောင်းတဲ့သူတွေနဲ့ကျွန်တော်ကနောက်ထပ်နံပါတ်1ဝင်ငွေနဲ့ကျွန်တော်ကမိတ်ဆက်ပေးမယ်နောက်ထပ်နံပါတ်2ဝင်ငွေကတော့မိတ်ဆက်စုကြည်လို့အမည်ရပါတယ်မိတ်ဆက်စုကြည်ရဲ့ငွေပေးပုံကကျတော့ဒါဒီမှာဥမာပြတ်ထားပေးမယ်ဆိုရင်ဆိုကြပါစို့မိတ်ဆက်တို့ကိုယ်တိုင်ကဆက်ဆက်မော့စလေစီးပွားအခွင့်အလမ်းမှာစီးပွားရေးရှေ့ရဝင်အကြီးစားနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားတယ်ဆိုကြပါစို့အဲ့ဒီကနေယူမှာမိတ်ဆက်ရဲ့ပတ်ဝန်းကျင်မှာကိုယ်လိုမျိုးစီးပွားရေးလှုပ်ရှားနေသူမရှိနိုင်ဘူးလားခင်ဗျရှိနိုင်တယ်မိတ်ဆွေတို့ရဲ့ပတ်ဝန်းကျင်မှာစီးပွားရေးလှုပ်ရှင်တဲ့သူတွေအများကြီးရှိမယ်။ဘာကြောင့်လဲဆိုရင်အခုလိုမျိုးနိုင်ငံသားတွေရောက်နေတယ်တက်ပြေးမှအလလုံးနေဆိုတာ तू ကဘာလုပ်ဖို့လဲ။စီးပွားရေးလှုပ်ဖို့ तू ကပတ်စံချာနေကြတာမဟုတ်လား။မှန်ပါပဲ။အခွင့်အလမ်းကောင်းဆိုတာမသိရင်တော့လောကကောင်းမှမသိဘူး။ဒါပေမဲ့သိသွားရေးဆိုရင်လှုပ်တာပဲ။ဟုတ်လား။မှန်ပါပဲ။ဒါကြောင့်မလို့မိတ်ဆွေတို့ကနေယူမှာကိုယ်အိမ်လို့ခေါ်တဲ့တငယ်ချင်းကိုပျော့ပြအခွင့်အလမ်းပေးမယ်တဲ့အဲ့တော့နော်။ပျော့ပြရအခွင့်အလမ်းပေးမယ်။ကိုယ်အိမ်လို့ခေါ်တဲ့တငယ်ချင်းကလည်းအခွင့်အလမ်းတွေကိုလေ့လာမယ်နားထောင်မယ်။အခွင့်အလမ်းတွေကိုကြိုက်နှစ်တက်လို့စီးပွားရေးလောက်ကိုင်းနေဖြစ်စီပစ္စည်းတွေကိုကြိုက်နှစ်တက်လို့စီးပွားရေးလောက်ကိုင်းနေဖြစ်စီရှယ်ယာဝင်အကြီးစား1000ပွေမှတ်နဲ့လောက်ကိုင်းနေဆိုရှင်မက်ဆေ့တွေကို30ရာခိုင်နှုန်းအနေနဲ့900ဘတ်အကျိုးခံဆောင်ကိုပေးပါတယ်ခင်ဗျကောင်းလားခင်ဗျအခွင့်အလမ်းလိုချင်တဲ့သူကအခွင့်အလမ်းမျှဝေပေးနေသူလည်းပဲအခွင့်အလမ်းရသွားတယ်မိမိကိုကုမ္ပဏီကလည်းပဲ900ဘတ်အကျိုးခံဆောင်ကိုပေးတယ်မကောင်းလားကောင်းပါတယ်မိမိတရားရိုက်မက်ဆက်ဆိုရင် G1 လို့ကုမ္ပဏီကနာမည်ပေးတယ် G1 တယောက်မှ900ဘတ်ဆိုရင် G1 ဆက်ရောက်ဆိုရင်တော့900ဘတ်ရမှာဖြစ်ပါတယ်အဲ့တော့နေစာလက္ခဏာအလုံးနဲ့တွဲရီလောက်ခဲ့တဲ့အချိန်တုန်းကဖင်ရလောက်လောက်တယ်
ပယမကလည်း14000ရတယ်ဆက်ဆက်မောင်မကလည်း9000ရတယ်တစ်ဖက်တစ်လမ်းမကောင်းလားမှန်ပါတယ်ဒါဆိုဒီမှာဆက်ရောက်ဆင်းနေရအများကြီးမဟုတ်လားမှန်ပါတယ်ဆက်ရောက်လောက်မှာကလည်း10000ကျော်ရမယ်ဒီမှာကလည်းတစ်ဖက်တစ်လမ်း9000ရမယ်ဆိုမကောင်းလားမှန်ပါတယ်ကောင်းတယ်ဆိုရင်နှစ်လမ်းရမယ်မိတ်ဆွေတို့ဟုတ်ပြီတော့မိတ်ဆွေတို့ထိုင်ရိုက်မဆက်ကိုယ်အေးကိုယ်မောသူ့ရဲ့အသည့်တွေမရှိနိုင်ဘူးလားရှိတယ်ရှိတယ်ဆိုကြပါစို့ဘီလို့ခေါ်တဲ့ကိုဘီလို့ခေါ်တဲ့တငယ်ချင်းကိုကိုယ်ကြီးကလည်းပဲအခွင့်လမ်းပြော့ပြားမျှဝေပေးတယ်မြောက်ဝပြလိုက်ချိန်မှာကိုဘီကလည်းပဲအခွင့်အလမ်းတွေကိုလေ့လာတယ်နားထောင်တယ်အခွင့်အလမ်းတွေကိုကြိုက်နှစ်တက်လို့စီးပွားရေးလုပ်ကိုင်နေဖြစ်စီပစ္စည်းတွေကိုပဲကြိုက်စီးပစ္စည်းတွေကိုကြိုက်နှစ်တက်လို့စီးပွားရေးလုပ်ကိုင်နေဖြစ်စီချေရဝင်အကြီးစား3000အမှတ်နဲ့ဝင်ရောက်လုပ်ကိုင်နေဆိုရှင်30ပါအဆင့်300ပါအကျိုးခံဆောင်ကိုပေးပါတယ်အဲ့တော့ကိုအေခေါ်လာတဲ့ကိုဘီဟာဆိုရှင်မိတ်ဆွေညာသိလားမသိဘူးအဲ့တော့တိတိမတိတိအကျိုးခံဆောင်ကိုပေးရဆိုရင်မကောင်းလားအရင်မှကောင်းတယ်ဒါကြောင့်မလို့ကိုဘီမှာဆိုရင်လည်းပဲအကျိုးခံဆောင်နောက်တစ်ဆင့်ထပ်ပေးပါတယ်အဲ့ဒီမှာတိထားမှတ်ချက်ကကုမ္ပဏီကဝင်ငွေပေးတဲ့နေရာမှာမိတ်ဆွေတို့ကစီးပွားရေးရှယ်ယာဝင်အသေးစားနဲ့လောက်တယ်လားစီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်တယ်လားဆိုတော့ကြည့်တယ်တကယ်လို့ရှယ်ယာဝင်အသေးစားလေးနဲ့ပဲလောက်တယ်ဆိုရှင်မိတ်ဆွေတို့ထိုင်ရိုက်မဆက် G1 ထိပဲအကျိုးခံဆောင်ဝင်ပေးတယ်ရှယ်ယာဝင်အကြီးစားနဲ့ဆိုရင်တော့နှစ်ဆင့်ရသွားမယ်မိတ်ဆွေတို့ထိုင်ရိုက်မဆက်မိတ်ဆွေတို့ထိုင်ရိုက်မဆက်ကနေယူမှာထပ်မှန်ယူမှာအခွင့်အလမ်းပေးတဲ့သူကိုပီထိရသွားမယ်ဒါဆိုစီးပွားရေးရှယ်ယာဝင်အသေးစားနဲ့လောက်မလားစီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်မလားအကြီးစားနဲ့လောက်တာပုံရိုးမှတန်တယ်ဘာကြောင့်လဲတစ်တလုံးဒီမှာမှတစ်ခါပဲဖြစ်တယ်လို့ဒီမှာဆိုနှစ်ဆင့်ရသွားရလေဟုတ်တယ်နော်ဒါကြောင့်မလို့မိတ်ဆွေတို့နဲ့စီးပွားရေးဆက်မယ်ဆိုရင်စီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်ဖို့ကျွန်တော်ကတော့အကြံပေးချင်ပါတယ်ဒါကတော့အကန့်အသတ်မရှိမိတ်ဆက်နိုင်ပြီးတော့မှအကန့်အသတ်မရှိဝင်ငွေရရှိနိုင်တဲ့အခွင့်အလမ်းလေးပဲဖြစ်ပါတယ်ဒါကတော့နံပါတ်1ဝင်ငွေအကျိုးခံဆောင်ဝင်ဖြစ်ပါတယ်နောက်ထပ်နံပါတ်3အကျိုးခံဆောင်ဝင်ကိုဆက်ပြောမှသွားမယ်နံပါတ်3အကျိုးခံဆောင်ဝင်ကတော့စက်သားမိုးရုပ်စုကြည်လို့ခေါ်ပါတယ်ကျယ်မိုးရုပ်စုကြည်ပေါ့စက်သားမိုးရုပ်စုကြည်ကိုရရှိဖို့အတွက်ဆိုရင်မိမိကိုယ်တိုင်ကလည်းစက်သားဖြစ်ရတာဖြစ်လို့ပြင်စက်သားဖြစ်ပုံကိုလည်းကိုယ်ကအရင်ဆုံးသိထားရတယ်စသမကုမ္ပဏီကဖယ်နဲ့ညာနဲ့နှစ်လိုင်းသွားစနစ်ပလန်ဖြစ်ပါတယ်။နှစ်လိုင်းသွားဖြစ်တဲ့အတွက်ကြောင့်မလို့ဆိုကြပါစို့မိမိကအရင်ဆုံးပေါ့တဝင်ရောက်ရောက်ကင်ထားတယ်။မိမိကလည်းရှယ်ယာဝင်အကြီးစားနဲ့ဝင်ရောက်ရောက်ကင်ထားတယ်။အဲ့တော့မိတ်ဆွေတို့ရဲ့ဒိုင်းရိုက်မဆက်ကိုယ်အိမ်နဲ့ကိုပီပေါ့နှစ်ယောက်ရှိမယ်ဆိုကြပါစို့။ဖယ်ညာဆိုရွေးမတယောက်ချင်းစီနေရာချထားပေးလို့ရတယ်။အဲ့တော့မိတ်ဆွေတို့ရဲ့ဒိုင်းရိုက်မဆက်ကိုယ်အိမ်နဲ့ကိုပီဖယ်ညာတယောက်ချင်းစီနေရာချထားပေးမှာကိုယ်အိမ်နဲ့ကိုပီကလည်းစီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်ကင်ထားမယ်။နော်ကိုဘီကလည်းရှယ်ယာဝင်အကြီးစားနဲ့မိတ်ဆွေကလည်းစီးပွားရေးရှယ်ယာဝင်အကြီးစားနဲ့အဲ့ဒီလိုမျိုးတုံးပွင့်ဆိုင်ကလေးကိုစက်သားဖြစ်တယ်လို့ခေါ်ပါတယ်ဒါကတော့ကြဲ့ဖြစ်တယ်လို့ခေါ်တယ်ဒါကတော့ကြဲ့ဖြစ်ပုံကလေးဒါပေမဲ့ခေါင်းစဉ်ကကြဲ့မိုးတော့စုကြီးမွေးထောက်အောင်ပါကိုခေါ်လာတဲ့လူကိုပတ်ဆံရအောင်ကုညီပေးရမယ်ကိုနဲ့လက်တွဲနေတဲ့သူတွေကိုပတ်ဆံရအောင်ကုညီပေးနဲ့ကြဲ့မိုးထောက်အောင်ဖြစ်ပါတယ်အဲ့တော့ကြည့်ကြည့်ရအောင်ကျွန်တော်တို့ကြဲ့ဘယ်လိုမျိုးမိုးထောက်မလဲဆိုရင်ကိုအေးကိုကြဲ့မိုးထောက်မယ်ဆိုကြပါစို့အဲ့ကိုရစီးပွားရေးဝင်ရောက်လက်ကင်ဆက်မှာသူနားလဲဦးမလားကောင်းကောင်းနားမလဲသူဒါကြောင့်မလို့မိတ်ဆွေတို့ကကုညီပြောမှရှင်းပြပေးရမယ်။ကိုနဲ့လက်တွဲလုပ်တဲ့သူတွေကိုကုညီပေးရမယ်ရှင်းပြပေးရမယ်။အဲသူတို့ကိုသူ့ကိုရှင်းပြပေးလို့မျိုးပဲ။အဲကိုယ်နောက်မှလိုက်ပါလာတဲ့သူတွေကိုလည်းကုညီပြောမှရှင်းပြပေးရမယ်။ဆိုကြပါစို့ကိုယ်ခေါ်လာတဲ့သူဟာနှစ်ယောက်။နော်ကိုယ်1နဲ့ကိုယ်2နှစ်ယောက်ရှိမှဆိုကြပါစို့။ဘယ်ညာဆိုယူမှတယောက်ချင်းစီနေရာချထားပေးမယ်။ဒါကိုယ်ကလည်းဆရာဝန်အကြီးစားလောက်ကင်ထားတယ်။အဲ့တော့မိတ်ဆွေတို့ကနေကုညီရောရှင်းပြပေးမယ်။အဲ့တော့မိတ်ဆွေတွေကနေကကုညီရှင်းပြပေးမှုကြောင့်ကိုယ်1နဲ့ကိုယ်2ကလည်းအခွင့်အလမ်းနဲ့မြင်ပြောမှဆရာဝန်အကြီးစားနဲ့လောက်ကင်နေဆိုရှင်ကိုယ်ကစက်သားဖြစ်သွားတယ်။စတာဖြစ်သွားရတဲ့ကိုရီးယားပတ်စံရသွားတယ်ခင်ဗျပတ်စံဘယ်လိုများရတယ်လဲဆိုရင်တော့နော်မိတ်ဆက်စုကြီးမှသူကကိုရီးယားမှာ900ဘတ်ကိုရီးတူးမှာ900ဘတ်နှစ်ယောက်ပေါင်း1800ဘတ်ရရှိတယ်မကောင်းလားခင်ဗျမကောင်းကိုခေါ်ထားသူပတ်စံ1800ဘတ်ရအောင်ကူညီပေးနဲ့စတာမိုးတော့စုကြီးဆိုရုံမှာကုမ္ပဏီကလည်းမိတ်ဆက်တွေကို1800ဘတ်တည်တံပေးပါတယ်ခင်ဗျကောင်းလားခင်ဗျကိုခေါ်ထားသူကိုကိုနဲ့စီးပွားရေးလက်တွဲလုပ်တဲ့သူကိုပတ်စံရအောင်ကူညီပေးနဲ့ပတ်စံရလေဟုတ်လားအဲ့တော့ဒီနေ့မှလာတဲ့လူတစ်လေးဆိုရင်အရန်ကောက်ကောင်းတယ်လို့ပြောချင်ပါတယ်။ဘာကြောင့်လဲဆိုရင်ဆက်ဆက်မော်ရဲ့ဈေးကွက်ပလန်ကကိုခေါ်လာတဲ့လူကိုပတ်ဆံရအောင်ကူညီပေးနေပတ်ဆံရလေ။မကြတော့လူတစ်တွေပတ်ဆံရတော့မယ်။ apply တွေကိုပြောမိတ်ဆွေတို့ခေါ်လာပြီးတဲ့သူတွေကိုတင်ပေးနော်ပြပြပေးနော်ဆိုတော့ပြောတိတ်ကြတယ်မိတ်ဆွေမကြဘူးပတ်ဆံရမယ်။ဘာကြောင့်လဲပလန်ကူကကိုနဲ့စီးပွားရေးလက်တွဲလုပ်တဲ့သူကိုပတ်ဆံရအောင်ကူညီပေးနေကိုပတ်ဆံရလေ။ဟုတ်လားခင်ဗျ။ဟုတ်ပါတယ်။ဆက်သားတစ်လုံးမိုးထုတ်ရင်1800 10လုံးမိုးထုတ်ရင်18000ဟုတ်လား18000ဘတ်အကန့်အသတ်မရှိဘူးရမယ်ဒါကတော့စက်သားမိုးတော့စုကြည့်ဒါကြောင့်မလို့စက်သားတွေကိုအကန့်အသတ်မရှိမွေးထုတ်နိုင်တယ်အကန့်အသတ်မရှိဝင်ငွေရယူနိုင်တယ်နောက်ထပ်နံပါတ်4အကျိုးခံစားခွင့်ကိုဆက်ပြီးမှသွားမယ်နောက်ထပ်နံပါတ်4အကျိုးခံစားခွင့်ကတော့ပထမဆုံးကုမ္ပဏီပိုင်းမှာရှင်းပြပေးလို့မျိုးပဲအလုပ်တစ်ခုတိစောက်ထားပြီးတော့နားနေတာမှာပတ်စံအမြင်နဲ့ရတဲ့ဝင်ငွေမျိုးဖြစ်ပါတယ်ဖက်စင်အင်ခန်းလို့ခေါ်တယ်အာယုံလေးစုစိုက်နားထောင်မယ်ဆိုရင်ပို့ရုံမှအခွင့်အလမ်းရသွားမှာခင်ဗျဒီထက်မှနားနေတဲ့ပတ်စံအမြင်နဲ့လိုချင်လားလိုချင်တယ်နော်လိုချင်တယ်ဆိုရင်တော့အာယုံလေးတွေစစရမှာနားထောင်မယ်ဆက်သက်ဘောရဲ့ပလန်ဟာနှစ်လိုင်းသွားစနစ်ဖြစ်တဲ့အတွက်ကြောင့်မလို့နော်ဘဲအုပ်စုနဲ့ညာအုပ်စုဆိုရှိတယ်အဲ့တော့မိမိကအရင်ဆုံး
တစီပွားရေးဝင်ရောက်လောက်ကင်ထားတယ်အဲမိမိရဲ့ထိုင်ရိုက်မဆက်ကိုယ်အိမ်နဲ့ကိုပီကိုပေါ့ဘယ်ညာဆိုယူမတယောက်ချင်းစီနေရာချထားပေးမယ်အဲ့ကိုရရနေယူမစင်းတဲ့သားတူမှန်တမ်းများဟာမိမိရဲ့ဒရိုက်မိတ်ဆက်ဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီအကန့်အသတ်မရှိအမှတ်တွေကိုပေါင်းပြီးမှငွေစားဖြစ်ပြန်ယူမှပေးပါတယ်ကုမ္ပဏီကအဲ့ကိုဘီဘက်ရှမ်းမှာဆိုရင်လည်းပဲကိုဘီဘက်ကနေယူမစင်းတဲ့သားတူမှန်တမ်းများဟာမိမိတို့ရဲ့ဒရိုက်မိတ်ဆက်ဟုတ်ဟုတ်မဟုတ်ဟုတ်ပွေပြီးတော့ခေါ်တဲ့အမှတ်ကလေးတွေကိုပေါင်းချင်းဖြစ်ငွေစားဖြစ်ပြန်ယူမှပေးတယ်နော်ပတ်စံပေးတယ်ပေါ့အဲ့ဆက်သမားကုမ္ပဏီရဲ့ပလန်ဟာနှစ်လိုင်းသွားစနစ်ဖြစ်တဲ့အတွက်ကြောင့်မလို့နှစ်အုပ်စုအဲ့ဘယ်လိုမျိုးပတ်စံပေးလဲဆိုရှင်တစ်ဖက်မှာအဲ့တော့တစ်ဖက်မှာဆိုအ ਨੇ အုပ်စုနဲ့အများအုပ်စုဆိုချေခေါ်ဆိုတယ်တစ်ဖက်မှာ1500ပွေမှတ်တက်လာမယ်တစ်ဖက်မှာဆိုရင်2250ပွေမှတ်တက်လာမယ်ဆိုရင်တစ်ချိန်ဆိုရောပတ်စံစပေးပါတယ်အဲ့တော့ပတ်စံပေးတဲ့နေရာမှာကုမ္ပဏီကနေရောမကြည့်တယ်မိတ်ဆွေဟာဘယ်လိုမျိုးစီးပွားရေးရှယ်ယာဝင်နဲ့လောက်ကင်ထားလဲဆိုတာကြည့်ပါတယ်ရှယ်ယာဝင်အသေးစားနဲ့လောက်ကင်ထားရဲဆိုရင်တော့တစ်ချိန်မှာ6ဘတ်ပေးတယ်တကယ်လို့စီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်ကင်ထားရဲဆိုရင်တော့တစ်ချိန်မှာ820ဘတ်ပေးပါတယ်ဒါဆိုစီးပွားရေးရှယ်ယာဝင်အသေးစားနဲ့အကြီးစားနဲ့လောက်တာချင်းအတူတူဘယ်လောက်ပါပါလဲများလား120များလားများတယ်ဆိုကြပါစို့မိတ်ဆွေတို့ကိုယ့်ရဲ့ဇနီးမယားတွေတို့မဟုတ်ကိုယ့်ရဲ့ချစ်သူရေးစားပေါ့ပျောက်သွားရင်ချလားပတ်စံ120ပျောက်သွားရင်ပြန်ချလားမလားကိုယ့်ရဲ့ချစ်သူရေးစားပျောက်သွားရင်တော့မချဘူးဒါပေမဲ့ပတ်စံ120ပတ်ပျောက်သွားရင်တော့ချမှာပဲဟုတ်လားတမဟုတ်ရရှိတယ်ဒါပေမဲ့တစ်ချိန်တည်းပေးထားမှာမဟုတ်ဆက်ဆက်မကုမ္ပဏီမှာအတင်းဖွားလိုက်အလောက်လောက်တာဖြစ်တဲ့အတွက်ကြောင့်မလို့တော့တစ်ချိန်နဲ့ပေးထားမှာအမြင့်ဆုံးအကြိမ်1600ရီပေးထားတယ်။တစ်လအတွင်းမှာအမြင့်ဆုံးအကြိမ်1600ရီပေးထားမှလို့ဝင်ငွေအများကြီးရရှိနိုင်တယ်။အဲ့တော့ရှယ်ယာဝင်အသေးစားနဲ့လောက်ကင်ထားတဲ့သူတွေဟာကျွန်တော်တို့ကြည့်မယ်။ရှယ်ယာဝင်အသေးစားနဲ့လောက်ကင်ထားတဲ့သူတွေဟာတစ်ချိန်မှာ6ဘတ်ရတာဖြစ်တဲ့အတွက်ကြောင့်မလို့အမြင့်ဆုံးအကြိမ်1600နဲ့မြောက်မယ်ဆိုရင်တော့မက်ဆေ့ချ်ရဲ့ဝင်ငွေဟာတစ်လအတွင်းမှာ9,600ဘတ်ထိအမြင့်ဆုံးရရှိမှာဖြစ်ပါတယ်ခင်ဗျာ။ရှယ်ယာဝင်အသေးစားနဲ့လောက်ကင်ထားရမှာအမြင့်ဆုံး9,600ထိရမယ်ဆိုရင်မကောင်းလား။ဒါကတော့အသေးစားရှယ်ယာဝင်နဲ့လောက်တဲ့သူတွေဖြစ်ပါတယ်။နောက်တဲ့စီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်တဲ့သူတွေကတော့တစ်ချိန်မှာ1000တစ်ချိန်မှာ920ပဲရတယ်။အမြင့်ဆုံးအကြိမ်1600ပေးထားမှလို့အများကြီးกว่าချားတယ်။ရှယ်ယာဝင်အသေးစားနဲ့အများကြီးกว่าချားတယ်။အဲ့တော့စီးပွားရေးရှယ်ယာဝင်အကြီးစားနဲ့လောက်ကင်ထားတဲ့သူတွေဟာတစ်ချိန်မှာ920ပဲရတာမှလို့1600အကြိမ်ကျန်မြောက်မယ်ဆိုရင်မိတ်ဆွေရဲ့တစ်လအမြင့်ဆုံးဝင်ဟာတန်တသိန်း9200ပဲရရှိမှဖြစ်ပါတယ်ခင်ဗျာ။တန်တသိန်း9200ဘတ်ထီပေးထားတဲ့ဆိုရင်ကိုလည်းတန်းကြွတထေးမှန်းလို့မရောက်လား။မရပါဘူး။တန်းကြွတထေးဖြစ်နိုင်တယ်လို့ကိုမှန်းလို့မရောက်လား။မှန်းလို့မရောက်လားခင်ဗျ။မရပါဘူး။ရတယ်။ဒါကြောင့်မလို့ဆက်သမားကုမ္ပဏီကအဲ့ဒီလိုတန်းနဲ့ရှိပေးထားတော့ကိုလည်းပဲတန်းနဲ့ရှိရောမှမှန်းလို့ရတယ်။ရေမကြချလို့ရတယ်။ကုမ္ပဏီဟာတန်းနဲ့ရှိပေးထားတဲ့ဆိုကိုလည်းတန်းကြွတထေးဖြစ်နိုင်တယ်။ဟုတ်လား။မရပါဘူး။ဒါကြောင့်မလို့ဆက်သမားကုမ္ပဏီမှာကြော်ဝက်မြန်မာပြည်သားတွေဆိုရင်လက်ရှိမှာတန်းကြွတထေးတွေဖြစ်နေတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာကိုပိုင်အိမ်တွေဝယ်တယ်၊ကိုပိုင်ကားတွေဝယ်တယ်။လက်ရှိမှာအချင်းတူတူလေးနဲ့၃နှစ်မှ၅နှစ်ဝင်ချင်တဲ့နော်အဲ့တော့ဒီမှာဆိုရင်တန်းနဲ့ချီရကိုမှန်လို့ရတယ်အခုလိုမျိုးဝင်ငွေတန်းနဲ့ချီရရှိဖို့ဆိုရင်၃နှစ်မှ၅နှစ်စူးစမ်းလိုက်ရုံပဲ၃နှစ်မှ၅နှစ်စူးစမ်းမယ်ဆိုရင်တန်းနဲ့ချီရမှာကအကျိုးခံစားဝင်ရှိနိုင်တယ်အခုလက်ရှိလုပ်နေတဲ့ဆက်ရုပ်လုပ်တွေလက်ရှိလုပ်နေတဲ့ပညာတို့နော်လက္ခဏာဝန်ထမ်းပေါ့ကိုလုပ်တယ်၃နှစ်မှ၅နှစ်တလောက်တန်းပတ်မှန်းရဲလားမှန်ရဲဘူး9000ဘတ်ကမှန်ရဲလားအဲ့ဒါပဲဒါကြောင့်မလို့စစ်သမားကုမ္ပဏီက၃နှစ်မှ၅နှစ်စူးစမ်းလိုက်တာနဲ့အခုလိုမျိုးတန်းရှိရမှာဝင်ငွေရရှိနိုင်ပါတယ်။ဒါဆိုရင်တော့မိတ်ဆွေတို့ဝင်ငွေတန်းနဲ့ရှိရရှိလာပြီဆိုရင်ပစ္စည်းတွေကိုအများကြီးလဲငွေခိုင်းပါအောင်။စစ်သမားကုမ္ပဏီကမိတ်ဆွေတို့ဝယ်နေကြပစ္စည်းလေးတွေကိုနေရာလေးပြောင်းပြီးမှပထမဆုံးမှကျွန်တော်ပြပေးခဲ့လိမ့်မယ်ပဲ။တစ်လမှာဆိုရင်250ပွေမှ1000ဘတ်ဝင်ငွေကလေးပဲဝယ်သုံးဆွဲရတယ်။ဟုတ်လားခင်ဗျ။ဟုတ်ပါတယ်။ပတ်စံဘလောက်ရရဒီ1000ဘတ်ဝင်ငွေကလေးပဲသုံးရတယ်ဆိုရင်အရင်မှအဆင်ပြေတယ်။ဘာကြောင့်လဲ။အရင်ဆိုကျွန်တော်ရဲ့ဦးလေးရာဒီ marketing company ဆိုရင်အရင်လုပ်တယ်မြန်မာနိုင်ငံမှာဆိုရင်ထိုင်းဘန်ကောက်ခီးစင်တောင်ပါတယ်အဲ့ခရီးကျွန်တော်ကဒီ marketing တွေကိုစိတ်ဝင်စားလာတာပေါ့ဒါပေမဲ့တခြားသော company မှာဆိုပတ်စံရရင်ပို့ဝယ်ခိုင်းတယ်ပတ်စံပို့ရရင်ပို့ဝယ်ခိုင်းတယ်ဟုတ်လားကြားဘူးလားကြားဘူးလားကြားပါဘူးပတ်စံပို့ရရင်ပို့ဝယ်စနစ်တွေရှိတယ်ဆက်သမား company ဟာပတ်စံတန်းနဲ့ရှိရလဲပဲထောင်ဘက်ဝင်ချင်း250ပူမှတ်ကလေးပဲဝယ်သုံးဆွဲရတယ်မကောင်းလားခင်ဗျအဟမ်းအရင်မကောင်းနဲ့ဒါဆိုတော့မိတ်ဆွေတို့နားလို့ရရမှာငွေဝင်ငွေအများတန်းရရှိပါပြီဖဆင်အခန်းလို့ခေါ်တဲ့ဝင်ငွေတစ်ခုကိုပိုက်ဆိုင်နိုင်ပြီသိကြလားသိကြပါပဲသိကြတဲ့ဆိုရင်တော့ရှင်းပြရင်ပဲဆိုကြပါစို့မိတ်ဆွေတို့ထိုင်ရိုက်မဆက်ကိုယ်ကိုယ်ရနေမှာစဉ်းနဲ့သွားတဲ့သူတွေမှန်တယ်များမှာစားသောင်းတဲ့သူတွေရှိမယ်စီးပွားရေးလုပ်ချင်တဲ့သူတွေရှိမယ်ဇေယောင်းရတဲ့သူတွေရှိမယ်ဘယ်နိုင်ငံမှာဖြစ်ဖြစ်နော်အဲ့တော့မိတ်ဆွေတို့ကိုယ်ရနေမှာစဉ်းနဲ့သွားတဲ့သူတွေမှာဟဲရီရဲ့အောက်ဆုံးကလေးမှာအရန်မှစူးစမ်းတဲ့မက်ဆလန်ဝင်းလို့လူတစ်ယောက်နဲ့တွေ့မယ်ဆိုကြပါစို့မက်ဆလန်ဝင်းဟာဘယ်လိုသူမျိုးလဲဆိုရင်တော့တချိန်တော့ကထိုင်းနိုင်ငံမှာသူကလည်းအိမ်အကူမဲ့ပန်းလုပ်ခဲ့တဲ့သူတစ်ယောက်ချင်းနှစ်လောက်ကြာအောင်လုပ်ခဲ့တယ်သူရဲ့ဝင်ငွေဟာတစ်လမှ1000ကျော်1000ခွဲအဲ့လောက်ပဲရတယ်
ရှင်းနေဆိုတဲ့အချိန်ကြာသွားအောင်စူးစမ်းခဲ့တာမှာသူ့ရဲ့ဘဝဟာပြောင်းလဲမှုမရှိသွားဘူး။ဒါပေမဲ့ဆက်သက်မစီဝိုင်းမှာ၃နှစ်မှ၅နှစ်ပူပေါင်းရမှာစူးစမ်းခဲ့တာဆိုရင်လက်ရှိမှာဆိုရင် Blue Diamond နဲ့လားစင်ဝင်ငွေချစ်သိမ့်ပိုင်ရရှိရအမှဖြစ်ပါတယ်။မတွေ့လာနိုင်ဘူးလားအဲ့လိုစူးစမ်းရတဲ့ပြည်တွေ့လာနိုင်တယ်။အဲ့တော့တစ်ဖက်မှာဆိုရင်လည်းပဲနော်ဖက်မှာဆိုရင်ကိုဗီဘက်ချမ်းပေါ့လက်ရှိမိတ်ဆွေတို့လုံနေတဲ့အလုံးနဲ့တွဲရောမှကြည့်မယ်အချိန်နေပြီးသားမယ်ဒီ၃နှစ်မှ၅နှစ်ဆိုတဲ့အချိန်နေသားလောက်ကိုလည်းလုံဆက်ဆက်မောစီဝိုင်းကိုလည်းတွဲရောမှစူးစမ်းသွားကိုဗီဘက်ချမ်းမှာစစ်နောက်သွားတဲ့သူတွေမှတ်တမ်းဟာနော်ဘယ်နိုင်ငံသူတွေဘယ်ကကိုမသိနိုင်ဘူးစားသုံးတဲ့သူတွေရှိမယ်ဇယောင်းတဲ့သူရှိမယ်စီဝိုင်းလောက်ရှိတဲ့သူတွေရှိမယ်ဒါပေမဲ့ဟဲရီယာအောက်ဆုံးကလေးမှာအရန်မှစူးစမ်းတဲ့သူရဲ့မိသားစုကိုအရန်ရှိတဲ့ကရင်တိုင်းလင်းသားလေးတယောက်နဲ့တွေ့မယ်ကိုမင်းကျော်လို့ခေါ်တယ်အဲကိုမင်းကျော်ကလည်းတစ်ချိန်တော့ကထိုင်းနိုင်ငံမှာဆိုရင်အိုက်တိုးပကေးဆောင်လို့ခေါ်တယ်အိုတိုက်ပကံစေးနော်အဲလိုလားလို့မျိုးဟမ်အပျော်စီတင်မောတွေမှာသူကတချင်းလောက်ခဲ့တယ်ပေါ့ဆယ်စုနှစ်ကြာသွားအောင်ကြိုးစားခဲ့တာတော့မှသူ့ရဲ့ဘဝဟာမချမ်းသာသွားဘူးမပြောင်းလဲသွားဘူးဆယ်စုနှစ်ကြာသွားတယ်ဒါပေမဲ့ဆက်သက်မကုန်ဒီမှာ၃နှစ်မှ၅နှစ်လိုက်ပူပေါင်းကြိုးစားခဲ့တာဆိုရင်လက်ရှိမှာ Black Diamond ရတယ်နဲ့လာစင်ငွေတန်ပတ်အထက်ရရှိနေတဲ့လီဒါဖြစ်နေပါပြီအဲ့လိုမျိုးကမတွေ့လာနိုင်ဘူးလားတွေ့လာနိုင်တယ်အဲ့တော့ကိုမင်းရောက်ရဲ့ပူမှဟာဆိုရင်တလားတလားမှဆိုရှင်၃တန်းနဲ့၆တန်း၃တန်းနဲ့မှ၆သိန်းလေးတန်းနီးပါးရှိတယ်အဲမက်ဇလန်ဝင်ရဲ့အမှားဆိုရှင်လည်းပဲ၂တန်းနဲ့မှ၄သိန်း၃တန်းနီးပါးရှိတယ်အဲ့ကိုရဆက်ဆက်မောကုမ္ပဏီဆက်ဆက်မောရဲ့ကုမ္ပဏီရဲ့ပလန်ကကိုရနှောင်းအောက်ကနေစစ်နေသွားတဲ့သူမှန်တမျှဟာကိုရထိုင်ရိုင်းမဲ့ဆာဟုတ်ဟုတ်မဟုတ်ဟုတ်တိတိမတိတိအကျိုးခံစားခွင့်ပေါင်းပြီးပေးရလို့မပြောထားဘူးလားဒါဆိုရှင်မက်ဆီတို့ကိုမင်းကျောက်ပတ်စံအရန်ရနေရဲ့ဟေးကိုမင်းကျောက်နော်ကိုရနှောင်းအောက်ဖြစ်နေလို့ဒီစီပွဲမှာပတ်စံအရန်ရနေမလောက်တော့လွှတ်လို့တော့ပြောရင်ထွက်မလားမထွက်ဘူးမထွက်ဘူးမက်ဆလန်ဝင်းရောပတ်စံအရန်ရနေပြီမက်ဆီရဲ့နှောင်းအောက်မှာဖြစ်နေလို့နော်ဒီစီပွဲရနေမလောက်တော့လွှတ်လို့တော့ပြောရင်ထွက်မလားမထွက်ဘူးသူတို့တွေကသူတို့ရဲ့မိသားစုအတွက်လာကြိုးစားတာလေဒါပေမဲ့ကုမ္ပဏီကပလန်ကအကျိုးခံစားခွင့်ကိုပေါင်းပြီးပေးတယ်။ဒါဆိုနားနေနေမှာပတ်စံအမြဲတမ်းရရမဟုတ်လား။ဟုတ်ပါတယ်။အလဲသွားနေနေမှာနိုင်ငံခြားခီးစဉ်သွားနေနေမှာပတ်စံရရမဟုတ်လားခင်ဗျ။ဟုတ်ပါတယ်။ဟုတ်တယ်။ဒါကြောင့်မလို့အဲ့ဒီမျိုးဖက်စင်အခန်းဝင်မျိုးကိုဒီနေ့နားထောင်နေမိတ်ဆွေတွေအားလုံးပတ်စံနေမှာဖြစ်ပါတယ်ခင်ဗျ။အဲ့ထက်တောင်းတဲ့အခွင့်အရေးကတော့မိတ်ဆွေတို့ကိုစူးစမ်းတိစောက်ခဲ့တဲ့အရာတွေကိုအမွေဖြစ်ပြန်လဲရမှာလက်ဆင့်ကမ်းခဲ့လို့ရပါတယ်။ဒီထိုင်းနိုင်ငံကိုတက်လာတဲ့ဆိုရင်ကိုယ့်ရဲ့တာသမီတွေကိုပြင်မန်းနဲ့မလုပ်စေချင်လို့နော်ဘွေရပညာတတ်တွေဖြစ်အောင်ကိုကိုတိုင်တော့ပင်မိုင်းပင်မမဆိုယူမထိုင်းနိုင်ငံမှာတိုက်ရမှာစူးစမ်းတယ်အဲ့လိုမျိုးတာသမီတွေကလာယူစူးစမ်းသူတွေမရှိလားရှိတယ်ဟုတ်တယ်နော်အဲ့တော့ကိုရဲ့တာသမီတွေကိုလည်းအမွေပြန်ယူမှာလက်ဆင့်ကမ်းပေးထားခဲ့လို့ရတယ်အဲ့တော့ဒီနေ့နားထောင်နေတဲ့မိတ်ဆွေတွေမှာအပြိုကြီးလူပြိုကြီးနေမယ်ဆိုရဲသူတွေပါလားလက်ရထောင်ရင်မောင်းတကြတဲ့အပြိုကြီးလူပြိုကြီးတော့နေမှာမဟုတ်ပါဘူးဟုတ်နော်အဲ့ဒါဆန္ဒလက်ထောင်သွားတဲ့သူတွေနော်အတူတူပဲစီးပွားပထမဆုံးကျွန်တော်စရရင်မှဒီစီးပွားကိုတွေ့တဲ့အချိန်မှာအဲ့လိုမျိုးပဲကျောင်းရအမျိုးတွေဆိုရင်တော့လူပြိုကြီးမျိုးတွေပေါ့ကျွန်တော်လည်းလူပြိုကြီးနေမယ်လို့ကျွန်တော်စိတ်ယူထားတယ်ဒါပေမဲ့ဆက်ဆက်မောရဲ့ဈေးကွက်ပလန်ကိုတည်သွားတဲ့ချိန်မှာလူပြိုကြီးနေဖို့စိတ်ကူးလုံးဝမရှိတော့ဘူးဘာကြလဲကိုစူးစမ်းတည်ဆောက်ခဲ့တဲ့အရာတွေအမှုလက်စစ်ပေးခဲ့ရရလေနေစာလကစာလောက်မှာကိုပြန်ရောမှနေစာလကစာလောက်အလုပ်အမှုပြန်ပေးချင်လာပေါ့မပေးချင်ဘူးဟုတ်လားကိုတယောက်တည်းစူးစမ်းထားလိုက်အောင်နဲ့ဆိုချက်ပါဆိုတလောက်တန်ပန်းရနေရပေါ့တန်ပန်းရနေရဆိုရင်မတော်လို့လောကကြီးမှာကိုတည်သွားနေတာမှာကိုရဲ့တာသမီးတွေကိုအမှုပေးခဲ့ရတယ်တစ်ကစားစရာမလိုဘူးဒါဆိုကိုတဝူးတယောက်ထဲစူးစမ်းထားလိုက်အောင်ねနောက်ကမိသားစုပါကောင်းစားတယ်မဟုတ်လားဟုတ်ပါတယ်ဆက်ဆက်မောင်ရဲ့ဈေးကွက်ပလန်တက်လောက်ခုတ်တက်လေးတကြယ်လေးပါခင်ဗျတော်ပြီလားတန်းတသိန်း5000ထောင်တော်ပြီလားမတော်သေးနောက်ထပ်နံပါတ်5ကိုမိတ်ဆက်ပြီမယ်ခေါင်းဆောင်မိုးတိုးစုကြီးလို့ခေါ်ပါတယ်ဆက်ဆက်မောင်ကုမ္ပဏီမှာကိုကိုတိုင်ကလေ့လာမယ်တင်ယူမယ်ကိုကိုတိုင်ကခေါင်းဆောင်တယောက်ဖြစ်အောင်လုပ်မယ်ကိုကိုတိုင်ကခေါင်းဆောင်တယောက်ဖြစ်သွားပြီဆိုရှင်ကိုနဲ့စီးပွားရေးလက်တွဲလုပ်တဲ့သူကိုပြန်ယူမှတင်ပေးရမယ်ကောင်းတော့နေပြန်ရင်မထုတ်မယ်ပေါ့ဆိုကြပါစို့ဥမာကိုကဝိုင်လောင်းလေးကိုဝိုင်ဝိုင်းလေးရေးတက်တယ်ရေးတက်တယ်ဆိုရှင်သူ့မျိုးကိုဝိုင်လောင်းလေးဝိုင်ဝိုင်းလေးရေးတဲ့နီးကိုပြန်ယူမှတင်ပေးလို့ရတယ်ဟုတ်လားအဲ့အဲ့တဘောတရားပဲအဲ့တော့ဆက်ဆက်မောရဲ့ကုမ္ပဏီရဲ့နီးစနစ်အလောက်ကြောင်းလေးကိုတင်ယူမယ်လေ့လာမယ်မိမိကတယောက်ဖြစ်အောင်လုပ်မယ်မိမိကခေါင်းဆောင်တယောက်ဆိုရှင်မိမိနဲ့လက်ပဲသူကိုပြန်လဲယူမှခေါင်းဆောင်မထုတ်ဘူးမယ်မက်ဆေ့ချ်ရထိုင်ရိုက်မက်ဆက်ပေါ့နော်မက်ဆေ့ချ်ရထိုင်ရိုက်မက်ဆက် G1 ပေါ့ G1 ကိုကုညီပြီးမှတင်ပြမယ်ပြပြပေးမယ် G1 ကလည်းပဲမက်ဆေ့ချ်ရတင်ကြမှုကြောင့်အလုပ်တွေကိုလောက်တက်လာမယ်လုပ်ငန်းတဘောတရားတွေကိုနားလဲလာမယ်တဘောပေါက်လာမယ်အဲ့လိုမျိုးအလုပ်လောက်တက်လာပြီးတော့မှအသင်းအဖွဲ့စုကြီးမှတသိန်းပတ်ဝင်ဝင်ရအောင်တင်ပြပေးရဆိုရင်တော့မက်ဆေ့တွေကို20ရာခိုင်နှုန်း2000ပဲပေးပါတယ်ခင်ဗျမက်ဆေ့တွေရဒိုင်ရိုက်မက်ဆက်ရဲ့သူ့ရဲ့ဘန်ထဲကိုကိုဝင်ပိုင်ရှင်ကတသိန်းပတ်ပေးပြီးတဲ့အပြင်မက်ဆေ့တွေရဘန်ထဲကိုတီးတန့်2000ပဲလွှဲပေးတယ်အဲ့ဒါလူများရောအကျိုးဆောင်ရင်လည်းကိုကျိုးအောင်တယ်မဟုတ်လားအဲ့ဒါ G1 တယောက်မှ2000ပဲဆိုရင် G1 10ယောက်ရှိရဆိုတော့2သိန်းပဲရမယ်နော်အဲ့တော့ G1 ကနေဒီမှာထပ်မံထိုင်ရိုက်မဆက်တဲ့သူဆိုရင်တော့ G2 လို့အမည်ပေးပါတယ်အဲ G2 မှာဆိုရင်တော့เนาะ G2 တယောက်မှာ20ရာခိုင်နှုန်းပဲ
အဲ့ဒါជីသူတွေကိုလည်းအလလောက်တက်အောင်တင်ပေးမယ်ပြပြပေးမယ်ရှင်းပြပေးမယ်ជីသူတွေကလည်းပဲလုပ်ငန်းတပေါ်တရားတွေကိုနားလည်လာတဘောပေါက်လာပြီးတော့မိတ်ဆွေတွေရဲ့တင်ကြားမှုကြောင့်အတင်းအဖွဲ့စုကြီးမှာတသိန်းပတ်ဝန်းကျင်ရတယ်ဆိုရင်တော့20ရာခိုင်နှုန်း2000ပတ်မိတ်ဆွေတွေကိုထပ်ပြပေးပါတယ်နော်အဲ့ဒါជីသူကနေရပါជីသူတွေပေါ့ជីသူတွေမှဆိုရင်တော့10ရာခိုင်နှုန်းမိတ်ဆွေတွေကជីသူတွေကိုလည်းတင်ပေးမယ်ပြပြပေးမယ်ជីသူတွေကလည်းမိတ်ဆွေတွေရဲ့တင်ကြားမှုကြောင့်ပြောပြပေးမှုကြောင့်အလုပ်ငန်းတပေါ်တရားတွေကိုနားလည်တဘောပေါက်ပြီးမှအလလောက်တက်လို့အတင်းဖွဲ့စုကြီးမှာတသိန်းပတ်ဝန်းကျင်ရအောင်တင်ပေးနိုင်နေဆိုရင်တော့10ရာခိုင်နှုန်း1000ပတ်တည်တံ့ပေးပါတယ်အဲဒီမှာဆို30မြောက်သွားဘူးလားကိုယ့်ရဲ့ဓာတ်ရိုက်ကိုယ့်ရဲ့ဓာတ်ရိုက်မက်ဆက်ကိုလည်းပတ်ဆက်ရအောင်ကုညီပေးနေကိုလည်းရမယ်ဓာတ်ရိုက်မက်ဆက်ကလည်းဒီမှာဆင့်သွားတဲ့ G2 G3 တွေကိုလည်းပတ်ဆက်ရအောင်တင်ကြားပေးနေကိုလည်းပတ်ဆက်ရမယ်အဲဒီမှာဆိုတော့50ရာခိုင်နှုန်းဒါကြောင့်မလို့ခေါင်းဆောင်မထုတ်တဲ့နေရာမှာဆိုရင်လည်းဒါအကန့်အသတ်မရှိခေါင်းဆောင်မထုတ်ပြီးတော့မှအကန့်အသတ်မရှိဝန်ကြီးတွေရယူနိုင်ပါတယ်အဲ့တော့နောက်ဆုံးဝန်ကြီးကတော့နံပါတ်6နော်ဒီနေ့ရှင်းပြပေးလိုက်တဲ့ဝင်ငွေတွေဟာဆိုရင်เนาะနောက်ဆုံးဝင်တော့ရောက်လာပြီနံပါတ်6ဝင်ငွေဖြစ်ပါတယ်နံပါတ်6ဝင်ကတော့ဂုံပြုစုကြည်လို့အမည်ရပါတယ်ပုံမှန်ဆိုရင်တော့တို့အလောက်လုပ်တယ်ပေါ့ထိုင်းနိုင်ငံမှာဆိုရင်အလောက်တွေလုပ်တယ်ဂုံပြုပေးရရှိလားမရှိဘူးပါတီလုပ်ပေးရရှိလားမရှိဘူးရှိတယ်เนาะမရှိတဲ့နေရာဆိုလည်းမရှိဘူးပေါ့ဟုတ်ပြီတော့ဒီမှာတော့ဂုံပြုပေးတာဂုံပြုပေးတဲ့နေရာမှာဆိုရင်တော့เนาะဂုံပြုပေးတဲ့နေရာမှာဆိုရင်တော့တကယ်ထိုက်လိုက်တဲ့နံဂုံပြုပေးရဖြစ်ပါတယ်ဆိုကြပါစို့မိတ်ဆွေတို့အနေနဲ့သမကုတ်မှာဒိုင်မွန်ဆိုတဲ့ဒိုင်မွန်အင်းလစ်ဆိုတဲ့ຢာတွေကိုရရှိမယ်ဆိုရင်2သိန်းပဲကုမ္ပဏီကနေယူမှဆုတ်ရှင်းမြင့်ပေးတယ်။2သိန်းဆိုရင်လက်ရှိမြန်မာငွေနဲ့တွက်ကြည့်မယ်ဆိုရင်ဘယ်လောက်ရမလဲ။အဲတက်ယူຢာနဲ့ရှိရတယ်ဟုတ်လား။ဟုတ်ပါတယ်။ဘလူးဒိုင်မွန်ဆိုရင်တော့3သိန်း၊ဘလက်ဒိုင်မွန်ဆိုရင်တော့6သိန်း။ဒီမှာဆိုရင်တော့9ဆင့်နဲ့ရှိတယ်။အဲ့တော့ဂုံပြုစုကြီးမှာဆိုရင်တော့စုစုပေါင်းဂုံပြုစုကြီးဟာဆိုရှင်မိတ်ဆွေတို့ကို19တန်းနဲ့9တန်းမှထိဂုံပြုထားဖြစ်ပါတယ်ခင်ဗျာ။ထိပေါက်တယ်လို့ပဲမဟုတ်လား။ဟမ်ထိပေါက်နေလို့မျိုးပဲဒါကြောင့်မလို့ဒါကတော့တကယ်စူးစမ်းရင်တကယ်ပေးမှဖြစ်ပါတယ်အဲ့တော့ဝင်ငွေရှောင်းလန်းပြင်နိုင်ငံသားလည်းပဲခီးစင်တွေလည်းပေးမှဆိုရင်မကောင်းလားမကောင်းပါဘူးနိုင်ငံသားလည်းပဲခီးစင်တွေကိုသွားမယ်သွားလဲ free ပဲစားလဲ free ပဲဆိုရင်မကောင်းလားအဲ့လိုမျိုးသွားသွားချင်လားပေါ့သွားချင်မယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုတော့ကျောင်းငငယ်ကဆိုရှင်နော်အိမ်ချန်စီယိုနဲ့1000လောက်กว่าသွားရင်ကျွန်တော်ကပြောနေပြီအဲ့လိုမျိုးအလဲသွားချင်တာဟုတ်နော်အဲ့လိုမျိုးအဲ့တော့အလဲပဲခီးစင်တွေအရင်မှကြိုက်ပါတယ်ဒါကြောင့်မလို့ဆက်စမစီဝိုင်းမှာအခုလိုမျိုးစူးစမ်းမယ်ဆိုရှင်နိုင်ငံသားလည်းပဲခီးစင်တွေကိုလည်း free လိုက်ပါခွင့်ရပါတယ်လို့ကျွန်တော်ကပြောချင်ပါတယ်အဲ့တော့နော်နိုင်ငံသားလည်းပဲခီးစင်ဗီဒီယိုဖိုင်လေးကိုကြုံနဲ့ဒါအထူးကြည့်မယ်ဒါဘီယိုဖိုင်ထဲမှာကိုတာဖြစ်နေမယ်ဆိုဘယ်လောက်ကောင်းမလဲတွေးလာတွေးလာအဲ့လိုတွေးလာတွေးပါရဲ့အမ်တွေးမယ်အဲ့တော့ဆက်စမောက်ကုတ်မှာကိုပင်မန်းခက်တဲ့မြတွေကိုအဲ့လိုမျိုးအပန်းဖြေခွင့်ရတယ်ဆိုရင်မကောင်းလားခင်ဗျမကောင်းပါဘူးအရင်ကောင်းတယ်အဲ့တော့ဆက်စမောက်ကုတ်မှာအဲ့ဒီမျိုးနော်ဝငွေတွေတန်းရှိရောမှာရရှိပြီးတဲ့အပြင်နိုင်ငံသားလည်းပဲခီးစင်နေဆိုလဲ free ပို့ပါတယ်ပြီးခဲ့တဲ့နှစ်ကဆိုရှင်စင်ကာပူနိုင်ငံခီးစင်ကိုပို့တယ်ပင်မလေးရှားနိုင်ငံခီးစင်
တင်မော်နဲ့အလဲပတ်ခီးစဉ်၄ရက်၅ရက်ခီးစဉ်နေထွက်ထားပြီးပါပြီဟုတ်ပြီးခဲ့တဲ့နှစ်တွေပေါ့ကိုဗစ်ဖြစ်ခင်တော့ပြီးခဲ့တဲ့နှစ်တွေမှာဆိုရင်လေတူလီကီခီးစဉ်တို့မှော်ရိုက်ခီးစဉ်တို့တွေထွက်ထားပြီးပါပြီအဲဒီနှစ်မှာဆိုရင်လည်းပဲဂျပန်နိုင်ငံခီးစဉ်နဲ့အင်္ဂလန်နိုင်ငံခီးစဉ်ရှိပါတယ်အဲလိုက်ပါပြီးတော့သွားမဲ့ခေါင်းဆောင်နေဆိုရင်လည်းအနောက်မှာနော်အနောက်မှာရှိပါတယ်အဲ့ဒါနောက်မှာဆိုရင်ဒါကြောင့်လို့ကြောက်ရမြန်မာပြည်သားတွေအဲ့ဒီလိုမျိုးနိုင်ငံသားလည်းပဲခီးစဉ်တွေကိုလည်းပဲလိုက်ပါဝင်ရတာဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်ဆိုရင်နေသာလကစားမှာ7နှစ်ကြာတယ်ရှိလားနိုင်ငံသားပို့ပေးဆိုတာရှိဘူးဟုတ်နော်7နှစ်ကြာတော့7နှစ်ကြာတော့အလောလောလို့ဆိုကြတထေးရနိုင်ငံသားတွေပို့လားပို့ပေးဘူးနော်ဒါကြောင့်မလို့ဆက်ဆက်မော့ကုတ်မှာစူးစမ်းသွားရင်လည်းအဲ့ဒီမျိုးနိုင်ငံသားလည်းပဲခီးစဉ်တွေလည်းပဲမိတ်ဆွေတို့ရရှိနိုင်တယ်လို့ကျွန်တော်ကပြောကြားချင်ပါတယ်အဲ့တော့ဒီနေ့မှဆိုရင်တော့ကျွန်တော်ချင်းပြပေးပြတဲ့အကျိုးခံစားခွင့်နော်ပလန်တွေကတော့ဒီလောက်ကလေးပါပဲကျွန်တော်ကိုယ်တိုင်ကအခုလိုမျိုးပလန်ကိုလေးလာပြောမှာတိလိုက်တဲ့အချိန်မှာအချိန်တွေအများကြီးမဆွတော့ဘဲနဲ့စီးပွားရေးကိုစတင်ခဲ့တယ်။ဘာကြောင့်လဲ?နေစာလာကစားအလုံးမှမြန်မြန်ရောင်းထွက်ချင်တယ်လေ။အဲ့တော့အခုလိုမျိုးဝင်ဝင်တန်းချီရရှိနိုင်တဲ့အခွင့်အလမ်းကိုတိသွားတဲ့အချိန်မှာအချိန်တွေကိုအများကြီးမဆွဘဲနဲ့ကျွန်တော်ဟာမြန်မြန်ဆန်ဆန်စတင်ပြောမှာဆက်ဆက်မော်စီးပွားရေးကိုစ조사ရေးမှာနေစာလောက်ကရောင်းထွက်နိုင်ခဲ့တာဖြစ်ပါတယ်။အဲ့တော့ဟုတ်ပြီ။အဲ့ဒီနေ့မှဆိုရင်တော့ပလန်အကျိုးခံစားခွင့်ကတော့ပြီးသွားပြီ။နောက်ဆုံးပိုင်းမှဆိုရင်လည်းပဲအားပေးစကားပြပြပြီးမဲ့အစီအစဉ်တွေလည်းရှိပါတယ်။ဒါကြောင့်မလို့ကျွန်တော်ကအားပေးစကားပြပြပြီးမဲ့လီတာကိုဒါဖိတ်ခေါ်ပေးဖို့အတွက်ဆိုရင်နော်အဲ့တော့MC နော်လီတာချောချောယူပြန်လဲယူမှာဖိတ်ခေါ်ပါရခင်ဗျာမတော်ဘူးလားတော်ပါရဲ့အရန်ကမှတော်ကြတယ်နော်ဆေလို့နော်ကုမ္ပဏီเจ้าအသေးစိတ်မသိပါဘူးလားသိပါရဲ့ဒေကြတဲ့ကုမ္ပဏီအเจ้าကိုလာရောက်ညဝေပေးတဲ့လီတာကုမ္ပဏီအเจ้าကိုတိပြီးတော့စူးစမ်းလို့တလောက်ဘယ်လောက်ရပါလဲ8000ဘတ်ထုတ်ကုန်ပစ္စည်းနော်ထုတ်ကုန်ပစ္စည်းเจ้าကိုလာပြီးတော့ညဝေပေးသွားတဲ့လီတာလဲထုတ်ကုန်ပစ္စည်းကိုကြိုက်နှစ်တက်ပြီးတော့စူးစမ်းသွားတာတလောက်ဘယ်လောက်ရပါလဲသသိန်းခွဲဈေးခွက်ပလန်ရင်နီးသေးသေးလေးပဲ300ဘတ်လေးပဲဟုတ်လားဝင်ဝေတောင်းနေရှိမရဘူးလားရတယ်ဆုံးနာ MC နောက်ကနေစဉ်းစားလိုက်တယ်အဆောင်က MC လည်းမိမမယူတော့ဘူးအောင်းမရတယ်ဈေးကွက်ပလန်ကြာပြီးတော့မိမယူတော့မယ်ခလေးအများကြီးမွေးတော့ Okay เนาะအရင်နီးနေနေနဲ့ဝင်ဝေတိမ့်တန်းနဲ့မကရရှိနိုင်တဲ့ဈေးကွက်ပလန်အားလုံးမိတ်ဆွေတို့ဒီအပိုင်း3ပိုင်းမိတ်ဆွေတို့နားလဲသဘောပေါက်လားနားလဲသဘောပေါက်သွားပြီဆိုရင်မိတ်ဆွေဘာလုပ်ရမလဲအဲလက်တွေ့လှုပ်ဆောင်မှုမလိုဘူးလားလက်တွေ့လှုပ်ဆောင်မှုလွယ်တယ်ကျွန်တော်ကိုယ်တိုင်မိတ်ဆွေတို့ဆက်ဆက်မောယုံကိုကိုယ်တိုင်ကိုကြလာလေ့လာတဲ့ဒီကုမ္ပဏီပစ္စည်းဈေးကွက်အပိုင်းကိုနားလဲသဘောပေါက်ပြီးတော့လက်တွေ့လှုပ်ဆောင်ခဲ့လို့တစ်နှစ်ဝန်းကျင်နဲ့နေသားလောက်ကယုံထွက်နိုင်ခဲ့တာပဲဖြစ်တယ်နော်အဲ့ဒါကြောင့်တို့မိတ်ဆွေတို့လည်းနေသားဘဝကနေယုံထွက်ရှင်တဲ့လူလေးပါလားဒီနေ့လူသစ်လေးတွေအခွင့်အလမ်းညင်လားညင်နေဆိုဘာလုပ်မလဲစတင်ရမယ်သိကြတယ်မစတင်ဘဲနဲ့ပြန်ဝိုင်းဘာလုပ်မလဲနေသားလို့ပဲလောရမယ်အားလုံးဆက်ဆက်မော်စီပွားရအခွင့်အလမ်းတော့ကောင်းသွားပြီဟုတ်တယ်မလားဖြစ်ရှင်လေအပလက်ဒီနမ်ပလဲရူဘီစပိုင်းပေါ့နော်တလောက်ကို5000 8000 3000 ကို2000ရနေလေလီတာတွေခေါင်းဆောင်နေလေနောက်မှရှိတယ်နော်အချိန်နေအများကြီးမရတာဖြစ်တဲ့အတွက်ကျွန်တော်ဖိတ်မခေါ်တော့ဘူးနောက်ဆုံးပိုင်းမှာနောက်ဆုံးပဲအိတ်နဲ့ကျုံးမယ်ကျုံးမလားသုံးနာတလောက်ကို1000 2000 3000လေးပဲရှိတယ်ဒါပေမဲ့ဒီနေ့ပိတ်ဆုံးအပိုင်းအစီအစဉ်အားကြတော့တလောက်ကို2000ဘတ်ရာရူရနေတဲ့အမလောရာရူရှင်လီတာကြီးကိုကိုပေါ်ကြောင်းနေပြီးတော့အားပေးစကားလာပြောမှပဲဖြစ်ပါတယ်။နော်တလောက်နဲ့သိမ့်ပဲကြားဘူးလား။မကြားဘူး။ကျွန်တော်တို့တာမန်မြန်မာလူမျိုးတွေထိုင်းနိုင်ငံမှာတလားနှစ်သိမ့်ဘတ်မပြောနဲ့တလားဟိုနေသားလုံးမှာ3000ဘတ်တောင်ရလို့လား။မရပါဘူး။ဆက်ဆက်မော်စီးပွားရေးမှာဒီလီတာကြီးကိုတိုင်းဆက်ဆက်မော်စီးပွားရေးကိုယုံကြည်ပြီးတော့3နှစ်ကျော်4နှစ်အတွင်းကြိုးစားတာတလားနှစ်သိမ့်ဘတ်တဲ့။နော် MC ပြောရင်တော့မှယင်ခုံတယ်။ဘာကြောင့်လဲသိလား။သေးလားသေးလားသေးကြတယ်မိတ်ဆွေတို့လည်းရတော့မှလေဟုတ်တယ်ဒီလီဒါကြီးကဆက်ဆက်မော်ကုမ္ပဏီကိုတွေ့လို့စူးစမ်းခဲ့လို့ရခဲ့တာမဟုတ်လားဟုတ်ပါတယ်မိတ်ဆွေတို့လည်းတွေ့နေဆိုမိတ်ဆွေတို့ဒီလီဒါကြီးကိုစူးစမ်းမယ်ဆိုမိတ်ဆွေတို့လည်းမရနိုင်ဘူးလားရနိုင်တယ်အဲအားကြောင့်မို့ကျွန်တော်ရင်ရန်နမခုံတယ်ကျွန်တော်ကလည်း5သိန်းဘတ်ဟေး Okay ပါအဲအားကြောင့်မို့ကျွန်တော်ကလည်းအချိန်မဆွတော့ပါဘူးမိတ်ဆွေတို့နော်မတည့်ရက်ပြီးတော့ဒီလီဒါကြီးကိုစူးစမ်းပေးလို့ရလားရမယ်ဆိုတာယုံကြည်ပါတယ်เนาะဒီလီဒါကြီးကိုတိုင်းဆက်ဆက်မော်စီပွားရေးကိုနီးစနစ်တွေနဲ့ align စစ်စစ်ခေါင်းဆောင်စစ်စစ်ကိုယုံကြည်ပြီးတော့စူးစမ်းသွားတာဒီလီဒါကြီးကနဝအောင်မှာဆိုလေတလားကို3000 8000 5000 brown saver ကိုတလား1000 2000ဆိုလေအများကြီးပဲရှိတယ်เนาะအဲဒါကြောင့်မို့ခေါင်းဆောင်ခေါင်းတယောက်ရဲ့ပညာရေးတွေကိုမိတ်ဆွေသင်ကြားမယ်ဆိုရင်သိကြတယ်မိတ်ဆွေတွေတလားကို1000ပဲရရှိမယ်ဆိုတာယုံကြည်ပါတယ်အဲဒါကြောင့်မို့လို့ MC ကလည်းเนาะအချိန်မဆွဲတော့ပါဘူးเนาะ2000ဘတ်ရဲ့เนาะအတွေးခေါ်တွေကိုကျွန်တော်ကြားဒီအားကြောင့်မို့အချိန်မဆွတော့ပါဘူးအဲကျွန်တော်တို့เนาะအရင်ကမှလေးစားအားကြရတဲ့မင်္ဂလာပါမင်္ဂလာပါအိမ်ငိုင်းနေကြတာမဟုတ်ပါဘူးเนาะ
โอเคป่ะคุณโลမျိုးดาไฟขอไปได้ MC ช่อๆเล็กๆเรายามมาเจซุตินเนี่ยแต่ยาม MC ด้วยละเข้าตันเจเจเลยครับเนี่ยบลอแล้วครับเนี่ยทีนี้คอมพานีจองปิสซีจองเนี่ยวินวินพลันจองเปียๆไปว่ะล่ะอะขวัญล้านนี่โหมีอ่ะล่ะครับเนี่ยมีเลยสุดแล้วหลูติเล็กๆแล้วถามมาอ๋อหลูติเนาะหลูติหลูติเล็กๆว้าอนาคตมาไดมอนด์ขึ้นมาตูดิเว้ยโอเคป่ะทีนี้มาเมสเซโดลาพี่รอเหมี่ยวไปไปว่าได้ลีตา4อู้ตัวลงอารมณ์มั้ยละคอตันเจเจเลยตีไปครับเนี่ยทีนี้ก็วงโปรเจกต์มาจีနေတယ်มีดาสุริอารมณ์เลยเมสเซโดลาพี่รอเหมี่ยวไปไปว่าได้ข้างสองนี่อารมณ์ด้วยออกมาเจซุตินสาเล่ดิเมียๆยีว่าพี่รออเต้เล่ดิเมียๆไปว่ามั้ยครับเนี่ยโอเคทีนี้จนเราเมสเซโดลาพี่รอนอกเบซ้องนี่เนี่ยอาเบซกาลาพี่เหมี่ยวไปไปแม้ดูเบ้ဖြစ်ပါတယ်ဒီแท้มาจนเราไม่ติดได้หลูดิยอป่าล่ะครับเนี่ยလူတွေပါလားโอเคအသေးစက်စက်လေးပြန်ဟုတ်ကဲ့ပါကျွန်တော်နာမည်ကတော့ပူပူကျော်လို့ခေါ်ပါတယ်ကျွန်တော်ကခုလကောင်းမွန်တဲ့ဆက်ဆက်မောစီပွားရေးနဲ့မိတ်ဆက်ပေးတဲ့လူကတော့ဆလိုင်းโอเคကျွန်တော်ကခုလကောင်းမွန်တဲ့ဆက်ဆက်မောစီပွားရေးနဲ့မိတ်ဆက်ပေးတဲ့လူကတော့လက်ရှိမှာဒိုင်းမွန်ယာတုနဲ့တလောက်5သိန်းဝန်းကျင်ရနေတယ်လီတာကြီးအကိုနေလင်းစိုးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ upline ကိုရန်နမကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ကိုဒီစီးပွားရေးတဲ့စပြီးဝင်လာခရေကတော်လာအောင်မတွေးတဲ့ရာတွေးတတ်လာအောင်လို့အစစရရာကုညီလမ်းပြပေးနီးပြပေးခဲ့တယ်နီးပြဆိုတာလည်းရှိပါတယ်ခင်ဗျကျွန်တော်ရဲ့နီးပြတော့လက်ရှိမှာဘလူးတိုင်းမုန်းနဲ့တလောက်ကို8သိန်းပိုင်ဆိုင်ထားတယ်လီတာကြီးအမဆုလိုင်ဝင်ပဲဖြစ်ပါတယ်ခင်ဗျဒါကြီးမဆုလိုင်ဝင်လည်းအရာမကျေစုတင်ပါတယ်လို့ပြောချင်ပါတယ်ပြန်ချင်းကျွန်တော်တို့ရဲ့ကုမ္ပဏီပိုင်ရှင်တထင်းနှစ်ဦးလုံးเนาะ CEO နဲ့ဒေါက်တာဆူရီတထင်းနှစ်ယောက်လုံးလည်းရမကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကထိုင်းနိုင်ငံကိုရောက်ရှိခဲ့တာဆိုတော့12နှစ်ရှိသွားပြီကျွန်တော်လည်းပြောနှစ်တွေကြာတဲ့လူတွေရှိလားခင်ဗျာနှစ်စားလုံးမှာတချိန်က9နှစ်လောက်ခဲ့တဲ့လူတယောက်ဖြစ်တယ်9နှစ်လောက်ခဲ့တဲ့ကျွန်တော်လိုချင်တဲ့ဝင်ဝင်ကျွန်တော်လိုချင်တဲ့ရင်မှန်းချက်ကျွန်တော်ရှိတဲ့မိသားစုတွေနဲ့အတူတူပြန်ပြီးတော့မနေနိုင်ခဲ့ဘူးရှိလားခင်ဗျာအဲ့လိုလူတွေရှိပါတယ်အဲ့ဒါဘာကြောင့်လဲလို့ထင်လဲပေါ့ဘာကြောင့်လဲလို့ထင်လဲကျွန်တော်တို့အလုံးမလုံးလို့လားမဟုတ်ပါဘူးမစူးစားလို့လားမဟုတ်ပါဘူးစူးစားတယ်เนาะဒါပေမဲ့စူးစားတိုင်းလဲကျွန်တော်တို့လူရှင်နဲ့ဘဝမျိုးရလားမရဘူးမရဘူးเนาะဒါကြောင့်ကျွန်တော်တို့မြန်မာပြည်သားတွေအားဆိုလို့ရှိရင်မစူးစားတာမဟုတ်ဘူးစူးစားတယ်စူးစားပါရဲ့နဲ့အချိန်နေတာကုံသွားတယ်နှစ်တာကုံသွားတယ်ကျွန်တော်တို့လိုရှင်တဲ့ဝင်ဝင်တွေကျွန်တော်တို့ရဲ့ရင်မှန်းချက်တွေကျွန်တော်တို့ရှစ်တဲ့သူတွေနဲ့အတူတူပြန်နေခွင့်မရရှိတဲ့လူတွေအများကြီးပဲဒါကဘာကြောင့်လဲဆိုတော့အတွေ့အလေးတစ်ခုကျွန်တော်တို့တွေးတောက်ဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့စူးစားတိုင်းလဲစူးစားတဲ့နေရာတွေဟာမှားနေရင်ကျွန်တော်တို့မအောင်မြင်နိုင်ဘူးမချမ်းသာနိုင်ဘူးလက်ခံပါခင်ဗျဒီနေ့ဆက်ဆံမမအောင်မြင်နေတဲ့လူတိုင်းကဒီစကားတစ်လုံးကိုကျွန်တော်တို့မှတ်ထားဖို့လိုအပ်တယ်။ကျွန်တော်ကိုယ်တိုင်လူသစ်ဘဝတည်းကနေဒီစကားတစ်လုံးကိုမှတ်ထားပြီးဒီနေ့ဆက်ဆံမမအစွမ်းကုန်စူးစမ်းခဲ့တာဖြစ်တယ်။နော်ဒါကြောင့်မို့ကျွန်တော်ဆက်ဆံမစီပွားရေးမှာ၄နှစ်ဝန်းကျင်လက်ရှိလုပ်ခဲ့ပြီးလက်ရှိမှာတော့ဒါအမလာယာလူနဲ့တလားကို2သိန်းပန်ပိုင်ဆိုင်ထားတာပဲဖြစ်တယ်ခင်ဗျာ။နေ့စားလုံးမှာ9နှစ်လောက်တဲ့တလားကို1000ခွဲမရဘူး။ဆက်ဆံမမ၄နှစ်ပဲလောက်တဲ့တလား2သိန်းရတယ်တလား။စူးစားနိုင်မလားဒီညမှာเนาะโอเคကျွန်တော်ဒီနေ့မိတ်ဆွေတို့အားပေးစကားလေးမပြောခင်မှာအရင်ဆုံးပေါ့ကျွန်တော်ကိုယ်တိုင်ကချမ်းချမ်းသာသာနဲ့မွေးလာခဲ့တဲ့သူတရားမဟုတ်ဘူးဒါကျွန်တော်မိုင်းမာနေရဲ့ဒါကျွန်တော်ရဲ့အိမ်ပေါ့เนาะမြန်မာနိုင်ငံမှာဆိုလို့ရှိရင်ချမ်းပြည်နယ်တောင်ပိုင်းဘက်မှာနေတာဖြစ်ပါတယ်တောင်ကြီးဘက်ကလူတွေပါလားခင်ဗျတောင်ကြီးဘက်ကလူတွေပါလားဟိုးအရင်မှနေတယ်ကျန်တဲ့လူတွေပဲမှနေလဲမသိဘူးเนาะဒီနေ့ဟုတ်မှာကြည့်နေတဲ့လူတွေရောချမ်းမြေတောင်ပိုင်းဘက်ကလူတွေပါလားခင်ဗျာအောက်မှာစားလေးတွေရေးသွားပေးလို့ရပါတယ်ကျွန်တော်ကတော့ချမ်းမြေတောင်ပိုင်းဒီနမ်ဆာမြို့မှာနေတာဖြစ်ပါတယ်ဒါကျွန်တော်နေခဲ့တဲ့အိမ်ပေါ့နော်ကျွန်တော်ရွာမှာနေတုန်းကဒီအိမ်ကကျွန်တော်တို့ငငယ်လေးတည်းအရှိတဲ့အိမ်မဟုတ်ပါဘူးကျွန်တော်တို့ကြီးလာမှစောက်ထားတဲ့အိမ်ပါကျွန်တော်တို့ငငယ်တုန်းကနေရတဲ့အိမ်ဆိုဒီအိမ်ပါဒီဘက်မှာတခြားဘက်မြင်ရတယ်နော်ဒီလိုမျိုးတဲဆောက်လေးနဲ့နေရတာဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်မှာညီကိုမောင်နှမရှောက်ရောက်ရှိပါတယ်ကျွန်တော်ကအလက်ကောင်အလက်သားဖြစ်ပါတယ်เนาะကျွန်တော်ထပ်မှာဆိုလို့ရှိရင်အကူတယောက်ရှိတယ်เนาะကျွန်တော်ရဲ့မိသားစုကအရန်တမ်းမှာဆင်းရဲတယ်အရန်မှာဆင်းရဲတယ်ကျောင်းဆိုလို့ရှိရင်လည်း၃တန်းနေခဲ့ရတဲ့သူပါဒီထဲမှာနားထောင်နေတဲ့သူတွေအားလုံးကကျွန်တော်ထက်
အတန်းများများပညာရေးကိုတင်ခဲ့ရတဲ့လူတွေလည်းရှိကောင်းရှိနိုင်တယ်ကျွန်တော်ကတောင်းတတမဲ့နေရတယ်ပညာရေးကိုမတက်ရှင်လို့မဟုတ်ပါဘူးတက်ရှင်ပါတယ်ဒါမဲ့အစင်မပြေလို့ပတ်စံမရှိလို့စင်ရဲလို့မိမကိုငငယ်လေးတည်းကနေမှကူညီပေးရှင်တဲ့သူတယောက်ဖြစ်လို့ဒါကြောင့်ကျွန်တော်ကျောင်းသုံးတန်းနဲ့ပဲထွက်ခဲ့တာဖြစ်တယ်ကျောင်းနေခဲ့တဲ့သူငယ်တန်းနေတယ်တန်းနေတယ်နှစ်တန်းနေတယ်သုံးတန်းနေတယ်အဖြူအစိမ်းဝတ်စုံတစ်စုံပဲရှိပါတယ်ဖြစ်ခဲ့ဘူးလားကျွန်တော်နဲ့တူတဲ့လူတွေပါလားခင်ဗျအဖြူအစိမ်းတစ်စုံပဲဝင်နိုင်တယ်နှစ်တိုင်းနှစ်တိုင်းမှာတစ်စုံပဲရှိတယ်ခင်ဗျအဲ့ဒီအဖြူအစိမ်းကျောင်းထဲမှာဆိုလို့ရှိရင်ပေမှာကျောင်းလို့သူများတွေကစားနေတဲ့ချိန်မှာကျွန်တော်မကစားရဲဘူးကစားလို့ပေရင်အိမ်ပြန်ရောက်ရင်အမေကရိုက်တယ်တစုံပဲရှိတာလေနောက်နေ့ဆိုလို့ရှိရင်ကျွန်တော်မှဝေဖို့မှမရှိတော့တာအဲ့လောက်ထိစင်စင်ရင်ရင်နဲ့နေခဲ့ရတယ်ကျောင်းဆိုရင်တုံတမ်းပဲနေခဲ့ရတယ်ပြီးတော့ရှိရင်ကျွန်တော်တို့မိသားစုတစုလုံးမှဆိုလို့ရှိရင်ကျွန်တော်တို့ရဲ့အမေကပဲဦးစီးဦးဆောင်နဲ့ကျွန်တော်တို့ကိုရှာကြွေးတာကျွန်တော်မှအဖေမရှိတာမဟုတ်အဖေရှိတယ်အဖေကပတ်စံရှိတယ်မိသားစုကနေငွေဖွာခဲ့တဲ့သူပညာတက်တဲ့သူတယောက်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့အမိနဲ့ရပြီးတဲ့ခါမှာရွာမှာတွားနေတော့အလောက်ကျမ်းမလုံနိုင်ဘူး။ဒါကြောင့်မိသားစုတစုတော်ဆိုလို့ရှိရင်ကျွန်တော်ရဲ့အမိကပဲခြာပွေးခဲ့တာ။ဒါကြောင့်ကျွန်တော်အမိပင်ပန်းတာတွေကိုကျွန်တော်တွေးရတဲ့ခါမှာကျွန်တော်ငငယ်လေးတည်းကနေမခံစားနိုင်ခဲ့ဘူး။အရင်မှခံစားရတယ်ပေါ့။အမိပင်ပန်းတာတွေကိုမကြည့်ရဘူး။ကျွန်တော်ရဲ့မိဆိုလို့ရှိရင်မိန်ကလေးတံမဲနဲ့နေဘူးမရှောင်မိုးရမရှောင်ကောက်ဆိုင်ချိန်မှာဆိုကောက်ဆိုင်တယ်။ပြောင်မှုဆိုင်ချိန်မှာဆိုပြောင်မှုဆိုင်တယ်ခင်ဗျာ။ဘလောက်တိပင်မလဲဆိုရင်လေအမေပြန်လာလို့ရှင်ဘလို့ပြောပင်မနဲ့ဆိုတော့လေကျွန်တော်ရွာဘက်မှာဟိုမိန်ကလေးပဲဖြစ်ယောက်ျားလေးပဲဖြစ်တမျိုးပေါ့ပင်မကတက်တောင်ဆိုပြီးတော့အရက်တေစာတောက်ကြတယ်ကျွန်တော်မေလေကပြန်လာတယ်တောင်ရာပြန်လာပြီဆိုအလုတ်ပင်မလို့အဲ့လိုမျိုးတောက်တာတွေရှိတယ်ဒါမဲ့ကျွန်တော်လုံးဝမကြိုက်ဘူးမကြိုက်ပြင်မဲ့လဲကျွန်တော်မပြောရဘူးအမေ။ဘာကြောင့်လဲအမေပင်ပန်းနေတာသိတယ်။တခါလေကျွန်တော်တို့အမေအဲ့ဒီလိုပင်ပင်မန်းမန်းနဲ့လှုပ်ခဲတာနေ့တွေရှိတာတော့မှအဲ့လောက်ထိပင်ပန်းတာတော့မှထမင်းနှက်မှန်မစားရတဲ့ဘဝရှိတယ်ခင်ဗျ။အဲ့ဒါကျွန်တော်တို့ကအနာကျင်ဆုံးပဲ။တခါလေမှကျွန်တော်စံပြုတ်တောက်ရတယ်ထမင်းတောက်ရတယ်ပြောင်းမှုနဲ့ပဲစားရတယ်။တခါလေထမင်းစားခဲ့ရပြင်မဲ့အနာကျင်ဆုံးတစ်ခုကကျွန်တော်တို့ရဲ့အမေထမင်းမစားရတာပဲအဲ့ဒါကျွန်တော်ပြောတဲ့အနာကျင်ဆုံးပဲဒါကြောင့်မကျွန်တော်ကြောင်းသုံးတန်းနဲ့ထွက်ပြီး12နှစ်သား13နှစ်သားနဲ့အမေကိုတပတ်တလားနေလိုက်ပြီးတော့ကူညီပြီးတော့လှုပ်ခဲ့တယ်အလုံးမျိုးစုံကိုလှုပ်ခဲ့တယ်အဲ့ဒီအရွယ်ခဲကနေစဉ်းစားကြည့်ပြကျွန်တော်တို့ဘဝကဘလောက်နာကျင်စရာကောင်းလဲเนาะအဲ့ဒီ13နှစ်သား14နှစ်သားဝန်းကျင်နဲ့ကျွန်တော်ကလူကြီးတွေနဲ့ဓာန်းတူအလုတ်ပင်ပင်မမဘလို့အလုတ်မျိုးဆိုကျွန်တော်လောက်ခဲ့တယ်ဘလောက်ပဲပင်ပန်းပင်ပန်းကျွန်တော်ပင်ပန်းမစေဘာမှမဖြစ်ဘူးကျွန်တော်အမေတတ်တိုင်းမပင်ပန်းဘာအလုတ်မဆိုကျွန်တော်လောက်မယ်ဆိုတော့ဆုံးပြတ်ချက်မျိုးနဲ့ပဲကျွန်တော်လောက်ခဲ့တယ်ဒါကြောင့်လူကြီးတွေနဲ့ဓာန်းတူကျွန်တော်အလုတ်တွေစူးစားခဲ့တယ်ဘလောက်ပဲစူးစားခဲ့စူးစားခဲ့ကျွန်တော်တို့မိသားစုမပြေဆုံးခဲ့ပါဘူးရွာမှာဆိုရင်တိတိုင်းပဲတနေ့လုံးမှတနေ့စာပဲအလုတ်လည်းအမြဲတမ်းမရှိနေဘူးအလုတ်လည်းအရန်တမချားတယ်ကျွန်တော်တို့အလုတ်လုတ်ပြင်မဲ့မိဘလည်းအတူဒန်းတူပင်ပင်မမှန်လုံနေရတော့ပဲဘာကြောင့်လဲမိသားစုတစုလုံးမှကျွန်တော်တို့ကိုစီကိုစီအလုတ်လုံးမှစားဝတ်နေရင်အဆင်ပြေတာလေဒါကြောင့်ကျွန်တော်တို့အလုတ်ဘလောက်ပဲလုံလုံလုံအိမ်ကောင်းကောင်းရှမ်းကောင်းကောင်းဆိုတာမနေနိုင်ဘူးဒါကြောင့်ကျွန်တော်နေ့စာလုပ်တွေလိုက်လုပ်လိုက်လုပ်လုပ်မျိုးစုံလုပ်လာတယ်ကျွန်တော်တို့ဘဝမပြောင်းလဲခဲ့ဘူးမချမ်းသာခဲ့ဘူးအသက်21နှစ်မှာကျွန်တော်ထိုင်းနိုင်ငံကိုတက်လာခဲ့တယ်ရွာမှာကျွန်တော်တို့ဘလောက်ကြိုးစားစူးစမ်းမအောင်မြင်မချမ်းသာဘူးကျွန်တော်လိုဘဝမျိုးမရဘူးဆိုတာကျွန်တော်သိတဲ့အခါမှာထိုင်းနိုင်ငံကိုခက်ခက်ခဲခဲနဲ့တက်လာခဲ့ပါတယ်ထိုင်းနိုင်ငံကိုကျွန်တော်တက်လာခဲ့တာဆိုလို့ရှိရင်သူများလိုမျိုးကားစီးပြီးတက်လာခဲ့တာမဟုတ်ဘူးအရင်နီးလည်းမရှိဘူးကားခလည်းမရှိဘူးဟုတ်လားဒါကြောင့်မို့ခိုးလန်းကနေပဲတက်ခဲ့ရတယ်အရန်တမခတ်တယ်ဒီနေ့ကျွန်တော်လိုမျိုးအောက်လန်းကနေခိုးလန်းကနေတက်ခဲ့ရတဲ့လူတွေပါလားခင်ဗျပြောစရာကောင်းလားကျွန်တော်ဆို9ရက်9ရက်ထမင်းမစားရအောင်
အဲ့ဒီလိုမျိုးငငယ်ပြက်ပြက်နဲ့ထိုင်းနိုင်ငံကိုရောက်အောင်တက်လာခဲ့ရတာ။ဘာကြောင့်လဲရှားတာရှင်လို့ခမရ။မိမကိုကောင်းကောင်းမွန်မွန်ထားစေရှင်လို့ခမရ။အဲ့ဒီလိုမျိုးခက်ခက်ခဲခဲနဲ့ကြောင့်ထိုင်းနိုင်ငံကိုဘယ်လိုမျိုးခက်ခဲအတက်လုပြီးတော့တက်လာခဲ့တာ။ဒီမှာကျွန်တော်လောက်ခဲ့တဲ့စက်ရုံဒီစက်ရုံကတော့ကျွန်တော်တနည်းလောက်ပဲလောက်တာဖြစ်တယ်။အရင်ကျွန်တော်လောက်ခဲ့တာတော့
တတိပတ်စာမပေးရခြင်းမင်းတို့ထွက်ပြေးမယ်ဆိုတဏ္ဍာနဲ့ပြစ်တတ်မယ်ဆိုတဏ္ဍာနဲ့ထောက်ပြီးချိန်ချောက်တာလည်းခံခဲ့ရတယ်အဲ့ဒီလိုမျိုးခက်ခက်ခက်ခဲနဲ့ကြော်ပြက်ခဲ့ရတာဒီလိုလုပ်ငန်းမျိုးဒါပန်ကောက်မှာပေါ့နော်ဒီလုပ်ငန်းမင်းလုပ်ခင်တော့ဆိုတာကော်ဘူးစက်ယုံမှာလုပ်တာ6နှစ်လောက်လုပ်တယ်တရားတော့ကျွန်တော်လုပ်နောက်ပိတ်ဆုံးလုပ်ခဲ့တဲ့စက်ယုံလေးပဲဖြစ်တယ်အရာမပင်မနဲ့နော်အနောက်မှာဆိုလို့ရှိရင်ဒါတန်လုံးတွေရှိရနော်တနေကုန်ဒီတန်လုံးတွေကားပစ္စည်းယုံမှာလုပ်ရတာပင်မနဲ့နေစာလုံးမှာ9နှစ်တောင်မှကျွန်တော်ကြိုးကြိုးစားနဲ့လုပ်တယ်ခင်ဗျမိဘကိုအစဉ်ပြေယုံတော့ပဲထောက်ပံ့ပေးနိုင်တယ်အခုနကျွန်တော်ပြခဲ့တဲ့ဟိုဘက်မှာအိမ်လေးအဲ့ဒီအိမ်လေးတစ်လုံးပဲစောက်ပေးနိုင်တယ်အိမ်ကတော့တွတ်မိုးပေါ့ငငယ်ရတဲ့ထိုင်တော့အများကြီးကောင်းလာတာပေါ့နော်ငငယ်တော့ဆိုလို့ရှိရင်တဲဆုပ်လေးနဲ့ပဲနေရတယ်မိသားစုအိမ်မဲနေရတာမှမလောက်မိုးရွာလို့ရှိရင်အိမ်မဲနေရမရှိဘူးမိုးရွာနဲ့ဒါကြောင့်ကျွန်တော်ထိုင်တဲ့ကံမှာအလုပ်ရဲ9နှစ်ကာလမှာဟိုဘက်ကျွန်တော်ပြခဲ့တဲ့အိမ်လေးတော့ပဲကျွန်တော်စောက်ပေးနိုင်တယ်မိဘကိုအဆင်ပြေအောင်မထားနိုင်ဘူးအဲကြောင့်နေစာလောက်ကကျွန်တော်ဘလောက်ပဲလှုပ်မိဘကိုပြေဆုံးအောင်မထားနိုင်တာဖြစ်တဲ့ကြောင့်မို့ကျွန်တော်နေစာလောက်တလုံးပဲလှုပ်နေတော့နောက်9နှစ်ဆက်လှုပ်လဲကျွန်တော်ကလုံးဝမပြောင်းလဲနိုင်ဘူးဆိုတော့သွေးလေးဝင်လာတဲ့ခါမှာအခွင့်အလမ်းကိုရှာပွဲနေဆက်ဆက်မောစီးပွားရို့တွေးခဲ့တာပဲဒီမှာကျွန်တော်ပထမဆုံးလာလေးလာတဲ့နေ့ဆက်စပ်မောကုံပြီးနေစာလုံးလုံးနေကျွန်တော်ပထမဆုံးလာလေးလာတဲ့နေ့ဒါကျွန်တော်ခင်ဗျဒီမှာဆိုလို့ရှိရင်ဒီလူတွေအားလုံးကကျွန်တော်နဲ့တော်တယ်ဒါကျွန်တော်ရဲ့နေပြပေါ့အရင်တော့ကတော့အကောင့်သေးသေးလေးပဲเนาะအခုဆိုဆက်စပ်မောမှာပတ်စံရတာများလားလို့အကောင့်နည်းနည်းကြီးလာတယ်ဒါကျွန်တော်ရဲ့ apply เนาะဒါကျွန်တော်ရဲ့ apply ဒီလူတွေအားဆိုလို့ရှိရင်လည်းကျွန်တော်နဲ့အများကြီးတော်တယ်လက်ရှိမှာမရှိတော့ဘူးဒီလူတွေပဲရောက်နေတယ်သိလားနေစာလုံးမှာပဲကျွန်တော်တို့တော်တယ်ကျွန်တော်တို့အရေးရှိအများကြီးရှိတယ်ဒါမဲ့ကျွန်တော်တို့တော့မတော်ဘူးကျွန်တော်ဘယ်မှာရောက်နေလဲကိုပိုင်စီးပွားရေးတမန်တယောက်နေနဲ့သူများခိုင်းတဲ့နေစာလက္ခဏာဘုံအားလုံမြောက်တယ်သူနော်ဟုတ်လားဒါကျွန်တော်ပထမဆုံးလာလေးလာတယ်မိတ်ဆင်လို့လိုမျိုးပဲကျွန်တော်ပထမဆုံးလာလေးလာတဲ့နေ့ရှိတယ်ခင်ဗျနော်ပထမဆုံးလာလေးလာတဲ့နေ့မှာတောက်ဆုံးလေးမှာပဲကျွန်တော်ထိုင်တယ်အဲ့ဒီမျိုးထိုင်နေလာလေးလာတဲ့ဈေးကွက်ပလံပြောတဲ့ချိန်မှာအရာမတဘောပေါက်သွားတယ်နမလေးအသင်ဘွဲစုချိန်မှာ3နှစ်မှ9နှစ်ပဲကြိုးစားမယ်တလောက်တသန်းတသိန်း 9,200 ရမယ်တဲ့ယုံလားခင်ဗျယုံလားယုံတဲ့လူအလုံးရမယ်เนาะကျွန်တော်လည်းယုံခဲ့တယ်ဟုတ်လားအနည်းဆုံးတလောက်တသန်းတသိန်း 9,200 မရဘူးဆိုရင်တော့3နှစ်မှ9နှစ်တသိန်းရမယ်မတန်ဘူးလားတတတသိ9,200ရတဲ့လူကတော်နေတဲ့လူပဲဖြစ်စေငါတို့ဒီစီးပွားမှာ3နှစ်မှ9နှစ်ကြိုးစားလို့အ ਨੇ ဆုံးတသိန်းရလဲငါဘွားအများကြီးပြောင်းလဲတဲ့ဆိုတော့အတိနဲ့ရှက်ချင်းအသိဝင်ပြီးပြန်သွားတာခင်ဗျပတ်စံရှိလို့အသိဝင်လာမဟုတ်ဘူးနော်ပတ်စံမရှိဘူးကျွန်တော်လာလေးလာနေနေကလက်ထက်မှာ1,000ပဲရှိတယ်အဲ့ဒီ1,000ကကျွန်တော်15ရက်စာစားစိတ်ခင်ဗျအဲ့ဒီစားစိတ်ထဲကနေကျွန်တော်300ဘတ်နဲ့အသိဝင်သွားပြီးတော့တော်တိုက်စေးလေးတပူဝယ်ပြန်သွားတယ်နော်တော်တိုက်စေးလေးတပူးဝယ်ပြန်သွားတယ်အဲ့ဒီလိုမျိုးကျွန်တော်အသင်းဝင်ပြီးပြန်သွားတဲ့အချိန်မှာအတွေ့အကြုံလည်းမရှိဘူးဘာလုံးလို့လုံးရမှန်းလည်းမသိဘူးဘယ်ကနေစလို့စရမှန်းလည်းမသိဘူးခင်ဗျဆယ်ရက်ကုန်သွားတယ်ဘာမှမလုပ်လိုက်ရအောင်အောင်မြင်ခြင်းနဲ့စိတ်တလောက်ဝင်ဝင်တိုင်းနဲ့ရှိလိုရှင်နဲ့စပယ်ရှိသွားတာအဲ့ဒီအရာကိုရဖို့အတွက်ဘယ်ကစတင်လို့စတင်ရမယ်ကျွန်တော်မသိဘူးအဲ့လိုမသိတာဖြစ်တဲ့ကြောင့်မို့အချိန်နေတပတ်10ရက်ဆိုပြီးကုန်သွားတယ်ခင်ဗျ10ရက်ကြော်သွားတဲ့ခါမှာကျွန်တော်ရဲ့ upline ကျွန်တော်ကိုပြောတယ်အနောက်ပြန်ဆောက်ပေးမယ်နော်အကျွန်တော်ရဲ့ upline နော်ကျွန်တော်ရဲ့ upline နဲ့နီးပြားနဲ့ကျွန်တော်ပြောတယ်အောင်မြင်ရှင်နဲ့ဆိုဒီတင်တန်းတက်တယ်ဒါပါတင်တန်းလဲတဆဆတင်တန်းတဆဆတင်တန်းကဘလို့လူမျိုးတွေကိုစုပေးတာလဲခင်ဗျဝင်ဝင်ဘလောက်ရတဲ့လူတွေလဲ9,000အထက်เนา
alo lu dio su bi la chano ti tin na tat de ti tin na lat mat phwa ta thong bi ya de no ta thong bi ya de pat san shi la ma shi bu sa sai daw ma ta thong wo 15 ye sa tha da di lat mat kwe pho chano pat san ba ya shi ma le no da mye pat san ma shi u chano sin yin ma pe u aw myin chin na so ti tin na tat de chano ni pya pyo de sa ka ta khu me chano shat shin lat mat wae pho tathe na ga pat san nya thauk bi chano wae da aman ga do upline ga aw myin shin ti tin na tat so de sa ka lo me pyo la ma hu ti tin na ma mae phauk be mae kan sa mae ka ri swae chu ri sain ga ri le pa de de ta thong pat lat mat wae bi do ka pao yin ma tan u la de swae chu pao yin ma tan u la sain ga pao yin ma tan u la de tan le so bi do chet chin mae lat mat wae bi tat kha da ta bi mae ka le ma pao sain ga le ma pao ba ma ma pao kha u pao kha da di nei di lo na tain ya mae so de a twei kho mae pao kha da ha la ကျွန်တော်ဒီတင်နာမှာတက်ခဲ့တာအောင်မြင်နေတူတယ်အများကြီးပဲတွေးခဲ့ရတယ်လူရေ4000ကျော်ရှိတယ်ကျွန်တော်ဘဝမှာအခုလိုမျိုးကြည်ကြဲခန်းထားတဲ့တင်တန်းပွဲခန်းထားမျိုးအခုလိုလူရေတွေများစွာရှိတဲ့နေရာမျိုးပထမဆုံးရောက်ခဲ့တဲ့နေ့လည်းဖြစ်တယ်ထိုင်းနိုင်ငံမှာ9နှစ်နေတယ်အဲ့လိုမျိုးပွဲခန်းထားကျွန်တော်တစ်ခါမှမတက်ဘူးလူတွေများတဲ့နေရာလည်းမသွားဘူးအိမ်နဲ့အခန်းအိမ်နဲ့ခံပဲနေခဲ့တာဒီတင်နာတက်ခဲ့တဲ့ခါမှာဒီလိုလူတွေအများကြီးကိုလည်းတွေးခဲ့ရတယ်အောင်မြင်နေတဲ့လူတွေအများကြီးပဲတွေ့ခဲ့ရတယ်။မသိဘူး။စေမောင်မှာတက်ပြောတာထိုင်းစကားလည်းနားမလည်ဘူး။တယောက်တက်ပြောတော့မင်းသမီးမင်းသားလေးလိုမျိုးပဲ။တော်သားမျိုးတက်လာလိုမျိုးပဲ။တော်သားမျိုးတက်လာရင်အဝိစာကောင်းကောင်းဝတ်ထားတဲ့လူတွေတွေ့ရင်မင်းသမီးမင်းသားလို့ထင်ရတယ်ဟုတ်။ဟုတ်ပါရဲ့။ကျွန်တော်ဒီတင်တဲ့တက်တာစေမောင်မှာလာပြီးတက်မျောပြဝေပါတဲ့လူတွေအားဆိုလို့ရှိရင်ဝိစာကောင်းစားဝတ်ထားပြီးတော့မင်းသမီးမင်းသားတွေကြားနေရပဲ။နော်။အဲ့လိုမျိုးနားထောင်ခဲ့အားကြတာပေါ့သူတို့ကြည့်ပြီးတော့အားကြတဲ့နောက်ပိတ်ဆုံးစုပေးတဲ့အချိန်ရောက်တဲ့ခါမှာတလောက်5000အထက်ရနေတဲ့လူတွေ5000ကနေဗတ်ငွေတန်းနဲ့ရှိရနေတဲ့လူကိုစုပေးတာအဲ့ဒီလူတွေကလည်းကျွန်တော်နဲ့အသက်အရွယ်လူတွေရှိလို့ကျွန်တော်တို့အသက်ကြီးတဲ့လူတွေငယ်တဲ့လူတွေရောစုံညာပဲအဲ့လိုလူတွေကမှဒီစည်းဝါးမှာတလောက်5000ရတယ်ဆိုရင်ငါပါချောင်းမရရမှာလဲဆိုမိမိရဲ့တန်ဖိုးတွေကိုနားလဲခဲ့တာတချိန်ကကျွန်တော်ရဲ့တန်ဖိုးကိုကျွန်တော်300အစိတ်နဲ့ပဲတတ်မှတ်ထားတာတလောက်တောင်းကြော်ကြော်ပဲတန်တယ်လို့ကိုကိုသတ်မှတ်ထားတာဒီတင်တောင်းကိုတက်တဲ့ခါမှာငါကတိုင်းနဲ့ရှိတန်တယ်ဆိုတဲ့ယုံကြည်မှုတွေရခဲ့တာခမညအဲကြောင့်ဒီနေ့ဒီတင်တန်းမှာနားထောင်နေတဲ့သူတွေအားလုံး one project မှာတွေ့နေတဲ့သူကြည့်နေတဲ့သူတွေအားလုံးလဲဆက်ဆက်မောင်းနဲ့တွေ့ဆုံးမိမိကတိုင်းနဲ့တန်တယ်ဆိုသတ်မှတ်လိုက်ခမညအဲ့ဒီလိုကိုတန်ဘိုးတွေကိုတိတ်ရယုံကြည်မှုတွေရခဲ့တဲ့ဒီတင်တန်းကနေဒါကြောင့်ကျွန်တော်ကိုယ်တိုင်ဒီတင်တန်းတက်ခဲ့တဲ့အချိန်မှာအောင်မြင်ခြင်းစိတ်တွေနဲ့တလောက်5000ပိန်းနဲ့ရှိရရှိနေစိတ်တွေဖြစ်ပေါ်ခဲ့တယ်ဒီတင်တန်းပြန်သွားပြီးတော့အောင်မြင်ခြင်းစိတ်ပဲဖြစ်တာလူချင်းစိတ်ပဲဖြစ်တာသူများလောက်နိုင်ရင်ကလည်းလောက်နိုင်မယ်ဆိုတော့စိတ်လေးပဲဖြစ်သွားတာဆုံးဖြတ်ချက်မချတယ်ဘူးပတ်စံမရှိဘူးလေအတင်းမဲဝင်တာတော့ပတ်စံမရှိသေးဘူးရှယ်ယာမပေးရသေးဘူးအရင်ကမှခက်ခဲတာဒါကြောင့်တင်တန်းတက်တဲ့အောင်မြင်ခြင်းစိတ်အောင်မြင်သူတွေတွေ့တဲ့အခါမှာဒီနေရာကောင်းနေဆိုတာတော့ခုခုတည်သွားပြီဒါမဲ့ဆုံးဖြတ်ချက်ချဖို့အတွက်အရင်ကမှခက်နေသေးတယ်ပတ်စံမရှိလို့ပတ်စံမရှိတာလည်းပါတယ်လို့ကိုကိုကိုယုံကြည်မှုနဲတာလည်းပါတယ်တလားကြော်ရတယ်ခုနတင်တန်းပြန်သွားပြီးတလားကြော်ရတယ်ကျွန်တော်ဘာမှမလုပ်ရအောင်ရှယ်ယာလည်းမပိတ်နိုင်ဘူးเนาะဘာလို့လုပ်ရမယ်အရင်တိုင်းကပြန်ဖြစ်သွားတယ်အောင်မြင်ခြင်းစိတ်ဖြစ်ုံလေးကကျွန်တော်တို့အလွန်ဆုံးတစ်ရက်နှစ်ရက်လောက်ပဲအဲ့ဒီအရာက၂ရက်၃ရက်လောက်ဆိုလို့ရှိရင်ပျောက်သွားတယ်ပျောက်သွားရင်အရင်တိုင်းပဲပြန်ဖြစ်သွားတာဒါပေမဲ့တလားကြော်သွားတဲ့ခါမှာနောက်တဲ့တင်တန်းတစ်ခုတွက်တွေ့ရတယ်ကံကောင်းတာပဲအဲ့ဒါတေးချာတဲ့ကျွန်တော်အဲ့ဒီတော့ဆက်ဆက်ပဲတက်ခဲ့မယ်ဆိုကျွန်တော်ဒီနေ့ဒီလိုနေရာမျိုးရောက်လာမှာမဟုတ်ဘူးဆုံးပြတ်ချက်မချရတယ်ဘူးဒီနေ့ဆုံးပြတ်ချက်ချတောင်းကျွန်တော်ဒီတင်တန်းနောက်ထပ်တက်ခိုင်းနေကျွန်တော်ရဲ့နေပြနဲ့ upline ကမင်းကြောက်စိတ်တွေရှိတယ်မလားဒီတင်တန်းတက်ရှုံကြည်မှုတွေနည်းတယ်မလားဒီတင်တန်းတက်တဲ့ဒါကြောင့်ဒီ why where တင်တန်းတလောက်3လမှတစ်ချိန်ကျင်းပပါရဲ့ဒီတင်တန်းကျွန်တော်ထပ်ပြီးတက်တယ်ဒီတင်တန်းမှာကျွန်တော်ကိုဘာတွေသင်ပေးခဲ့လဲဆိုတော့တန်ဖိုးမိမိမွေးဖွားလာတဲ့တန်ဖိုးကိုတိအောင်သင်ပေးခဲ့တယ်စင်းစင်းရဲရဲနဲ့မွေးဖွားလာခဲ့ပြီးတော့စင်းစင်းရဲရဲနဲ့တည်သွားရမယ်ဆိုတော့အတိတ်တရားသင်ပေးလိုက်တယ်
ဒါကြောင့်ကျွန်တော်စဉ်းစဉ်းရင်းနဲ့မွေးလာပြီးတော့စဉ်းစဉ်းရင်းရင်းနဲ့ပဲမသေးွားရှင်ဘူးအောင်မြင်ရှင်နဲ့ချမ်းသာရှင်နဲ့ဖြစ်နိုင်မှာဆိုရင်အောင်မြင်ရှင်နဲ့ချမ်းသာရှင်နဲ့ကိုချစ်တဲ့လူတွေကိုပြပြစုံအောင်ထားရှင်နဲ့ဒါကြောင့်ဒီတင်တမ်းမှာမင်းစဉ်းစဉ်းရင်းနဲ့မွေးဖွားလာပြီးမင်းအောင်မြင်အောင်စူးစမ်းလို့ရတယ်ဆိုတဲ့အသည့်တွေကျွန်တော်သင်ပေးတယ်ကျွန်တော်ရ
ောင်ကျွန်တော်တို့တင်ပေးခဲ့တယ်။တချိန်ကကျွန်တော်တို့မသိဘူးလေ။မွေးဖွားလာတာဘာကြောင့်လဲ၊ဘာအတွက်လဲ၊ရှင်တန်နေတာဘ ᱹ တုအတွက်လဲကျွန်တော်တို့မသိဘူး။ဒါမဲ့ဒီမှာကျွန်တော်တို့တင်ပေးတယ်။ကျွန်တော်ရဲ့ဝိုင်းကိုကျွန်တော်ပြန်မြင်ခဲ့တယ်။ကျွန်တော်ငယ်ဘဝကိုပြန်ပြီးတော့မြင်အောင်ခဲ့တယ်။ကျွန်တော်ရဲ့အမေကိုမြင်အောင်လိုက်တယ်။ကျွန်တော်ရဲ့အမေလယ်ထဲမှာအလုံးလုံးနေခြင်း၊ကောက်ဆိုင်နေခြင်း၊နေပူမိုးရမချောင်အလုံးလုံးနေတဲ့အချိန်လို့ကျွန်တော်ပြန်မြင်ခဲ့တယ်။အဲ့ဒီရာလေးပြန်ပြားခဲ့မှာငါချင်းတန်နေတာဘာကြောင့်လဲငါချင်းတန်နေတာငါရှစ်တဲ့လူတွေတွားဆိုလို့ချင်းဒီနေ့ငါဘာကြောင့်မပြောင်းလဲနိုင်ရမှာလဲဆိုတော့အတိတွေဝင်လာခဲ့တာခင်ဗျဒါကြောင့်အဲ့ဒီအတိတွေကကျွန်တော်ဒီစီပွားရေးမှာဒီမှာကျွန်တော်ရေးထားပါတယ်ဖတ်လို့ရတယ်ဆိုလို့ချင်းဖတ်လို့ရပါတယ်เนาะအဲ့စီရမှာအောင်မြင်နေတဲ့သူတွေအများအားဖြင့် point တင်တန်းမှာရရှိလိုက်တဲ့တန်ဖိုးတွေအကြောင်းဖြစ်ပါတယ်ခင်ဗျအဲ့ဒီမှာဆိုလို့ချင်း point ကြောင့်တွေးတက်လာတယ်စဉ်းစားတက်လာတယ်ဘဝအကြောင်းမိမိဘဝအကြောင်းဟုတ်လားမိမိဘလို့ကြီးပြင်းခဲ့လဲမိမိဘလို့ဖြတ်တန်းခဲ့လဲမိမိဘလို့တွဲရှင်တန်နေတာလဲအဲ့ဒီအရာတွေတွေးတောင်းတင်ပေးတာနမနေရှက်ဝိုင်းကြောင်းဆုံးပြတ်ချက်တွေချရဲလာတယ်အောင်မြင်ရှင်လားခင်ဗျာဒီနေ့အောင်မြင်ရှင်စိတ်ဖြစ်ယုံလေးနဲ့ကျွန်တော်တို့မှအောင်မြင်ဆုံးပြတ်ချက်ချပြီးလှုပ်ရဲမှအောင်မြင်မှာဒီနေ့ကျွန်တော်ဆုံးပြတ်ချက်ချပြီလားခင်ဗျာကိုကိုကိုမြန်မေးစောင်းပြည့်ချက်ချပြီးသားလဲဒီမှာတနစ်ထန်းနဲ့လဲအောင်မြင်တယ်เนาะနံပါတ်3ချက်ဝိုင်းကြောင်းလောက်ဆောင်ရဲတဲ့သတိတွေရှိလာတယ်တိတ်ချတဲ့အောင်မြင်ခြင်းစိတ်ပဲရှိပြီးတော့ကျွန်တော်လောက်ရဲပြောရဲတဲ့သတိမရှိရင်ဘယ်တော့မှမအောင်မြင်ဘူးကျွန်တော်ကိုယ်တိုင်တရှင်ကအရာနာမှကြောက်တာဒီလိုစင်ပေါ်မှာစကားပြောဖို့နေတာအပြင်မှာကျွန်တော်မိုက်ခွက်ဂဒုထဲမှာစကားပြောခိုင်းတာမှမပြောရဲဘူးအဲ့လောက်ကြီးကြောက်တဲ့သူဒါမဲ့ဝိုင်းပွဲမှာဒီတတိတွေကျွန်တော်တင်ပေးခဲ့တယ်။ဆုံးပြည့်ချက်ချလိုက်တဲ့ခါမှာလောက်ဆောင်ရတဲ့တတိတွေလည်းရှိလာတယ်ခင်ဗျ။เนาะ။ဝိုင်းကြောင်ပြောင်းလဲနိုင်လာတယ်။လို့ရှင်လားခင်ဗျ။ကျွန်တော်လို့တလောက်နှစ်သိန်း။ဒီနေ့မိမိကိုကိုမိမိပြောင်းလဲနိုင်လာပေါ့။ဘာတွေပြောင်းလဲရမှာလဲကိုကိုအသိဆုံး။ဟုတ်လား။ဘာတွေပြောင်းလဲရမှာလဲကိုကိုအသိဆုံး။အဲ့ဒီကို့မှာအားနေနေတဲ့ຢာတွေကို့မှာမရှိသေးတဲ့ຢာတွေကိုမအောင်မြင်နေတဲ့သူတွေလိုမျိုးမရှိသေးတဲ့အရေးရှင်းတွေလိုမျိုးရှိအောင်ကိုကိုအရင်ပြောင်းလဲရမှာเนาะအဲ့ဒီအရာကိုပြောင်းလဲနေမှမိတ်ဆွေတို့ဒီနေ့ဆက်လက်မစီဝိုင်းမှာအောင်မြင်မှာเนาะနံပါတ်5ကတော့ဝိုင်းကြောင်စွန့်စားရတဲ့စိတ်တွေဖြစ်လာတယ်စွန့်စားရပြီလားဒီနေ့ကိုလိုချင်တဲ့ဘဝမျိုးရဖို့တဲ့စွန့်စားရပြီလားခင်ဗျတေချာတယ်ကျွန်တော်တို့မစွန့်စားရရင်တော့ဘယ်တော့မှမအောင်မြင်ဘူးเนาะလက်ရှိအချိန်လေးလက်ရှိဝင်ဝင်လက်ရှိနေရာမှာကျွန်တော်ကျင်နှံ့နေမယ်အဲ့ဒီနေရာကနေမစွန့်စားရဲဘူးဆိုရင်မိတ်ဆွေတို့ဘယ်တော့မှဝင်ဝင်တိုင်းနေရှိမရအောင်เนาะဒါကြောင့်ဒီထက်မှာဝိုင်းဝဲတက်ဘူးတဲ့လူတွေပါလားလက်ထောင်မှာဝိုင်းဝဲတက်ဘူးတဲ့လူတွေအိုဟိုအများကြီးပဲမတက်ဘူးတဲ့လူတွေလည်းများတယ်เนาะမတက်ဘူးတဲ့လူတွေရှိရဆိုနောက်တစ်ချိန်ဝိုင်းဝဲရှိရဆိုတက်မလားခင်ဗျတက်ဒီအချက်တွေမိတ်ဆွေတို့မှာရှိပြီဆိုလို့ရှိရင်တေးချာအနာဂတ်မှာမိမိအောင်မြင်တဲ့လူဖြစ်မှာပဲဝင်ဝင်တိုင်းနေစုရမှာပဲเนาะโอเคပါဒါကြောင့်ဝိုင်းပွဲမှာကျွန်တော်ဒီအသိတရားဒီအသိတရားတွေသိအောင်လို့တင်ပေးလိုက်တာဖြစ်တဲ့အကြောင်းကိုကျွန်တော်ဆုံးပြတ်ချက်ချရဲလာပြီဒီအချက်တွေ ਨੇ စူးစမ်းခဲ့လို့ဒီနေ့ဆက်ဆက်မောစီပွားမှာဒီလိုမျိုးအောင်မြင်နေတာပဲဒါကြောင့်ဒီမှာကျွန်တော်ရေးထားတယ်တင်သားတွေကကျွန်တော်တင်ပေးလိုက်တဲ့အတွေးလေးတစ်ခုပေါ့เนาะတင်သားတွေကကျွန်တော်တင်ပေးလိုက်တဲ့အတွေးတစ်ခုဖတ်လို့ရပါတယ်အောင်မြင်ခြင်းစိတ်ဖြစ်ယုံနဲ့မအောင်မြင်နိုင်ဘူးဘာကြောင့်အောင်မြင်ခြင်းနာလဲဆိုတော့ဝိုင်းရှိမှအောင်မြင်မှာဖြစ်တယ်ရှိပြီလားမိမိဝိုင်းရှိပြီလားအဲ့ဒီဝိုင်းရှိတဲ့သူတာတွေမဲ့ဆက်ဆက်မောမအောင်မြင်မှာဝိုင်းမရှိတဲ့လူကဘယ်တော့မှမအောင်မြင်ဘူးဘလောက်ပဲယုံကြည်ပါတယ်ပြောပြပြောမအောင်မြင်ဘူးကျွန်တော်ရေရေကြီးအာမခံရတယ်နော်အဲ့ကြောင့်မို့အောင်မြင်ခြင်းစိတ်တဆက်ဆက်ပွဲသွားတယ်အောင်မြင်ခြင်းစိတ်မဖြစ်ဘူးလားမအောင်မြင်ဘူးဘာကြောင့်အောင်မြင်ခြင်းနာလဲဆိုတော့ဝိုင်းတွေ့အောင်ရှာမှမိမိအောင်မြင်မှာဖြစ်ပါတယ်နော်လူတိုင်းကိုကျွန်တော်မပြောဘူးကျွန်တော်တို့ကျွန်တော်ကအရာနာမှာယိုအေဘီကြောက်တဲ့လူလေဟုတ်လားဒါကြောင့်ကျွန်တော်အောင်မြင်ခြင်းစိတ်ဖြစ်အောင်လေးနဲ့ကျွန်တော်မအောင်မြင်ဘူးဘာကြောင့်ဝိုင်းရှိမှစောင့်ကြည့်ချက်ချပြီးစူးစမ်းခဲ့လို့အောင်မြင်ခဲ့တာအိုးလာပြီ
ခံပွဲအရှမ်းမရင်ကုန်ဆက်လို့ရှာဖို့ကောင်းတယ်ဒီခံပွဲကကျွန်တော်ကိုဘာတင်ပေးလဲဆိုတော့ဒီနေ့အောင်မြင်ဖို့အတွက်ခက်လားခင်ဗျခက်လားအောင်မြင်ဖို့အတွက်ခက်တယ်အောင်မြင်ဖို့တောင်ခက်တယ်ဆိုလို့ရှိရင်အောင်မြင်မှုကိုရေချေရဖို့အတွက်ပိုမခက်ဘူးလားပိုခက်တယ်ကျွန်တော်ကိုအောင်မြင်မှုရေချေရအောင်တလားကိုတသိမ့်အထက်လှစင်ပုံမှန်ရအောင်တင်ပေးတဲ့ခံပွဲဖြစ်တယ်လာမယ်6လပိုင်း10ရက်6လပိုင်း9ရက်10ရက်ကျွန်တော်တို့ရဲ့နီးပြမတ်စုလိုင်ဝင်းနဝတီးတကျင်းပပေးမယ်ခံပွဲခံပွဲလက်မှတ်ွယ်ပြီးတဲ့လူတွေပါပြီလားခင်ဗျာလက်ထောင်ပါအောင်ဟောဘုံပရောဂျက်လူတွေရေးလာပေးမယ်ွယ်ပြီးပြီလားခင်ဗျာလိုချင်လားတလားကိုတသိန်းအထက်လတိုင်းလတိုင်းလိုချင်လားလိုချင်ပါတယ်မော်ဝေရတဲ့လူတွေတက်ခင်ဗျာဒီခံပွဲမှာဘာတွေသင်ပေးမှာလဲဒီနေ့ဒီထဲမှာကိုကိုယုံကြည်မှုနေတဲ့လူတွေပါလားကြောက်တဲ့စိတ်ရှိတဲ့လူတွေပါလားဒီပေါ်မှာစကားတက်ပြောမယ်ဆိုကြောက်တဲ့လူတွေပါလားတက်တင်တယ်အဲ့ဒီအကြောက်တရားတွေကိုမိစေတို့တွေကိုပျောက်အောင်တင်ကြပေးမှဖြစ်တယ်လက်တွေးကြကြတင်ပြပေးမှဖြစ်တယ်ခင်ဗျမတွေးတက်တဲ့ຢာတွေတွေးတက်အောင်နော်အဖွဲစည်းနဲ့အလုံးမလုံးတက်တဲ့လူတွေလည်းအဖွဲစည်းနဲ့အလုံးလုံးတက်အောင်ဒီနေ့မိသားစုစိတ်မထားတက်တဲ့လူတွေလည်းမိသားစုစိတ်ထားတက်အောင်သင်ပေးမှာအဲ့ဒီစိတ်တွေရှိမှဆက်ဆက်မောစီပွားမှာအောင်မြင်လို့ရမှာဖြစ်တယ်နော်ဒါကြောင့်မို့ကျွန်တော်ဒီတင်တန်းကိုတက်ခဲ့ရတဲ့ချိန်မှာခေါင်းဆောင်ဖြစ်မှာတက်ခဲ့ရတာလူတစ်တော့ကျွန်တော်မတက်ခဲ့ရအောင်နော်တလားကိုနှစ်သိန်းဝင်ဝင်ရမှာဒီခေါင်းဆောင်ကိုတက်ခဲ့ရတာနော်ဒါပေမဲ့ကျွန်တော်ဒီတင်တန်းကိုတက်ပြီးဒါဆိုလို့ချင်းကျွန်တော်တို့ပလက်တီနမ်အထက်တလားကို5000ရတဲ့တီးတန်းလုပ်ပြီးတဲ့ခံပွဲဖြစ်တယ်2021တုန်းကပေါ့ဒီတင်နန်းကကျွန်တော်ပြန်လာပြီးကျွန်တော်ဝင်ဝင်လာစဉ်တသိန်းအထက်ပဲရှိတယ်။အောင်မြင်မှုကိုရေချေထိမ့်သိမ့်နိုင်မဲ့နီလန်းကိုတင်ပေးတာ။ဟုတ်လား။အောင်မြင်မှုကိုရေချေထိမ့်သိမ့်နိုင်မဲ့အသည့်တရားတွေပါတင်ပေးတာဖြစ်တယ်။ဒါကြောင့်မိတ်ဆွေတို့ဒီစီးပွားမှာအောင်မြင်ရှင်ရဝဲမဟုတ်ဘူး။ရေချေအောင်မြင်ရှင်ဆိုလူတိုင်းတသိန်းနဲ့တင်တန်းဖြစ်ပါတယ်။လူသစ်တွေတစ်ခါမှမတက်ဘူးတဲ့ဆိုပို့တော့မှတသိန်းနဲ့။ဘာကြောင့်လဲ။တီတင်တန်းတက်ပြီးမိမိဘာယာတူးပဲရတာရွာတာအဲ့ဒီယာတူးနဲ့ဝင်ဝင်ကိုရေချေထိမ့်သိမ့်နိုင်မှာဖြစ်တယ်။နော်အဲ့ကြောင့်မို့တီတင်တန်းတက်မယ်ဆိုတဲ့လူတွေပါလားခင်ဗျ။အမြန်ဝယ်လက်မှတ်ကုန်တော့မှာနော်။လက်မှတ်မဝယ်ရတဲ့လူတွေအမြန်ဝယ်ခင်ဗျ။နော်ကျွန်တော်တို့ကလိုချင်နေလဲကိုလိုချင်တဲ့အရာနဲ့ထိုက်တန်တဲ့အရာကိုကျွန်တော်တို့ပေးဆက်ရဲဖို့လိုတယ်။ဟုတ်လား။တလားတသိန်းရမယ်1500မပေးနိုင်ဘူးလား။မပေးနိုင်ပါဘူး။ဒါပဲပေးနိုင်ရမယ်။โอเคเนาะကျွန်တော်ဗီဒီယိုဖိုင်လေးပြပေးမယ်เนาะအရင်ကမှရင်ကုန်စိတ်လှုပ်ရှားဖို့ကောင်းတယ现在都干了呀โอ้โหလူတွေအများကြီးပဲမတွားချင်ဘူးလားမတွားချင်ပဲပျော်ဖို့မကောင်းလားမကောင်းတယ်ပျော်ဖို့လည်းကောင်းတယ်ပညာတွေလည်းရတယ်အောင်မြင်နိုင်မဲ့နီလာနေကိုလည်းသင်ပေးတာဖြစ်တဲ့အကြောင်းမို့ဒီသင်ပွဲမှာမိတ်ဆွေတို့ယတပေါင်းစုံနဲ့သင်ပေးတာဖြစ်ပါတယ်เนาะဒါကြောင့်ကျွန်တော်တို့ကအောင်မြင်ချင်တယ်ဆိုလို့ရှိရင်တက်ကိုတက်ပါခင်ဗျလက်လုံးမခံပါနဲ့ဒါမိမိတဲ့အခွင့်အလမ်းပဲကျွန်တော်တို့လူတိုင်းလူတိုင်းမှာအရေးချင်းရှိတယ်เนาะလူတိုင်းလူတိုင်းမှာတံပိုးဖြတ်လို့မရတဲ့စိန်လွတ်တူတဲ့အရေးရှင်လူတိုင်းမှာရှိတယ်။အဲ့ဒီစိန်ကိုကျွန်တော်တို့ဒီတင်တန်းမှာတွားရှာရမှာ။မိမိစိတ်ထဲမှာအဲ့ဒီစိန်နဲ့တူတဲ့အရေးရှင်မျိုးတွေ့အောင်မချနိုင်တာဒီပ
ဘယ်တော့မှစိတ်မဖြစ်ဘူးเนาะအဲ့တော့ဒီခံပွဲမှာမိတ်ဆွေတို့ရဲ့ကိုခန္ဓာကိုယ်ထဲမှာအောင်းနေတဲ့တံပိုးဖြတ်လို့ရတဲ့စိတ်နဲ့တူတဲ့အရေးရှင်မျိုးတွေ့အောင်ခြာပေးနိုင်မယ်တင်တာအဲ့ဒီစိတ်ကိုတွေ့ရင်တော့တေချာတယ်မိမိဘဝမှာမိသားစုကိုတောင်းဝင်ယူနိုင်ပြီးတော့အောင်မြင်တဲ့သူတစ်ယောက်ဖြစ်မှာပဲเนาะโอเคဒါကြောင့်မို့ဒီတင်တန်းကိုလက်မှတ်မဝယ်ရတဲ့လူကျွန်တော်အထူးအထူးတိုက်တွန်းရှင်ပါတယ်အချိန်ကနီးလာပြီလက်မှတ်ဆိုတာတန်ဖိုးရှိတယ်เนาะတန်ဖိုးနားလည်တဲ့လူတွေပဲရမှာဖြစ်တယ်โอเคဒီနေ့ကျွန်တော်ဒီစီးပွားရေးမှာဘလို့လောက်ပြီးဘလို့တွေးပြီးအောင်မြင်ခဲ့တာလဲဆိုတော့အချက်လေး၃ချက်နဲ့ပြောပြပေးမယ်သိချင်လားခင်ဗျသိချင်သိချင်တေချာနားထောင်ပေးမယ်เนาะနားထောင်ပြီးရင် live လောက်ပါခင်ဗျเนาะအရင်ဆုံးနေကျွန်တော်ပြောချင်တဲ့1နံပါတ်1ချက်ကျွန်တော်ခေါင်းစဉ်တော့မရေးထားဘူးဒီမှာရှားဖွေရမယ်ဒီနေ့အသင်းမဝင်ရသေးတဲ့လူတွေရောပါလားခင်ဗျပါပါအသင်းမဝင်ရသေးတဲ့လူတွေလက်ထောင်ပါအောင်ဟိုးအရမ်းမကန်ကောင်းနေဒီလေးဝဲချက်ကိုတိတ်သွားပြီးတော့အမြန်ဆုံးအသင်းဝင်အမြန်ဆုံးစ조사ရင်အမြန်ဆုံးအောင်မြင်ပါပဲနော်โอเคပါကျေးဇူးတင်ပါတယ်နော်ဒါကြောင့်အရင်ဆုံးနံပါတ်1ချက်အနေနဲ့ရှားဖွေရမယ်ဘာရှားဖွေရမှာလဲမိမိကိုယ်ကိုမိမိရှားဖွေရမှာဖြစ်တယ်ခင်ဗျမိမိဘလို့လူဖြစ်ချင်တာလဲမိမိဘလို့အောင်မြင်ချင်တာလဲမိမိမိသားစုမှာဘလို့လူတယောက်ဖြစ်ချင်တာလဲအဲ့ဒီကိုဖြစ်ချင်တဲ့အရာတွေကိုခြာဖွေရမှာဒီမှာကျွန်တော်စစမောစီပွားမှာပေးထားတဲ့လပတဲ့ရှိချက်နံပါတ်1မွေရှိတယ်နံပါတ်2အချိန်နံပါတ်3ကျမ်းမာရေးနံပါတ်4အသိပညာဘူဟုတုဒနံပါတ်5မြောက်ဝင်းနံပါတ်6မိတ်ဆွေကောင်းနံပါတ်9နိုင်ငံခြားအလက်ခီစင်နံပါတ်8အမွေနေ့လှိုးချင်လာတာတင်မိတ်ဆွေဘဝမှာဒီအချက်တွေပိုင်ဆိုင်ထားခွင့်ရမယ်ဆိုလို့ချင်းမိတ်ဆွေဖြစ်ချင်တဲ့ပုံစံမျိုးဖြစ်နိုင်မလားဒီအရာကိုကျွန်တော်တို့အရင်ရှာဖွေနော်ကျွန်တော်တို့ဆက်ဆံမောစီပွားရေးမှာလူအများကိုမပြောခင်လူအများကိုမရှာဖွေခင်ကိုယ့်ကိုယ်ကိုအရင်ရှာဖွေရတယ်နော်ကိုဖြစ်ချင်တဲ့အရာကိုယ့်ရဲ့ရင်မှန်းချက်ကိုယ့်ရဲ့အိမ်မက်ကိုယ့်ရဲ့အန္တာကအဲ့ဒီအရာကိုအရင်တွေ့အောင်ရှာထားမှသူများကိုတော်ပြီးတော့ชาผุยโลเลยมาだจองผิดจริงอย่าเอาเมสโลตุ่ยอองชาบาครับเนาะดีอย่าก็เราတို့ดิตามันยูยูเนี่ยชาโลไม่อยากยินแท้ก็ลาได้ผิดจริงเนี่ยใส่เนี่ยชามายามยินแท้ก็ลาได้ผิดจริงเนี่ยใส่ก็ทีนี้เราတို့ดิโอเปียงเลไปနိုင်น่ะต้นอ้าดิอเมเนอ้ายินผิดนี่ล่ะบ่ฮล่ะเตชาเรายินแท้ก็ผิดจริงเนี่ยใส่ไม่ရှိอยู่ဆိုရင်อ้ายินไม่ผิดဘူးအလုံးနည်းနည်းပဲလှုပ်တယ်ပင်ပန်းလာရင်စိတ်တက်ကြတယ်ဟုတ်လားနည်းနည်းပဲလှုပ်တယ်စိတ်တက်ကြတယ်အဲ့ဒါလုံးဝမအောင်မြင်နိုင်ဘူးเนาะဒါကြောင့်မို့ကိုဖြစ်ကျင်တဲ့အရာကိုယင်တဲ့ကလာတဲ့အရာကိုကျွန်တော်တွေးအောင်ခြာပါခင်ဗျခြာလို့တွေးပြီဆိုလို့ချင်းအလုံးကိုခြာရေးထားစေချင်တယ်ဆက်ဆက်မောစီးပွားရေးမှာမိမိဘလို့လူဖြစ်ကျင်တာလဲမိမိဘလို့အောင်မြင်ချင်တာလဲဝင်းဝင်းဘလောက်ရရှင်တာလဲပိုင်ဆိုင်မှုအစအစเนาะအဲ့ဒီအရာတွေပိုင်ဆိုင်လာရောကိုချစ်တဲ့လူတွေကိုကိုဘယ်လိုမျိုးထားစေရှင်တာလဲအဲ့ဒီအရာတွေကိုတွေးအောင်ရင်ရှားဖွေပါခင်ဗျရှားဖွေပြီးဆိုလို့ချင်းရှားရည်ထားဒါကြောင့်နံပါတ်1အနေနဲ့ကျွန်တော်ရင်ရှားဖွေမယ်ကိုလိုချင်တဲ့အရာတွေအားလုံးเนาะโอเคနံပါတ်1မှာမိတ်ဆွေတို့ရှားဖွေပြီးဆိုလို့ချင်းစလိုက်မတောင်းနော်တခြားလောက်နံပါတ်1မှာမိမိရည်မှန်းချက်တွေရှိပြီးကိုလိုချင်တဲ့ဘဝမျိုးကိုလိုချင်တဲ့အနာဂတ်မျိုးတွေရှိလာပြီဆိုလို့ချင်းမိမိမြင့်တင်ရမယ်เนาะနံပါတ်2ချက်မှာကျွန်တော်တို့မြင့်တင်ရမယ်ခင်ဗျတင်ယူရမယ်အမြဲတမ်းပဲလှစ်လာနေရမယ်စီးပွားရေးလောက်တဲ့လူတယောက်နေနဲ့တင်ယူလှစ်လာမှုပြင်းရင်အောင်မြင်နိုင်မှာမလားအောင်မြင်နိုင်ဘူးမအောင်မြင်နိုင်ဘူးဘယ်သူမှလည်းမွေးကလေးကတော်လာတာမဟုတ်ဘူးမိမိကိုယ်ကိုမြင့်တင်နေပဲအောင်မြင်တော်လာကြတာဖြစ်တယ်ဒီနေ့မိတ်ဆွေတို့လာပြီးတော့မျှဝေပေးထားတဲ့ခေါင်းဆောင်လေးကိုယ်တိုင်ကလည်းလူသစ်ဘဝတုန်းကအခုလိုမျိုးပြောနိုင်တာမဟုတ်ဘူးသူတို့ကသူတို့မြင့်တင်ခဲ့လို့ကျွန်တော်ကိုယ်တိုင်လည်းတူတူပါပဲကျွန်တော်ကိုကျွန်တော်အမြဲတမ်းပဲမြင့်တင်တယ်နော်တချိန်ကစီးပွားရေးအတွေးကောင်မရှိဘူးစီးပွားရေးအတွေးကြောင်မရှိဘူးဒါပေမဲ့ဆက်ဆက်မောစီးပွားရေးမှာကိုလိုချင်တဲ့ရင်မှန်းချက်တွေကိုလိုချင်တဲ့အနာဂတ်တွေကိုပြက်ပြက်တာတာတွေးအောင်ခြာထားပြီးတဲ့အခါမှာကိုယ်မှာမတော်တဲ့အချက်တွေကိုကျွန်တော်တို့မြင့်တင်တယ်ဘယ်ဒီမှာမြင့်တင်ရမှာလဲဒီလိုတင်တန်းနေမှာเนาะဒီမှာဆိုကျွန်တော်တို့ကိုယ်မှာနီးစနစ်နီးစနစ်ကောင်းရှိလာပါပဲလူတိုင်းအတွက်လွယ်ကူစွာနဲ့အလုံးလုံးနိုင်မယ်နီးစနစ်ကောင်းရှိလာပြီဒီမှာပဲကျွန်တော်တို့မြင့်တင်ရမှာနော်နေ့တိုင်းနေ့တိုင်းတင်ပြပေးနေတာဖြစ်တယ်ဒီနေ့မှာကျွန်တော်တို့မြင့်တင်မယ်ဆိုလို့ချင်းမတော်လာနိုင်ဘူးလားတော်လာနိုင်တယ်မိမိသာတီအချက်တွေနဲ့အများနဲ့မြင့်တင်နေမယ်နော်ဒီ၃ချက်စတင်ခြင်းမှာဆိုလို့ချင်းကိုတိမယ်၄ချက်တင်ယူ၅ချက်ချက်၆ချက်ခေါင်းဆောင်တွေကိုကိုခေါင်းခေါင်းသားနဲ့သဘောပေါက်မယ်ဆိုလို့ချင်းလေဆက်ဆက်မစီပွားရေးလောက်ရတာဘာမှမခက်ဘူးလွယ်လွယ်လေးပဲခင်ဗျ
เนาะอะจังจะดีๆมาเม็ดเต็มเลยดีโลตินันปวยคันนานี่มาสิเราอเมริกันตะยามเลยตินันนี่บาจองอเมริกันตะยาละเลยตินันนี่ตะราเราบาได้ตูแล้วสรอกอเนริมายนี่ได้ยีโกยีสิเนสิตาเนตูเนาะอเนริอันตรายชื่อได้อย่างจองยีสิเนทักกาทักกาทักกาสิยียีไม่จีหลาวล่ะไม่ก้าวหลาวล่ะก้าวล่ะเด้อเค้าเนี่ยถ้าโดยนี้ตินตันนี่บาจองตัดตาเลยสรุปจริงเราอ้อมนอกมาอเนริชื่อได้ไอ้อเนริเราตินตันตัดไปสิทุ้งยามาเค้าเนี่ยไอ้อเนริเราสิทุ้งไหนเลยมิมิอ่ะยีอจีโหลမျိုးเว้ยผิดแล้วตําโมชื่อได้หลูเดียวผิดละมาเว้ยเนาะอะล่ะเนี่ยถ้าจะจองตินตันนี่ตัดยามาพวกกูๆเม็ดตินในคามาตินตันนี่เดี๋ยวไปเราเม็ดตินไปไหนน่ะอติปัญญาฤาต้วยขอฤเนาะไอ้อย่าฤาเราอเมริกันตินอยู่วีเม็ดตินเนี่ยมาเนาะเม็ดตินหมู่อเมริกันลงไหนเนี่ยดูอ่ะเตชะได้เมสโลคอมมานีจองเปียววาละမျိုးเว้ย3นิดเนาะงานิดงานิดไปอลัลลบิ้วอะนิด40ปีซาควินยาระบัวป้ายใส่มั้ยเนาะเสกว่าปะละมาเปียววาละမျိုးเว้ย3นิดมา5นิดตะตันตะไต5,000 2,000ยามั้ยครับเนี่ยฮัลโหลเนาะအဲ့တော့တင်တန်းနေအများနဲ့တက်ပြီးမြင့်တင်ဖို့လိုအပ်တယ်နော်ကို့မှာဘာအရေးချင်းနေချီတာလဲကို့မှာဘာတွေအားနေတယ်လဲမိမိကိုယ်ကိုမိမိသိဆောင်မယ်ဟုတ်တော့ဒါကြောင့်မို့ကျွန်တော်အများနဲ့ပဲမြင့်တင်မယ်ကျွန်တော်ဆိုလို့ရှိရင်ဒီလိုမျိုးနေမှာအများနဲ့မြင့်တင်လာခါမှာအရင်တော့ကကြောက်စိတ်တွေရှိတယ်ယုံကြည်မှုတွေနေတယ်တင်တန်းနေတယ်မှာအများနဲ့မြင့်တင်တဲ့ခါမှာဒီအရာတွေကမရှိတော့ဘူးခင်ဗျဒီအရာတွေမရှိတဲ့ခါမှာလှုပ်ရဲလာတယ်ပြောရဲလာတယ်သူများကိုအခွင့်အလမ်းတွေပေးရဲလာတယ်ဒါကြောင့်မဲဆက်ဆက်မစီးပွားရေးမှာအောင်မြင်ခဲ့တာဖြစ်တယ်ဒါကြောင့်နံပါတ်၄ချက်မှာကျွန်တော်အများနဲ့ပဲမြင့်တင်ဖို့လိုတယ်နံပါတ်၃နံပါတ်3ချက်မှာထိမ့်သိမ့်เนาะနံပါတ်3ချက်မှာထိမ့်သိမ့်မိမိအောင်မြင်မှုရဖို့မိမိဒီလိုအောင်မြင်တဲ့သူတွေဖြစ်ဖို့ဒီလိုမျိုးကြံအောင်ထိမ့်သိမ့်ဖို့လိုတယ်ဆက်စမောစီဝါနာခဏပဲလောက်တဲ့အခက်ခဲနည်းနည်းတွေ့တာနဲ့ကိုယ့်ကိုမထိမ့်သိမ့်နိုင်ဘူးဆိုရင်တော့ no ပဲเนาะကိုယ့်ကိုမထိမ့်သိမ့်နိုင်ဘူးဆိုတော့ဒါကြောင့်ဒီလိုမျိုးအောင်မြင်တဲ့သူဖြစ်ချင်လားခင်ဗျဖြစ်ချင်ပါဘူးဖြစ်ချင်ဒီလိုမျိုးအောင်မြင်တဲ့ခေါင်းဆောင်တွေလိုမျိုးကြံအောင်ကိုယ့်ကိုယ်ကိုထိမ့်သိမ့်ဟာလားကိုယ့်ရဲ့ရည်မှန်းချက်တွေကိုအပြောင်းမခံနဲ့ကိုယ့်ရဲ့ယုံကြည်မှုတွေကိုအပြောင်းမခံနဲ့ဘယ်သူဘာပြောပြောပြောကိုဖြစ်ကျင်တဲ့ရောင်ကမရရအောင်စူးစမ်းခင်ဗျเนาะဒီလိုမျိုးကျွန်တော်ကိုယ်တိုင်ကိုကိုထိန်သိမ်းခဲ့တယ်အောင်မြင်တဲ့သူတွေပေါ့ဒီမှာကျွန်တော်တို့ idol ချလို့ရတယ်เนาะဆက်ဆက်မမအောင်မြင်နေတဲ့လူတွေအများကြီးပဲရှိတယ်မိမိဘတူးလိုမျိုးအောင်မြင်ချင်တာလဲသူ့လိုမျိုးကြအောင်ဒီနေ့ဒီစီးပွားမှာမဲနေဖို့လိုတယ်เนาะကြာကြာနေပြီးစူးစမ်းနေဖို့လိုတယ်ကျွန်တော်ကိုယ်တိုင်အဲ့လိုမျိုးကြံအောင်ကိုကိုထိန်သိမ်းနိုင်ငယ်လို့ဒီမှာတဆက်ဆက်ပုံမှာလဲကိုယ်တိုင်สุตัยอยู่แก่ยาเด้เนาะพี่น้องชิงอเลคีสินเนี่ยแหละไล่ควินยาแก่เด้ไม่กล้าล่ะกูโกไดดีอัชัดดิอะคูตนเปียวๆไว้เด้ชาพวยเม็ดตินทิ้งๆดีอัชัด3ชัดกูกูโล่งไหนมากูมาอะตีนพั่วชี้ล่ะกูอะตีนพั่วโททิ้งได้มั้ยไม่เอาล่ะหรอล่ะกูโกไดดีอัชัดดิโตเราเนี่ยไม่ชื่อหิงกูอย่าอะตีนพั่วโอแลชาพวยไปโลไม่อยากวุเม็ดตินไปโลไม่อยากวุทิ้งๆไปโลไม่อยากวุครับเนาะだจอมโตตนกะဒီအချက်တွေကိုလူတစ်ဘဝတုန်းကလောက်ခဲ့တယ်เนาะလူတစ်ဘဝတုန်းကလောက်ခဲ့တယ်ခေါင်းဆောင်ဖြစ်တဲ့ခါမှာကျွန်တော်မလောက်ခဲ့ဘူးကိုကိုပဲလောက်ခဲ့တာကိုအသင်းဖွင့်နေအလုံးမလောက်တတ်ခဲ့ဘူးအဲ့ဒီရှားဖွေမြင့်တင်ထိန်ထိန်ကိုပဲဒီစီးပွားမှာအောင်မြင်ဖို့အတွက်ပဲကိုကိုကိုလောက်ခဲ့တာအမှန်ကတော့အဲ့ဒီချက်၃ချက်ကကိုကိုတိုင်းလောက်တယ်လို့ကိုအသင်းဖွင့်နေလောက်ဖို့လိုတယ်เนาะအဲ့ဒီမျိုးကျွန်တော်သင်ပေးလိုက်တဲ့အသိပညာအခုနကျွန်တော်မိတ်ဆွေတို့ပြပေးခဲ့ပြီးခံပွဲရပဲသင်ပေးလိုက်တာဒီစီဘောမှာကျွန်တော်ဒီလိုမျိုးကြောင်ရှာဖွေမြင့်တင်ထိမ့်သိမ့်နဲ့အချက်နဲ့လိုက်နာပြီးလောက်ခဲ့တယ်ကျွန်တော်ရဲ့အတင်းဖွဲတွေကိုကျွန်တော်ကဟိုးအရင်တုန်းကမလောက်ခဲ့ဘူးမတင်ပြပေးခဲ့ဘူးမရှာဖွေပေးခဲ့ဘူးမမြင့်တင်ပေးခဲ့ဘူးမထိမ့်ပေးတတ်ခဲ့ဘူးပေါ့အဲ့ဒီခံပွဲမှာကျွန်တော်ကိုအတင်းဖွဲကိုရှာဖွေမြင့်တင်ထိမ့်သိမ့်ရမယ်ဆိုတဲ့အသည့်တွေရှိအောင်တင်ပေးခဲ့တာဒါကြောင့်ကျွန်တော်ကခေါင်းဆောင်ဖြစ်လာပြီးခံပွဲကပြန်လာပြီးဆိုတဲ့အတင်းဖွဲကိုชาพวยเม็ดตินทิ้งๆဆိုတော့အချက်နဲ့လုံနိုင်ခဲ့လို့ဝင်ဝင်သိင်းနဲ့ရှီလာတိုင်းရတာဖြစ်တယ်။ဒါလေးပဲကျွန်တော်လုပ်ခဲ့တာဒီအချက်၃ချက်လေးပဲဘာမှအများကြီးမရှိဘူး။ဒီအချက်၃ချက်လူတိုင်းလုံနိုင်ဆက်ဆက်မောစီးပွားမှာအနာဂတ်မှာဝင်ဝင်သိင်းကနေနဲ့ရှီရအောင်ရတယ်ခင်ဗျာ။ Okay slide လေးနော်။ slide လေးနည်းနည်းခောက်ပြီးမှပေါ့။အဲ့ဒီလုပ်ခဲ့လို့ဒီလိုဝင်ဝင်ရတယ်။ဟာလာပြောတာပဲဝင်ဝင်ရလာရလာပြောတာပဲမယုံတဲ့လူတွေပါလားခင်ဗျကြည့်ပါဖြစ်နိုင်ပါမလားအနောက်ကအိတ်ကိုင်းနေတဲ့လူတွေပြူပြေးပြီးကြည့်ပါအိတ်ကိုင်းနော်ကြည့်ပါခင်ဗျနော်
ဒီနေ့မိတ်ဆွေတို့ကိုလေတကယ်ရှားပြတာနော်ဆက်ဆက်မမတကယ်လို့ရင်တကယ်ရတယ်ဆိုတာပြောပြပေးတာယုံတဲ့သူကတကယ်လို့တယ်တကယ်လို့တဲ့လူကတကယ်ရတယ်ခင်ဗျတကယ်လို့ချင်းတကယ်ယုံတကယ်ယုံရင်တကယ်လို့တကယ်ရမှာ3တန်း4သိန်း4တောင်း9449နေစာလုံးမှာလုံးရင်တလောက်ကိုဒီထက်မှ1000ခွဲရတဲ့လူတွေပါလားလက်ထောင်မအောင်တပေါင်းခွဲရတဲ့လူတွေ25နှစ်လောက်ရမယ်25နှစ်လောက်ရမယ်တလောက်12000ရတဲ့လူတွေပါလား12000 12000အောက် 12000 အောက်အနှစ်30လောက်ရမယ်ဆက်ဆက်မမလင်းလင်းလေးရမယ်လောက်မလားကြောလာပဲလောက်မယ်လောက်မယ်စောင့်ကြည့်မယ်နော်တကယ်ရလားမရလားအဲ့ကြောင့်ကြည့်တကယ်ယုံကြည်ပြီးတကယ်လုပ်ရင်တကယ်ရပါတယ်ခင်ဗျာ။เนาะကျွန်တော်ကိုယ်တိုင်အခုနောက်ကအချက်3ချက်လေးနဲ့ပဲလောက်ခဲ့လို့ဒီလိုဝင်ဝင်မျိုးကိုပိုင်ဆိုင်ခဲ့တာဖြစ်တယ်။เนาะ Okay ကျွန်တော်အနေနဲ့အချိန်လည်းတိတ်မရှိဘူးဆိုတော့နောက်ထပ်မိတ်ဆွေလိုအသွေးလေးเนาะအသွေးခေါ်လေးတွေနည်းနည်းလေးမျှဝေပေးချင်ပါတယ်။ဒါကတော့ဖတ်ကြည့်ပါခင်ဗျာ။เนาะစိတ်ပြက်ကောင်ပြတ်သွားလိမ့်မယ်။ဒါပေမဲ့တင်အခုထပ်ပြီးမကြိုးစားဘူးဆိုလို့ချင်းတင်ဘဝအိမ်မက်တစ်ခုလုံးပျက်စီးသွားလိမ့်မယ်။အပျက်စီးခံနိုင်လားဒါကျွန်တော်တို့နီးပြအာဘိစကားပြောရင်အမြဲတမ်းထည့်ပြောတယ်။နော်ကျွန်တော်တို့ရဲ့နီးပြအာဘိစကားပြောရင်အမြဲတမ်းထည့်ပြောတယ်။ကျွန်တော်လည်းအရာနာမကြိုက်တယ်။စိတ်တက်ကြတဲ့အခါအလုတ်ပင်မတဲ့အခါစိတ်ညစ်တဲ့အခါမှာကျွန်တော်ဖတ်တယ်အားရှိရော။ကျွန်တော်ကိုကျွန်တော်အဖြစ်မခံနိုင်ဘူး။ဘဝအိမ်မက်တစ်ခုလုံးပျက်စီးသွားတဲ့လူတယောက်မဖြစ်ခံနိုင်ဘူး။ဘာကြောင့်လဲ?ကိုယ်အတွက်မဟုတ်ပါဘူးခင်ဗျ။ကိုယ့်ကိုမွေးထုတ်ပေးလိုက်တဲ့မိဘတွေအတွက်ခင်ဗျ။ဟောလား။နော်ကြည့်ပါခင်ဗျဖတ်ပါဒီနေ့ဒီစီးပွားရေးမှာငါမလုံနိုင်တော့ဘူးငါမဖြစ်နိုင်တော့ဘူးလို့အတွေးတွေဝင်လာပြီးပင်ပန်းတယ်လို့ပြင်တဲ့အခါမှာဖတ်ကြည့်လိုက်ပြန်ပြီးတော့စူးစမ်းခြင်းနဲ့စိတ်တွေဖြစ်လာတယ်မြင်အခုလို့အလုံနာတဲ့တဲ့ဒီမှာငါအခမ်းမှာပဲအဲ့ရှင်နဲ့ရုံးကိုမတော်ချင်ဘူးဖတ်ကြည့်လိုက်ခင်ဗျနော်ချက်ချင်းပဲအာရင်ဖလန်လေးရှိလာပြီးလာရှင်လာလိုက်မြင်အဲ့ဒီတူတွေလာပဲဆက်ဆက်မမအောင်မြင်မှုရတာနော် Okay Okay. ဖတ်ကြည့်ပါ။စာအုပ်ပါခိုင်းတာနော်လူကိုကြည့်ခိုင်းတာပေါ့။ပုံထဲမှာရဟန်းထဲမှာရှောင်းနေလို့လေအလဲ။ဖတ်ကြည့်ပါခင်ဗျ။ကိုကိုကိုတီလိုယုံကြည်ခဲ့တာ။ဆက်ဆက်မောစီးပွားမှာကျွန်တော်ကိုကျွန်တော်တီလိုယုံကြည်ခဲ့တာ။ငါတေချာပေါက်အောင်မြင်မယ်လို့ငါကငါယုံကြည်ခဲ့တယ်။အဲ့ဒါနဲ့ပတ်သက်လို့လေဘယ်တော့ကမှတမနစ်နေတော့မှတန်တရားမဝင်ခဲ့ဘူး။ဒီနေ့ကိုကိုဘဒူဒီကပဲဘလိုမျိုးပြောပြောမင်းမလုံနိုင်ပါဘူးမင်းမဖြစ်နိုင်ပါဘူးမင်းမအောင်မြင်နိုင်ပါဘူးမင်းပုံစံနဲ့ပေါ့လေ။အဲ့လိုမျိုးကိုကိုဘလိုမျိုးပဲပြောသူများဘလိုပြောနေပြောပါစေမိမိကိုကိုမိမိဘလိုပြန်ပြောလဲ။အဲ့ဒါနဲ့ပဲဆိုင်တယ်။ဟုတ်လားကျွန်တော်ဒီစီးပွားရေးစားလုပ်ခဲ့တော့ကျွန်တော်မိဘတွေလည်းတယောက်မှပေးမလို့ဘူးမင်းမလုံနိုင်ဘူးတငယ်ချင်းတွေလည်းတရားမှာဘေးမလို့ပတ်ဝန်းကျင်ကလူတွေဆိုလို့ချင်းမဲကရွဲကနဲ့မင်းပုံစံနဲ့လုံနိုင်မှာပေါ့လေတဲ့အဲ့လိုမျိုးပြောတဲ့လူတွေအများကြီးပဲဒါပေမဲ့ကျွန်တော်ကကျွန်တော်ပဲပြန်ပြောတယ်သူတို့ကျွန်တော်ကိုဘယ်လိုမြင်နေပါသေးကျွန်တော်ယုံကြည်လို့ဒီနေရာရောက်လာတာလေဟုတ်လားကျွန်တော်ယုံကြည်လို့ဒီနေ့ဒီနေရာမှာရှိပြီးတော့သူတို့ပြောတဲ့လူတွေကနေ့စားလုံးမှာရောက်နေတာဖြစ်တယ်ဟုတ်လားအဲ့ဒီလိုမျိုးကျွန်တော်တို့အနိုင်ယူဖို့လိုတယ်ခင်ဗျနော်ဒါကြောင့်မို့ဒီနေ့လူတိုင်းလူတိုင်းမှာဒီလိုမျိုးလူတွေကကျွန်တော်တို့တိုက်ခိုက်တဲ့လူတွေရှိနေပြီလားပဲကယူစိုက်ဆံမလို့ကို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 ရင်မှန်ချက်ကိုယုံကြည်မှုတွေလုံးမမပြောက်ကွယ်သွားဖို့ပဲလိုအပ်တယ်အဲ့ဒီအရာကိုထိမ့်သိမ့်နိုင်ပြီးတော့အောင်မြင်မှုပန်းတိုင်ကိုရောက်ဖို့အတွက်ကျွန်တော်တို့ဒီနေ့ကိုပုံမှန်တလန်းချင်းတလန်းချင်းဆောက်လန်းသွားနိုင်ဒီနေ့ပန်းတိုင်ရောက်မှာပဲနော်အဲ့ကြောင့်မို့ဒီနေ့ကျွန်တော်လာပြီးတော့မျှဝေပေးတယ်အားပေးစကားလေးကတော့ဒီလောက်ပဲတာนี่กองชุบပါတယ်ခင်ဗျာเนาะအားလုံးလည်းပညာတွေရမယ်လို့ယုံကြည်တယ်အားရင်တွေရမယ်လို့ယုံကြည်ပါတယ်ခင်ဗျာဒါကြောင့်မို့ရရှိပါတယ်အရာတွေရှိတဲ့ဆိုရင်လက်တွေ့ပြန်သုံးပါမကြိုက်တဲ့စကားတွေရှိတဲ့ဆိုလို့ရှိရင်เนาะဒီခမမှာပဲထားခဲ့ပါခင်ဗျာเนาะโอเคပါဒါကြောင့်မို့ဒီနေ့ MC Leader ကြီးကိုပြန်ပြီးတော့ဖိတ်ခေါ်ပါတယ်ခင်ဗျာတော်ဘူးလားတော်ရင်လက်ခုပ်တန်းကြကြလေး3တန်းနဲ့မှာ4သိန်းကျော်အော်တော့မလားนี่ซาลงมาลงบะเนเนยามั้ยลงมาล่ะลงมาสู่ลงเอาดิลงชินลงรู้ยะเด
Ame sasa mo siwa me bana ni jodha mo. Lini be jodha mo. Aja mo chanu apa shibo. Kong shibo lo ade. Kong toma to palo ne. Chono me to ne. No? Chon to ino yama mo. Oro mo la. No aja mo lo di li da yu go dae. Sasa mo siwa me bha jang ong di to ade. Lo wa shiru la diobi wa ra mo u la. Ho de. No di li da yu go dae. Sasa mo gom liya jimba diu lo de. Wine boy de. Khan boy de toa ke lu be thite. Aku me zero khan boy lama wa ta lu le. Aduh leh sih leh leh tahu iba. Eh, no leh leh tahu. Macam mana dia? No, pelik ni leh gua gom. No, kali leh gua gom iba. Mangu lau beri bawa, no. Okay, no di kampung aja tuh sih. Jangan sesa mau siwa macam tu cuci jodoh dah leh. Hei, ramla. Jalan macam tu bahjang leh. Ni leh mana ni lo? No jodoh mana leh? Jalan macam tu leh di kampung yang tua. Jadi, perawan ni siwa dah sih. Siwa ni biro. Kota sih ne, Goa ni pula di ne, tasha di tenang tu. Tenang je apa lau le? Tangan ya, betul tangan sa teko kanga bersih de. Hello malah, di ni aja go free de ame. Di jalan ni aje show boy, ceno tasha ma, ceno tan jalan lagi, no, no show boy le badi de. Betul sih, ni aja sa boy le badi de. No, na jauh betul tangan ya bersih la, ceno ni sa adui kau ne, adui me soi no, di jalan. ท้องอาสานี่อะไรไหมแต่ไม่ไม่ใช่ซีบอยด้วยคนเนี่ยด้วยไม่ใช่อ่ะซีบอยด้วยคนเนี่ยด้วยไม่ใช่ใช่เนาะท้องอาอย่าไปอ่ะยันต์เนี่ยเข้าใจไหมล่ะเนาะถ้าจำรู้ไม่ใช่ลำแม่โมยาเดียรู้ดิอันนี้เราลำแม่โมยวิโดดีลำแม่เนาะดีลำแม่ข้ามโมยดีนี่อะไรดิวไม่ใช่ต้องชาวิโดสัสสัมโมซีบอยมาโจดามาส่วนตีจ่าเลยนั่นท้องนั่นสัตว์ตัวมันนี่ตาวานี่ยงเท่าไหร่ยงเท่าไหร่ล่ะ ยองทัชเนี่ยถูกดีขั้นบ่ตบะดีขั้นบ่ตีนายดีเนี่ยต้องใช้ไปตีจ่าเลยนั่นท้องนั่นสัตว์ตัวมานี่ตาบ้านเลยยองทัชเลยนั่นท้องนั่นสัตว์เลยนั่นสังหารนั่นสัตว์ชาวมาตีจ่าเลยลีดายกูบูบูโจลูน้องกูบูบูโจลูอะไรมาล่ะน้องไม่ใช่ลูลีนี่วิ่งจีเนี่ยน้องปลาเหล่ายาวาเลยตรงตั้งโจยาชิเมสุระยองจีบาร์เลยอาจารย์มูดีเนี่ยปังตรงไปลายองเนี่ยวิบวิบลีดายองมาโตละ ตัวบาร์เลยอาบิสก้าลายองเนี่ยวิบวิบเลยลีดายเลยยันมาตัวบาร์เลยอาจารย์มูดเอาแท้กงจิ้วเล่นนี่เนี่ยไม่ถูกแล้วเขาตั้งใจเจริญอ๋อเขาก็บอกว่าเขาเนี่ยไม่สวยเลยเนาะน้าวเป็นน้าวเป็นดีมาเป็นนายงานไปที่ที่ยงเว่ยได้สิเดี๋ยวส่วนยงเว่ยยองตัวบาร์ยงเว่ยยองตัวที่เอาเนี่ยเนี่ยดูยังไม่ดูยาวละดูยาวไปส่วนเช่นก็ยังใส่เด็กคนอายุไม่ยาวสิละยาวสิในเมื่อส่วนตีจ่าเลยลูนายลูนายเอาเนี่ยนายมาเรื่อยๆเดี๋ยวจ
Successful, need to miss so zero my hero.
Everyone can be zero to hero. Success more, success more. To be the man in the dreaming zone. Success more, success more. Need to make so zero my hero. Everyone can be zero to hero. We are success more. We are success more. 나 좋아 나 좋아 success more. 나 좋아 나 좋아 success more. 불어 불어 success more. 불어 불어 success more. We are success more. We are success more. Success more. Success more.